အစီအစဉ်နဲ့ဂတ်စပီကာဆရာမကြီးကမှဆွေးနွေးပို့ချခြင်းအစီအစဉ်3အမတ်တရားဓာတ်ပုံရိုက်ကူးခြင်းအစီအစဉ်4မေးဖြေကဏ္ဍအစီအစဉ်5ဝေဘနာအခမ်းအနားပြီးနောက်ကျောင်းကြီးညာခြင်းတို့ပဲဖြစ်ပါလေရှင်တို့ဖြစ်ပါ၍အခမ်းအနားအစီအစဉ်2အရာဝေဘနာအခမ်းအနားစတင်ဖွင့်လှစ်ကြောင်းကြီးညာအပ်ပါလေရှင်ဆက်လက်၍အစီအစဉ်2အရာသင်ခန်းစာများဆွေးနွေးပို့ချပေးပါရန်ဂတ်စပီကာဆရာမကြီးသာအားဖိတ်ခေါ်အပ်ပါလေရှင်โอเคมิงลาบาครับเนี่ยโอเคเสียมิงลาบาชินโอเคอันตันเลี้ยจ่าเลยเนาะโอเคชินเสียขอใช้อะไรชินโอเคบ้าครับจ้อยออกลาเลยเสียรู้เสียมารู้อารมณ์มิงลาบาครับเนี่ยเออยาติอุรุก็เนเน่เลี้ยปูนี่เลยป่ะเนาะมีเดียแล้วเปลี่ยนဒီလိုအချိန်မှဒါမြန်မာတရာကိုဟိုစိတ်ဝင်စားနဲ့เนาะလာရောက်တဲ့ဆရာဆရာမတယောက်ချင်းစီတိုင်းကိုအများကြီးကျေးဇူးတင်ပါတယ်အဲ့တော့မင်္ဂလာပါလို့လည်းမင်္ဂလာညချမ်းပါလို့လည်းညချမ်းပါအဲ့တော့ဟိုဒီ teacher เนาะ teaching agency เนี่ยဒါကျွန်တော်เนี่ยဒါပထမဆုံးပေါ့เนาะ free webinar လေးစတော့ဖြစ်တာပါအရင်တုန်းကတော့ဟိုဟိုကိုကတက်ရောက်ပြီးတော့เนาะနားထောင်နေသူပေါ့เนาะအဲ့လို live လွှင့်တဲ့အခါမှာအဲ့ကနေပြီးတော့နားထောင်ပြတာမျိုးတွေတော့ရှိတယ်ပေါ့အဲ့တော့ကိုတိုင်ကတော့ဒါမျှဝေတာတော့ဒါပထမဆုံးဖြစ်ပါတယ်အဲ့တော့ဟိုကျွန်တော်နာမည်ကတော့မူတည်သာပါဟိုမသိတဲ့လူတွေလည်းမသိနိုင်ဘူးပေါ့เนาะအဲ့တော့မိတ်ဆက်တာပါအဲ့တော့ကျွန်တော်အကြောင်းကိုနည်းနည်းမိတ်ဆက်ပေးရမယ်ဆိုရင်ကျွန်တော်ကရန်ကုန်ပညာရေးတက္ကသိုလ်ကနေပြီးတော့ကျောင်းပြီးခဲ့ပါတယ်အဲ့တော့2014မှာတော့ကျောင်းပြီးပါတယ် BD ပြီးပါတယ်စာတင်တဲ့အလုပ်ကိုတော့ကျွန်တော်2010 10တန်းအောင်ပြီးတဲ့ချိန်ကနေပြီးတော့စလုပ်ဖြစ်ပါတယ်အဲ့တော့2010 10တန်းမအောင်ခင်နေရပေါ့เนาะမအောင်ခင်နေရမူလာတန်းပြဆရာလေးအနေနဲ့လောကပေးဆရာလေးအနေနဲ့လုပ်ခဲ့ပူပါတယ်စာတင်တာကိုဝါသနာပါတယ်ကျောင်းဆရာဘောအောင်မြင်လို့တဲ့သူတယောက်ပါအဲ့တော့အဲ့ဒါနဲ့ပညာရေးတက္ကသိုလ်တက်ဖြစ်သွားတယ်ပြီးတဲ့အခါမှာ2014မှာတော့ကျောင်းပြီးတယ်ပြီးတော့2015မှာတော့အထက်တန်းပြဖြစ်တောင်းဆန်းဆောင်ရခဲ့ပါတယ်အဲ့တော့ဒီနှောင်းကတော့ဒီ BD PB ဆိုရင်ကျွန်တော်တို့ကဟိုထက်တန်းပြတန်းမခံဘူးပေါ့နော်အရင်ကအလဲတန်းပြအနေနဲ့လုပ်ရတယ်ဒါပေမဲ့ကျွန်တော်တို့နှစ်မှာတော့ဒါလိုအပ်ချက်ရလည်းဖြစ်တဲ့အတွက်ထက်တန်းပြတန်းပြီးတော့ဒါခံတယ်ပေါ့နော်ထက်တန်းပြလုပ်တယ်ဒါပေမဲ့ဟိုယာတူရတာအထက်တန်းများဖြစ်ပေမဲ့တကယ်တာဝန်ကျတဲ့အကြောင်းကိုရောက်တဲ့အခါမှာတော့လေတန်းပြအနေနဲ့လည်းတာဝန်ထမ်းဆောင်ခဲ့ရပါတယ်အဲ့တော့2015မှာတော့ဒါလေတန်းပြတာဝန်ထမ်းဆောင်ခဲ့ပူပါတယ်ပြီးတဲ့အခါမှာတော့2018အထိဒါစာတင်တဲ့လုပ်ကိုလုပ်ပြီးတော့ဒီ2018ကနေပြီးတော့2021အထိပေါ့နော်2021အထိတော့တင်ယိုညွန်းတန်းဗဟိုဌာနမှာတင်ယိုရေးဆွဲတာဝန်တွေရှုခဲ့ရပါတယ်အဲ့ဒါတော့12ဘတ်ပေါ့เนาะ12ဘတ်တင်ယူရေးဆွဲတာဝန်တွေကိုထမ်းဆောင်ခဲ့ပါတယ်အဲ့တော့ကျွန်တော်ရဲ့ဝါသနာကကျွန်တော်စာဖတ်တာဝါသနာပါတယ်စာအုပ်တွေစုတာဝါသနာပါတယ်ပြီးတဲ့အခါမှာခီးသွားတာဝါသနာပါတယ်ပေါ့เนาะအဲ့ဒီ၃ခုဝါသနာပါတယ်ပြီးတဲ့အခါမှာမြန်မာစာတော့အဓိကပဲပေါ့ကျွန်တော်ကနှစ်မျိုးပဲလုပ်တယ်ပေါ့အခုချိန်မှာတော့တစ်ခုကကျွန်တော်မြန်မာစာကိုတင်ယူလစ်လာတယ်ဒါတစ်ခုပေါ့နောက်တစ်ခုကတော့ကျွန်တော်ကတင် जा ပို့ချတယ်အဲ့တော့ညီမသားနဲ့ပတ်သက်တာပဲလုပ်တယ်ပေါ့အချိန်ပြည့်ဇန်နဝါရီတော့ဘာမှမလုပ်တော့ပါဘူးအဲ့တော့ဒီနေ့ဆရာတို့ဆရာမတို့နဲ့တွေ့ရတာအများကြီးဝမ်းသာပါတယ်အဲ့တော့ပြောဖို့ကြံသွားတယ်တခုရှိသေးတယ်ပေါ့ဟိုကလေးတွေကိုလည်းချစ်တတ်တယ်ပေါ့ကလေးတွေချစ်တတ်တယ်အဲကလေးတွေချစ်တတ်တဲ့အတွက်လည်းကျောင်းဆရာဖြစ်လာတာပေါ့အဲ့တော့ကလေးတွေချစ်တတ်ပြီးတော့ဟိုကိုကအထက်တန်းပြဖြစ်နေတော့အထက်တန်းကလေးတွေအလယ်တန်းကလေးတွေနောက်လည်းပဲတွေ့ရတယ်အဲ့တော့ဟိုမူလာတန်းကလေးတွေနဲ့ဒီနော်ဟို ECCD ပေါ့အကလေးတွေကိုလည်းကိုယ်စိတ်ဝင်စားတဲ့အတွက်ကျွန်တော်ကအရန်ကုန်ပညာရေးတက္ကသိုလ်ကဖွင့်တဲ့ Diploma in ECCD ပေါ့အဲ့ဒါကိုလည်း2019မှာတက်ဖြစ်ခဲ့ပါတယ်အဲ့ဒါလည်းပြီးခဲ့တယ်ပေါ့နော်အဲ့ဒါကတော့ကိုယ်စိတ်ဝင်စားလို့ပေါ့နော်ဟိုကလေး PC တိတိလေးတွေကိုစိတ်ဝင်စားတယ်နောက်ကလေးချစ်တတ်တယ်ပေါ့နော်အဲ့ဒါလေးလည်းဒါဟိုကြွားတာတော့မဟုတ်ပါဘူးเนาะဒါတွေအားလုံးကဒါဆရာမဆရာမတို့လည်းအားလုံးဒါကိုအကြောင်းဟိုမတိသေးတဲ့ခါကျတော့မိတ်ဆက်ပေးတဲ့သဘောပါပဲအဲ့တော့ဒီနေ့ဆွေးနွေးမှာတော့ဒါမြန်မာတရားအကြောင်းပေါ့เนาะမြန်မာသားဆရာအတွက်မြန်မာတရားဆိုတဲ့ခေါင်းစဉ်လေးပေးထားပါတယ်အဲ့တော့ဟို webinar လေးလုပ်မယ်ဆိုတော့ဟိုစဉ်းစားတာပေါ့เนาะကိုမျှဝေခြင်းတဲ့အကြောင်းအရာတွေကတော့မြန်မာစာနဲ့ပတ်သက်ရင်အများကြီးရှိနေတဲ့အချိန်မှာ
ဘာလေးကိုမျှဝေကောင်းမလဲဆိုပြီးတော့စဉ်းစားလိုက်တာပေါ့စဉ်းစားလိုက်တဲ့အခါကျတော့ဒီအချိန်မှာကွာဒီတရားအကြောင်းလေးကိုမျှဝေခြင်းနေတယ်ပေါ့နော်မြန်မာတရားပေါ့မြန်မာတရားအကြောင်းမျှဝေခြင်းနေဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီမြန်မာတရားကအရင်တုန်းကဆိုရင်တော့အလယ်တန်းအဆင့်နဲ့ထက်တန်းအဆင့်အခြေခံပညာမှာဒါသင်ယူလေ့လာကြရတယ်ပေါ့အခုတော့အထက်တန်းအဆင့်မှာမြန်မာတရားမပါတော့ဘူးအလယ်တန်းအဆင့်တစ်ခုထဲမှာပဲဒါသင်ယူလေ့လာနေရတယ်ကလေးတွေကကျွန်တော်တို့မြန်မာသားဆရာမတွေကလည်းဒီအလယ်တန်းအဆင့်မှာပဲသင်ကြားပေးနေရတယ်ပေါ့နော်အဲ့လိုအချိန်မှာကျွန်တော်တို့ကအရင်တုန်းကသင်ယူအဟောင်းနဲ့ဒါကျွန်တော်တို့ကနှစ်ပေါင်းများစွာเนาะမြန်မာတရားကိုသင်ခဲ့ကြတယ်เนาะဆရာမတွေကလည်းသင်ပေးခဲ့ကြတယ်ကျွန်တော်တို့ကျောင်းသားဘဝကလည်းကျွန်တော်တို့ကဒီအလယ်တန်းအထက်တန်းဒီမှာဒီမြန်မာတရားသင်ယူအဟောင်းပဲသင်ယူလေ့လာခဲ့ကြအဲ့တော့အခုချိန်မှာတော့သင်ယူသစ်တွေလည်းပြောင်းသွားပြီပေါ့အဲ့တော့သင်ယူသစ်ပြောင်းတဲ့အခါမှာကျွန်တော်တို့အတွက်စိန်ဖော်မှုတွေအများကြီးလည်းရှိပါတယ်တချို့အရာတွေမှာသင်နည်းတွေနောက်တစ်ခုသင်ခန်းစာတွေပေါ့เนาะအဲ့လိုအကြောင်းအရာတွေစိန်ဖော်မှုတွေရှိတယ်လို့သင်ယူရဲ့အဆင်မပြေမှုတွေလည်းရှိတယ်ပေါ့เนาะအဲ့တော့ကျွန်တော်ကသင်ယူညွန့်တန်းမှာသင်ယူညွန့်တန်းပုံဌာနမှာတာဝန်ထမ်းဆောင်ဘူးကတာဖြစ်တဲ့အတွက်သင်ယူမှာလည်းအဆင်မပြေရာလေးရှိတာကိုတွေ့ရတယ်ပေါ့เนาะအဲ့တော့ဒါမျိုးလေးတွေကိုကျွန်တော်တို့ကဒီအခက်အခဲလေးတွေရှိတယ်ပေါ့เนาะဒါသင်ဘူးတဲ့ဆရာမတွေလည်းသိမှာပါသင်ဘူးတဲ့ဆရာမတွေလည်းဒီအခက်အခဲလေးတွေရှိတာကိုလည်းသိနိုင်တယ်အဲ့တော့တရားအကြောင်းလေးကိုကျွန်တော်တို့ဒါဆွေးနွေးမျှဝေကြရင်ကောင်းမယ်ဆိုပြီးတော့တွေးမိတာပေါ့အဲ့ဒီအချိန်မှာပဲဒီ2024ပေါ့တကြံမတိုင်ပင်မှာပေါ့เนาะတကြံမတိုင်ပင်မှာဆရာကြီးမောင်ခင်မင်းတနူးပြူကဒီနှုတ်ပြောမြန်မာတရားဆိုတဲ့เนาะစာအုပ်ကျမ်းပေါ့เนาะမြန်မာတရားကျမ်းပေါ့အဲ့တော့နှုတ်ပြောမြန်မာတရားစာအုပ်ထွက်လာတယ်မြန်မာစာအဖွဲ့ရနေပြီးတော့ဒါထုတ်ဝေတာပေါ့အဲ့လိုထွက်လာတဲ့အခါမှာကျွန်တော်တို့လည်းလက်ဆောင်ရတယ်ပေါ့เนาะဆရာကြီးရှိရဦးဖြစ်ပြအဲ့တော့အဲ့ဒါလေကိုကဒီတရားကိုစိတ်ဝင်စားနေတဲ့အချိန်မှာဒီတရားစာအုပ်ကိုရတယ်ပေါ့နော်ကိုလစ်လာဘူးတာလည်းဒီမြန်မာလိုရေးထားတဲ့တရားကျမ်းတွေကနှုတ်ပြောတရားမရှိဘူးပေါ့အားလုံးကစာတရားတွေပေါ့နော်စာသုံးတရားတွေကိုပဲခေတ်ဆက်ဆက်ပညာရှင်တွေကမြန်မာပညာရှင်တွေပြောတာပါမြန်မာပညာရှင်တွေကလစ်လာခဲ့တယ်အဲ့တော့နိုင်ငံတကာရှေ့တိုင်းနောက်တိုင်းပညာရှင်တွေကတော့ဒါနှုတ်ပြောမြန်မာတရားကိုလစ်လာကြတယ်ပေါ့နော်အင်္ဂလိပ်လိုစာတန်းတွေလည်းရေးကြတယ်အဲ့တော့မြန်မာလိုကတော့ဒါဆရာကြီးမောင်ခင်မင်းတနူးပြူပါတာပထမဆုံးစပြီးတော့နှုတ်ပြောမြန်မာတရားဆိုပြီးတော့ဒါပြုစုလိုက်တာဖြစ်ပါအဲ့တော့အိဆာကိုလေးလိုက်တာမိတ်ဆက်ပေးခြင်းနဲ့ပေါ့နော်အဲ့ဒါနဲ့ပဲဒါလေးကိုလုပ်ဖြစ်တာဖြစ်ပါအဲ့တော့ရည်ရွယ်ချက်ကတော့ဟိုမြန်မာသားဆရာမတွေကငါတို့ဒီမြန်မာတရားကိုအလှဖို့လိုတယ်ပြီးတဲ့အခါမှာဘလို့အပိုင်းလေးတွေကိုငါတို့တည်ပြီးသားတွေပေါ့နော်ဒါတွေကတော့ငါတို့တည်ပြီးသားတွေဘယ်ဟာလေးတွေတော့ငါတို့မသိသေးဘူးနော်ဘလို့စာအုပ်လေးတွေကိုလေ့လာမယ်နော်ဘလို့အကြောင်းအရာလေးတွေကိုထပ်ပြီးလေ့လာမယ်ပြီးတော့အလယ်တန်းအဆင့်ပေါ့နော်သင်ကြားရေးဆရာမတွေအနေနဲ့ကတော့ဒါမိဘတွေရောဆရာမတွေရောအလယ်တန်းသားသမီးတွေကိုသင်ပေးတဲ့အခါကျရင်မြန်မာတရားပါနေရ ው မြန်မာတရားပါတဲ့အခါကျရင်လေအဲ့ဒီသင်ယူထဲမှာပါတယ်သင်ယူတရားပေါ့နော်အဲ့ဒါကျောင်းသင်ယူတရားနဲ့ကျွန်တော်တို့ဒီမြန်မာဆရာမတွေတည်တဲ့တရားတွေနဲ့ဘာကွာခြားချက်တွေရှိလဲနော်နောက်တစ်ခုကဆရာကြီးမောင်ခင်မင်းတို့ညို့ပြအခုလက်ရှိပြုစုထားတဲ့နှုတ်ပြောမြန်မာတရားနဲ့အကြောင်းသင်ယူတရားနဲ့ရောဘာလေးကွာခြားချက်တွေရှိလဲဒါလေးတွေကိုသတိပြုမိရင်ကို့အတွက်ပေါ့နော်ဘယ်လိုဟာလေးတွေကတော့ကွာတယ်နော်ဘယ်နေရာမှာတော့ဘယ်လိုလေးတွေရှိတယ်နောက်တစ်ခုကကျွန်တော်တို့သင်ယူဟောင်းပေါ့သင်ယူဟောင်းတရားကတော့အနီးအောင်စာအုပ်ကြီးလို့ဒါခေါ်ကြတာပေါ့နော်အနီးအောင်စာအုပ်ကြီးကတော့ဒါအားလုံးသင်ခဲ့ဘူးမှာနော်သင်ယူခဲ့ဘူးမှာပါကိုယ်တိုင်လည်းသင်ပေးခဲ့ဘူးမှာအဲ့အနီးအောင်စာအုပ်ကြီးနဲ့ရောကျွန်တော်တို့ဘာလေးကွာခြားသွားပြီလဲဒါလေးတွေကိုဒီနေ့ဆွေးနွေးမှာဖြစ်ပါအဲ့တော့ဆရာမတို့အားလုံးစကရင်လေး share ခွင့်ပြုပါ အဲ့တော့ကျွန်တော်တို့ဒီနေ့ teaching agency ကနေပြီးတော့เนาะ free webinar လေးတွေအများနဲ့လုပ်ပေးနေတယ်ဒီနေ့ webinar လေးကတော့183ခုမြောက်ဖြစ်ပါတယ်အဲ့တော့ဒီနေ့ဆရာတို့ဆရာမတို့မျှဝေပေးခြင်းတဲ့ခေါင်းစဉ်လေးကတော့မြန်မာစာဆရာအတွက်မြန်မာတရားပဲဖြစ်ပါတယ်
အဲ့တော့ဒီခေါင်းစဉ်လေးကတော့ကျွန်တော်တို့မြန်မာစာဆရာဆရာမတွေအတွက်အဓိကရည်ရွယ်ပါတယ်။အဲ့တော့မြန်မာစာဆရာလို့ပြောတဲ့အခါမှာမြန်မာစာကိုသင်ကြားပြသနေတဲ့သူတိုင်းဟာမြန်မာစာဆရာပါပဲ။အဲ့တော့ဆရာဖြစ်လက်မဲ့ရခြင်းမရခြင်းနော်။အဲမိဘဖြစ်ခြင်းဆရာဖြစ်ခြင်းနော်။အဲဘွဲရခြင်းဆယ်တန်းအောင်ခြင်းဒါတွေနဲ့မဆိုင်ပါဘူး။ကိုကကိုယ့်ရဲ့ကိုယ်သင်ပေးရမယ်ပေါ့နော်။တပည့်ဒီပေါ်မှာကိုတပည့်ဟာကိုသားသမီးလည်းဖြစ်မယ်ကိုတူတူမလည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ရင်နော်စစ်ပေးရှောင်နေတဲ့ဒေသကလေးတွေလည်းဖြစ်ချင်ဖြစ်မယ်အဲဘလို့တပည့်မျိုးပဲဖြစ်ဖြစ်ပေါ့ကိုဟာသူတို့အတွက်မြန်မာသားဆရာဖြစ်ခဲ့ပြီဆိုရင်ကိုဟာမြန်မာသားဆရာပဲပေါ့နော်ဘလို့အခြေအနေမျိုးကိုဒီဘလို့အသက်အရွယ်မျိုးပဲဖြစ်ဖြစ်အဲယောက်ျားပဲဖြစ်မိန်းမပဲဖြစ်ပေါ့နော်ကိုဒီအဲကလေးတွေကိုမြန်မာသားသင်ပေးရပြီတပည့်တွေကိုမြန်မာသားသင်ပေးနေရပြီသင်ပေးခွင့်လည်းရနေပြီဆိုရင်ကိုဟာမြန်မာသားဆရာပါပဲအဲ့တော့မြန်မာသားဆရာတယောက်အနေနဲ့ဆိုရင်တော့ကျွန်တော်တို့ဟာမြန်မာတရားကိုမသိလို့မဖြစ်ပါဘူးအဲ့တော့မြန်မာတရားဆိုတဲ့နော်ဘာသာရပ်ပေါ့မြန်မာတရားဆိုတဲ့အတက်ပညာတစ်ခုကိုကျွန်တော်တို့မြန်မာသားဆရာမတွေကတက်ကြွဖို့လိုပါတယ်အဲ့တော့ကိုကမူလတန်းကိုပဲသင်သင်အလယ်တန်းကိုပဲသင်သင်အထက်တန်းကိုပဲသင်သင်ပါအဲ့တော့ကျွန်တော်တို့ဟာမြန်မာတရားကိုအဲတက်ကြွနားလည်ဖို့လိုပါတယ်အဲ့တော့မြန်မာတရားလို့ပြောလိုက်တဲ့အခါမှာဟိုမြန်မာလူမျိုးတိုင်းတက်ဆရာမလိုဘူးပေါ့နော်မြန်မာလူမျိုးတိုင်းကမြန်မာတရားကိုလစ်လာဆရာမလိုဘူးအဲလစ်လာစရာမလိုမသိလဲဘာမှမဖြစ်ဘူးပေါ့နော်ရိုးရိုးတာမန်လူတယောက်အနေနဲ့ကတော့မြန်မာတရားကိုမသိလဲအကြောင်းမရှိဘူးပေါ့နော်အဲဒါပေမဲ့ကျွန်တော်တို့မြန်မာသားဆရာမတွေကတော့မြန်မာတရားကိုပညာရပ်တစ်ခုအနေနဲ့အတတ်ပညာတစ်ခုအနေနဲ့လည်းဒါသင်ယူလစ်လာသင်ပါတယ်အဲဒါကြောင့်မို့လို့လဲဒီနေ့မှာမြန်မာသားဆရာတွေအတွက်ဒါမြန်မာတရားကိုမျှဝေပေးရဖြစ်ပါတယ်အဲဒီမျှဝေတဲ့အခါမှာကျွန်တော်တို့ကမြန်မာတရားသင်ကြားရေးအကြောင်းကိုမျှဝေမှာမဟုတ်ပါဘူးကလေးတွေကိုဘယ်လိုသင်ပါလဲเนาะအဲဘယ်လိုသင်ကန်းဘယ်လိုလေ့ကျင့်ခန်းတွေကတော့ဘယ်လိုဆိုပြီးတော့သင်ကြားရေးအကြောင်းအရာတွေကိုမပါဘူးကျွန်တော်တို့သုံးနေတယ်အခုကျွန်တော်ကိုယ်တိုင်ဒီ webinar အစနေပြီးတော့အခုချိန်ထိပြောနေတာကျွန်တော်တို့ဒါမြန်မာစကားနဲ့ပြောနေတာပါအဲ့တော့မြန်မာစကားမှာလည်းဒါမြန်မာတရားရှိတာပေါ့เนาะမြန်မာစကားကိုမြန်မာတရားနီးကြပဲပြောနေတာဖြစ်ပါတယ်အဲ့လိုပဲပေါ့ဒီစာရေးထားတယ်ဆိုလဲကျွန်တော်တို့ရေးထားတဲ့စာမှာလည်းဒါတရားနီးစနစ်တင်နေကျွန်တော်တို့ရေးထားတာဖြစ်ပါအဲ့တော့အဲ့ဒီမြန်မာတရားကိုလည်းဒီနေ့မှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ရဲ့เนาะမျှဝေချင်တာလေးတွေကတော့เนาะမိကွန်းလေးတွေလောက်ထားပါတယ်ဒါကတော့အဲတရားဆိုတာပါတယ်เนาะအဲ့တော့တရားဆိုတာပါလေတရားရဲ့အခြေခံအစိတ်ပိုင်းတွေကဘာတွေလဲဝါဇင်ကဆိုတာပါလေမြန်မာဘာသာစကားမှာဝါဇင်ကဘယ်နှပါးရှိတယ်လဲအဲတင်ယိုးဟောင်းမြန်မာတရားနဲ့တင်ယိုးသစ်မြန်မာတရားဘာတွေကွာခြားသွားလဲပြီးတော့ဆရာကြီးမောင်ခင်မင်တနုဖြူပြုစုတဲ့နှုတ်ပြခြင်း2024မှာဘာအကြောင်းအရာတွေကိုလေ့လာနိုင်မလဲအဲဒီခေါင်းစဉ်လေးနဲ့ဒီနေ့ဆွေးနွေးမျှဝေပါမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဆရာမတို့ပထမဆုံးပေါ့နော်ဒါဆရာတို့ဆရာမတို့ဖြည့်ကြည့်ပေးပါအောင်တရားဆိုတာပါလေချက်ပေါက်မှာရေးကြည့်လို့ရပါတယ်အဲ့တော့အားလုံးကဆရာမတွေပဲဖြစ်တဲ့အတွက်နော်တရားဆိုတာပါလေဆိုရင်ဘယ်လိုဖြည့်ကြမလို့အဲ့တော့တရားဆိုတာပါပါလေအားလုံးကတော့တည်ပြီးသားဖြစ်မှာပေါ့နော်ဒါပေမဲ့ကိုတရားရောက်ကလာမိမယ်တရားဆိုတာပါလေဆိုရင်ဘယ်လိုပြန်ဖြစ်မလဲပေါ့ကိုနားလဲနော်โอเคပါမြန်မာစာရေးတဲ့အခါအထားသူမှန်ကန်ဖို့ပါဟုတ်ပါပြီမှန်ပါတယ်เนาะအဲ့တော့အထားသူတွေမှန်ကန်တရားတက်မှအထားသူတွေမှန်ကန်မှာပေါ့เนาะအဲ့တော့မြန်မာစာရေးတဲ့အခါမှာအဲ့တော့အထားသူတွေပေါ့အဲ့တော့ပုတ်အထားသူတွေနော်ဒါမျိုးမှန်ကန်မှဒါအဆင်ပြေမှာပေါ့ဟုတ်ပါတယ်အဲ့တော့တရားဆိုတာဒါလည်းအထားတူမှန်ကန်မှုသင်ရတဲ့
เนาะสนิทจะคู่บ่เนาะโอปามีนาวเมียนมาสาตีกงซานจิงูตะดาวขอดีအဲ့တော့မြန်မာသားရေးသားတာပေါ့နော်ရေးသားတာကိုတရားလို့ခေါ်တယ်လို့ဒါထင်ပါတယ်ဟုတ်ပါပြီကျေးဇူးတင်ပါတယ်အဲနောက်တူကတော့စနစ်တကျရေးတက်ဖို့နော်စနစ်တကျရေးတက်ဖို့အဲတရားဆိုတာဒါစနစ်တကျရေးတက်ဖို့ပါအဲ့တော့ကျွန်တော်တို့ကဒီအဖြေလေးတွေကိုကြည့်တဲ့အခါမှာနောက်တစ်ခုကတော့ဘာသာစကားတစ်ခုကိုစာပေအဖြစ်ပြောင်းလဲနိုင်ရင်เนาะစနစ်တကျဖွဲ့စည်းမှုနည်းလမ်းများเนาะလို့လည်းဖြေပါတယ်ဒါပြည့်ပြည့်စုံစုံပါเนาะအဲ့တော့ဘာသာစကားတစ်ခုကိုစာပေအဖြစ်ပြောင်းလဲနိုင်ရင်စနစ်တကျဖွဲ့စည်းမှုနည်းလမ်းများဟုတ်ပါပြီနောက်တစ်ယောက်ကတော့ဆိုတာမြန်မာစာသင်ကြားရမှာကြောရိုးလို့ပြောလို့ရပါတယ်เนาะစာကြောင်းတစ်ကြောင်းတည်ဆောက်ဖို့လိုအပ်တဲ့အဓိကအစိတ်ပိုင်းလေးတစ်ခုပါပဲရှင့်ဟုတ်ပါပြီမြန်မာစာသင်ကြားရဲ့ကြောရိုးလို့ဒါဆရာမလေးကပြောပါတယ်ပြီးတော့ဒါစာကြောင်းတစ်ကြောင်းတည်ဆောက်တယ်ပေါ့เนาะဝါကျပေါ့အဲ့တော့ဝါကျတစ်ကြောင်းတည်ဆောက်တဲ့အခါမှာเนาะလိုအပ်တယ်ပေါ့ကဒါတိမပဲเนาะဝါကျတစ်ကြောင်းကိုမမှန်ကန်ကန်နဲ့တည်ဆောက်နိုင်မယ်လို့ဒါဆိုလိုတာပေါ့ဟုတ်ပါပြီခုနဆက်မတီချယ်ဤဖြေတာလေးလည်းဒါကောင်းပါတယ်เนาะဘာသာစကားတစ်ခုကိုအဲ့တော့မြန်မာပဲဖြစ်ဖြစ်အင်္ဂလိပ်ပဲဖြစ်ဖြစ်ဂျပန်ပဲဖြစ်ဖြစ်ကိုရီးယားပဲဖြစ်ဖြစ်เนาะအဲ့တော့ဘာသာစကားတိုင်းမှာကျွန်တော်တို့ကတရားရှိတယ်ပေါ့เนาะအဲ့တော့ကမ္ဘာပေါ်မှာဘာသာစကားတွေအများကြီးပဲရှိတယ်အဲ့တော့တရားမရှိတဲ့ဘာသာစကားတွေလို့လည်းမရှိဘူးเนาะဘာသာစကားတိုင်းဟာတရားရှိတယ်အဲ့တော့အဲ့လိုဘာသာစကားတွေပေါ့เนาะစာပေအဖြစ်နဲ့ကျွန်တော်တို့ကပြောင်းလဲမယ်ဆိုတော့စာပေအဖြစ်နဲ့ပြောင်းလဲမယ်ဆိုတာဒါရေးတာပေါ့เนาะအဲ့တော့စာပြည့်ရေးပြီဆိုရင်ဒီတရားနီးလဲနေတကြစနစ်တကြဖွဲ့စည်းပြီးတော့ဒါရေးမှုဖြစ်ပါတယ်အဲ့တော့ပြောတဲ့အခါလဲဒါနီးလဲရမယ်ပြောပါတယ်အဲ့ကျွန်တော်တို့ကဟိုမွေးတဲ့ကကို့မိခင်ဘာသာစကားပေါ့အဲ့တော့မြန်မာစကားဆိုရင်မိခင်ဘာသာစကားဖြစ်တဲ့အတွက်ဒါမြန်မာလူတက်တယ်တက်တဲ့အတွက်မြန်မာတရားကိုသင်ကြားမလို့ပေါ့စကားပြောရင်ကို့ဘက်ကိုအဆင်ပြေအောင်မြန်မာလူเนาะတရားနီးကြပြောတတ်တယ်ပေါ့เนาะအဲ့တော့နားလဲနားလဲတယ်ဟုတ်ပါပြီ။နောက်ဆရာမယွန်းညီမဘာသာရေးအတိုင်းအတွက်အခြေခံအကျဆုံးဖြစ်တည်မှုပါเนาะအဲ့တော့ဘာသာစကားတိုင်းအတွက်ပေါ့เนาะဘာသာစကားတိုင်းအတွက်ဆိုရင်ပို့ပြီးတော့ထင်တော်မှာပေါ့တော့ဘာသာစကားတိုင်းအတွက်ဒါအခြေခံအကျဆုံးဖြစ်တည်မှု and now 113ရတော့ဘာသာရေးတစ်ခုရဲ့စီမင်းစည်းကမ်းဟုတ်တယ်เนาะအဲ့တော့တရားဆိုတာစီမင်းစည်းကမ်းပဲเนาะတကယ်တော့အဲ့တော့ဘာသာစကားပေါ့เนาะဘာသာရက်တော့မဟုတ်ဘာသာစကားတစ်ခုရဲ့စီမင်းစည်းကမ်းပေါ့အဲ့တော့မြန်မာစာဘာသာရက်ဖြစ်သွားတော့မြန်မာစာဘာသာရက်ကကျန်လို့လည်းဒါပြောလို့တော့ရပါเนาะအဲ့တော့ဘာသာစကားတစ်ခုရဲ့စီမင်းစည်းကမ်းပေါ့เนาะတရားဆိုတော့အဲ့တော့အပြောတရားဆိုရင်ဒါအပြောဘာသာစကားရဲ့စီမင်းစည်းကမ်းနေပေါ့เนาะအရေးတရားဆိုရင်လည်းအရေးဘာသာစကားရဲ့စီမင်းစည်းကမ်းနေပေါ့အဲ့တော့တရုတ်တရားဆိုရင်တရုတ်ဘာသာစကားရဲ့စီမင်းနော်အဲကျွန်တော်တို့ကမြန်မာတရားဆိုရင်တော့ဒါမြန်မာဘာသာစကားရဲ့စီမင်းစည်းကမ်းတွေဖြစ်ပါဟုတ်ပါပြီအဲ့တော့ဖြည့်ပေးတဲ့ဆရာဆရာမတဦးတယောက်ချင်းစီကိုကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ကတရားဆိုတာเนาะတထဆိုတဲ့အတန်းအနေလာဖြစ်ပါတယ်အဲ့တော့ပါဠိမှာတထဆိုတာရှိပါတယ်အဲ့တော့တထဆိုတာကျွန်တော်တို့ကအတန်းလို့အဓိပ္ပာယ်ရเนาะအဲ့တော့တထဆိုတာအတန်းပေါ့အခုကျွန်တော်တို့တယောက်နဲ့တယောက်ဆက်သွယ်ကြတယ်ဘာနဲ့ဆက်သွယ်လဲအတန်နဲ့ဆက်သွယ်နေရပါပဲเนาะအခုအတန်ကိုကြားနေရတယ်အတန်ကိုကြားတဲ့အတွက်ကျွန်တော်ဘာကိုဆိုလိုတယ်ဆိုတာကိုနားလည်တာဖြစ်ပါတယ်အဲ့တော့အဲ့တထအနေမှာကျွန်တော်တို့ကတရားပေါ့เนาะတရားဖြစ်လာတယ်အဲ့တော့တရားမှာအဓိပ္ပာယ်နှစ်မျိုးရှိတယ်ပေါ့ပထမတစ်မျိုးကတော့အခေါ်အဝေါ်နော်ဝေါ်ဟာရပုတ်ဆိုတဲ့အရာတွေကိုလည်းတရားလို့ခေါ်တယ်အဲအခေါ်ဝေါ်ရီဝေါ်ဟာရတွေပုတ်တယ်နော်အဲ့ဒါကိုလည်းတရားလို့သုံးတယ်
အဲ့တော့အဲ့တရားတော့ကျွန်တော်တို့ကပါဠိမှာသုံးတာများပါနော်အခေါ်အဝေါ်တွေဘဝနာတွေပုဒ်တွေကိုတရားလို့ခေါ်တာတော့ပါဠိမှာသုံးတာပါအဲ့တော့နောက်အဓိပ္ပာယ်တစ်ခုကတော့စကားဖွဲ့စည်းပုံဝါကျဖွဲ့စည်းပုံနော်အဲ့လိုဟာမျိုးအဲ့လိုစည်းစနစ်တွေကိုဖော်ပြတယ်ဂျန်ပေါ့နော်အဲ့တော့စကားတွေကိုဘယ်လိုဖွဲ့စည်းထားလဲနော်ဝါကျတွေကိုဘယ်လိုဖွဲ့စည်းထားလဲစကားလုံးတွေကိုဘယ်လိုဖွဲ့စည်းထားလဲเนาะစကားဆိုတာစကားလုံးလေးတွေလည်းပါတာပေါ့အဲ့တော့စကားလုံးလေးတွေကိုဘယ်လိုဖွဲ့စည်းထားလဲเนาะဝါကျလေးတွေကိုဘယ်လိုဖွဲ့စည်းထားလဲအဲ့စည်းစနစ်တွေပေါ့အဲ့တော့စည်းစနစ်တွေကိုတကယ်တော့ထုတ်ပြတာပဲအဲ့စည်းစနစ်တွေကိုထုတ်ပြတဲ့ဂျန်ကိုကျွန်တော်တို့ကတရားလို့ခေါ်တယ်အဲ့တော့ကျွန်တော်တို့ဒီနေ့เนาะမြန်မာသားဆရာအတွက်မြန်မာတရားဆိုတာဒီเนาะဒုတိယအဓိပ္ပာယ်ဖွင့်ဆိုချက်ကလေးပေါ့နော်စကားဖွဲ့စည်းပုံนี่ဝါကျဖွဲ့စည်းပုံนี่ဆိုတဲ့စီးစနစ်ကိုဒါဖော်ပြတဲ့ကျမ်းတွေကိုကျွန်တော်တို့ကလေ့လာရမယ်သိရမယ်ပြီးရင်အဲတပည့်တွေကိုပြန်ပြီးတော့အမ်းမျှဝေပေးရမယ်သင်ကြားပေးရမယ်ပေါ့အဲ့တော့တရားဆိုတာကျွန်တော်တို့ကဘာသာစကားဖွဲ့စည်းမှုเนาะဘာသာစကားဖွဲ့စည်းမှုဆိုင်ရာတကယ်တော့စည်းကမ်းဥပဒေသားတွေကိုစနစ်တကျလေ့လာတာအဲ့တော့ဘာသာစကားကိုဘယ်လိုဖွဲ့စည်းထားလဲဘယ်လိုစည်းကမ်းဥပဒေသားတွေနဲ့တိစောက်ထားလဲအဲ့တော့ကျွန်တော်တို့မြန်မာစကားဆိုရင်အဲ့တော့ကရိယာပမာဏနေလဲကျွန်တော်တို့ကကရိယာဝါကျရဲ့အဆုံးမှာနေတယ်နော်အဲအင်္ဂလိပ်စာဆိုရင်အဲ့လိုမနေတော့ဘူးအင်္ဂလိပ်စာဆိုရင်ဒါကတ်တားပြီးရနေကရိယာလာတယ်ဒါမျိုးကိုမတူဘူးပေါ့အဲ့တော့တရားဟာအဲ့လိုမျိုးဘာသာစကားရဲ့ဖွဲ့စည်းပုံဆိုင်ရာစည်းကမ်းဥပဒေသားအများကြီးပဲပေါ့အဲ့တော့ဥပဒေသားတွေကအဲ့ဥပဒေသားတွေကိုကျွန်တော်တို့ကစနစ်တကျလေ့လာဒီတိုင်းမဟုတ်စနစ်တကျเนาะသိပ္ပံဒီကျအဲ့လိုစနစ်တကျလေ့လာတယ်ဘာသာဗေဒပညာရပ်ခွဲပဲအဲ့တော့ဘာသာဗေဒဆိုတာဘာသာစကားကိုလေ့လာတယ်ပညာရပ်ပေါ့အဲ့တော့ဘာသာဗေဒရဲ့အောက်မှာပဲတရားဒီရှိတယ်ဘာသာဗေဒပညာရပ်ကြီးရဲ့ပညာရပ်ခွဲတစ်ခုပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတရားလို့ပြောတဲ့အခါမှာကျွန်တော်တို့စကားတွေကအရင်ပြောတာပဲလေစကားအရင်ပြောတတ်တာတရားအရင်တတ်တာမဟုတ်ဘူးစကားကိုပြောတယ်ပြောပြီးတော့မှကျွန်တော်တို့ပြောတဲ့စကားတွေထဲမှာမှဒီစကားတွေကိုခွဲခြမ်းစိတ်ဖြာလေ့လာပြီးစနစ်တကျလေ့လာပြီးတော့မှစည်းကမ်းဥပဒေသားတွေထုတ်တာနော်အဲအဲ့ဒါကြောင့်မို့ကျွန်တော်တို့ကနီးတွေကတရားနီးတွေကနောက်ကနေလိုက်တာပေါ့နော်ဒီဘာသာစကားကိုအသုံးပြုတဲ့လူတွေပြောတဲ့လူတွေကအရင်ပြောတာပေါ့အဲ့တော့ဘာသာစကားအားလုံးနဲ့ဆိုင်တဲ့ဂျီပုံရစည်းကမ်းဥပဒေသားတွေလည်းရှိတယ်ပြီးတော့ဘာသာစကားတစ်ခုချင်းနဲ့ဥပဒေသားတွေလည်းရှိတယ်အဲ့ဒါတွေကိုလေ့လာတာဒီတရားပါပဲအဲ့တော့ဘာသာစကားအားလုံးနဲ့ဆိုင်တာပေါ့အဲ့တော့ဘာသာစကားအားလုံးမှာနံရှိတယ်ဘာသာစကားအားလုံးမှာကရိယာရှိတယ်ဒါဆိုအားလုံးနဲ့ဆိုင်တာပေါ့အဲ့လိုမဟုတ်ဘဲနဲ့ဘာသာစကားတစ်ခုတည်းနဲ့ပဲဆိုင်တဲ့အရာလေးတွေလည်းကျွန်တော်တို့တရားမှာရှိပါတယ်အဲ့လိုစည်းကမ်းဥပဒေသားတွေကိုလည်းဒါလေ့လာတာကိုတရားလို့ပြောလို့ရပါဟုတ်ပါပြီအဲ့တော့တရားရဲ့အခြေခံအစိတ်ပိုင်းတွေဟာဘာတွေဖြစ်မလဲနော်အဲ့ဒါလေးလည်းစဉ်းစားပြီးတော့ဖြည့်ကြည့်ပေးပါဦး။ဟောမိုက်လေးဖွင့်ပြီးတော့ဖြည့်လည်းရပါတယ်နော်။မြူလေးဖွင့်ပြီးတော့ဖြည့်လည်းရပါတယ်။တရားရဲ့အခြေခံအစိတ်ပိုင်းนี่တရားလို့ပြောလိုက်ပြီဆိုသူ့မှာအစိတ်ပိုင်းนี่ရှိရဲ့ပေါ့အဲကျွန်တော်တို့လူလို့ပြောလိုက်ပြီဆိုလဲစိတ်ပိုင်းนี่ရှိရဲ့လေ။အဲ့တော့ကျွန်တော်ကလူပေါ့။အဲ့တော့ကျွန်တော်လူသားတစ်ယောက်ပေါ့။အဲ့တော့လူလို့ပြောလိုက်ရင်ကျွန်တော်မှာအစိတ်ပိုင်းนี่ရှိတယ်နော်။အာခေါင်းရှိတယ်လက်ရှိတယ်နော်ခြေထောက်ရှိတယ်ကိုယ်တည်းကြီးရှိတယ်နော်အခြေခံကြတဲ့အစိတ်ပိုင်းတွေပေါ့အဲ့တော့တရားလို့ပြောလိုက်ရင်ရောကျွန်တော်တို့ကအခြေခံကြတဲ့အစိတ်ပိုင်းတွေကဘာတွေရှိမလဲနော်Hello，OK，那好嘞。Hello，好开心噻！怎么听哪里？咱俩这了都一路都爬下没？嗯，格里也爬没过呢。啊，一路都爬没，格里也爬没，我看下嘞都过呢，看下嘞都爬没。这个路也大了，我应该路顺了，subject back object 不？好的。subject back object 噶，别马西亚。哎，三千八，二千八了，我爬路考了。我叫我姐。我叫路考，喏，我叫。哎，我叫不？哎呦，咱俩去跟谁拜年的嘛？我叫八了不？喏，哎，我叫八了，好的，喏。慢阿慢迪的，卡慢路慢啊的。爬了，我公路那么比较妹妹，阿迪卡路啊打了，哎，东姑奶奶，我家的苦了皮的，我以前。好吧，好吧，慢慢的，喏。
ကျေးဇူးပါဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါအဲ့တော့ဒီချက်ပေါက်မှာလည်းဒါဖြည့်ထားလေးတွေ့ရပေါ့နော်အဲဝါဇင်ကဟုတ်တယ်ဝါဇင်ကတွေပါတာပေါ့နော်ဝါဇင်ကတွေကတရားရဲ့အခြေခံစိတ်ပိုင်းနေနဲ့ပါဝင်တယ်မှန်ပါတယ်နောက်ပြုလုပ်သူကရိယာဟုတ်တယ်နော်အဲ့တော့ပြုလုပ်သူကကတ္တာပေါ့နော်ပြုလုပ်သူကကတ္တာပေါ့ပြီးတော့ကရိယာပေါ့နော်ပြုလုပ်သူနဲ့မြန်မာလိုဖြေလိုက်တာပေါ့မြန်မာဆန်ဆန်ပေါ့ကတ္တာဆိုရင်ဒါပါဠိလိုဖြေနေမြန်မာဆန်ဆန်လေးဖြေလိုက်တာပြုလုပ်သူရဲ့ကရိယာနော်ပြီးရင်စကလုံးအထာအတူဟုတ်တယ်စကလုံးအထာအတူတွေနော်ဘယ်စကလုံးလေးတွေကိုဝက်ကြထဲမှာပေါ့နော်ဘယ်နားလေးမှာထားမလဲနော်ပုတ်ထားတို့လိုလည်းသုံးတယ်ပေါ့နော်အဲ့ဒါလေးကြီးဘယ်နားလေးမှာထားမလဲပြီးရင်ကတ္တာကံကရိယာဟုတ်တယ်ကတ္တာရဲ့ကံရဲ့ကရိယာရဲ့ပေါင်းလိုက်ရင်ကျွန်တော်တို့ဝက်ကြတစ်ထောင်ရတယ်နိအဲ့တော့ဝက်ကြကနော်ဝက်ကြသည်ကတ္တာရဲ့ဒါအခြေခံအစိတ်ပိုင်းထဲမှာပါပါတယ်နော်ဝက်ကြอ๋อโอเคป่ะဟုတ်ရပါတယ်ပြီးတော့ကံပုတ်ကံပုတ်ကံပုတ်လည်းပါတာပေါ့เนาะပုတ်ပုတ်ဆိုတာလည်းဒါပုတ်သည်เนาะဝကြမဖြစ်သေးဘူးပေါ့ကံပုတ်ကเนาะအဲပုတ်သည်လည်းတရားရဲ့အခြေခံစိတ်ပိုင်းထဲမှာပါတာပေါ့ဝါစင်က၈မျိုးဝါစင်က၈မျိုးเนาะအဲဝါစင်က၈မျိုးလို့ဖြေထားတာလည်းဒါမှန်ပါတယ်เนาะဝါစင်ကတွေကလည်းအဲ့တော့ဒီမှာတော့၈မျိုးယူဆနဲ့ဖြေတာပေါ့เนาะအဲ့တော့ဝါစင်ကားတွေကလည်းဘယ်ထဲမှာပဲပါလဲဆိုရင်အဲဝါစင်ကားတွေကလည်းဝါစင်ကားဆိုတာစကလုံးလေးတွေပေါ့နော်အဲ့ဒီစကလုံးလေးတွေကလည်းကျွန်တော်တို့ကဟုတ်တယ်တရားရဲ့အခြေခံအစိတ်ပိုင်းပဲအဲပြီးရင်ဆံမကေစီမင်းတော့နော်ဓမ္မပြထားတာကတော့ကတ္တာရဲ့ကရိယာရဲ့ကံရဲ့တိနိယပြပုပ်ရဲ့နာမဝိသေသနာရဲ့၅မျိုးပေါ့အဲ့တော့ကတ္တာတို့ကတ္တာတို့ကံတို့ကတော့ဒါပုပ်တွေပေါ့နော်အဲ့တော့ပုပ်တွေလည်းဒါတရားရဲ့အခြေခံစိတ်ပိုင်းပဲကရိယာကရိယာရဲ့အတ္တိနိယပြပုတ်ကလည်းပုတ်ပဲပေါ့ကရိယာတို့နာမဝိသေသနာတို့ကြတော့စကလုံးလေးတွေပေါ့နော်အဲ့တော့အဲ့ဒီစကလုံးလေးတွေကလည်းဒါတရားရဲ့အခြေခံစိတ်ပိုင်းပဲဒါမှန်ပါတယ်အဲနောက်ဇမ္မစံတဏ္ဍာဦးနော်ဇမ္မကြတော့နာနံစာအစရှိသဖြင့်အဲ့တော့နက်ဟယ်လိုဘာပြောလိုက်တာလဲမသိဘူးအဲ့တော့ဆမ်မဆန်ဆန်ဖြစ်မယ်เนาะဆန်တန်နာဦးကနန်နန်စားပေါ့เนาะအဲ့နန်နန်စားတွေကလည်းဒါဟုတ်ပါတယ်နန်နန်စားအစရှိတဲ့ပြည့်စကလုံးတွေเนาะဒီစကလုံးလေးတွေကလည်းဒါဓာတ်ရဲ့အခြေခံစိတ်ပိုင်းပါပဲပြီးတော့ပုတ်ဖြတ်ပုတ်ရက်တင်္ကေတတွေအဲ့တော့ပုတ်ဖြတ်ပုတ်ရက်တင်္ကေတတွေကလည်းဓာတ်ထဲမှာပါလာပဲဟုတ်တယ်ဓာတ်ရဲ့အစိတ်ပိုင်းပဲเนาะအဲ့တော့ကျွန်တော်တို့စီမှာဆိုဘာလေးရှိလဲတချောင်းပုတ်เนาะအဲ့တော့တချောင်းပုတ်လေးရှိတယ်เนาะပြီးရင်နှစ်ချောင်းပုတ်ပုံမှန်ပေါ့เนาะနှစ်ချောင်းပုတ်ကပုံမှန်လေးရှိတယ်အဲဒါကတော့အဓိကသုံးတာပေါ့เนาะတခြားမြင်းတို့တွေမြင်းရှည်တွေเนาะမျက်တောင်ဖွင့်ပိတ်တွေဘာညာတွေကတော့ဒါသုံးတာနည်းတယ်ပေါ့ပြီးရင်ဝကြယောဝကြယောဟုတ်တယ်အဲ့တော့ဝကြယောတို့ဝကြယောတို့ဒီဒါဝကြရဲ့เนาะဖွဲ့စည်းတိစားပုံများအမျိုးအစားခွဲတာပေါ့အဲအဲ့ဒီဝကြတွေကလည်းဒါကျွန်တော်တို့တရားရဲ့ဒါအခြေခံအစိတ်ပိုင်းပဲဖြစ်ပါတယ်မှန်ပါတယ်။အော်စကဇက်နော်အဲစကဇက်နော်စကားတွေကိုဆက်ဆက်ပြီးရဲ့စကလုံးလေးတွေပေါ့စကဇက်ကလေးတွေနော်အဲစကဇက်ကလေးတွေကလည်းဒါဟုတ်ပါတယ်နော်အခြေခံအစိတ်ပိုင်းပါပဲမှန်ပါတယ်။အဲတော့အကုန်လုံးဖြည့်သွားတာပြည့်စုံသွားပြီပေါ့နော်အဲတော့ကျွန်တော်ဆက်ပြောရမလို့တော့ဘူးပေါ့နော်အဲတော့ပြည့်စုံသွားပြီ။တရားရဲ့အခြေခံအစိတ်ပိုင်းလေးတွေအစိတ်ပိုင်းတွေကအများကြီးပဲပေါ့တရားမှာဒါပေမဲ့ကျွန်တော်တို့ကအခြေခံကြတာလေးတွေကိုပဲเนาะပြောမယ်ပေါ့အခြေခံအစိတ်ပိုင်းလေးတွေကဘာတွေလဲဆိုတော့အငယ်ဆုံးအစိတ်ပိုင်းလေးကเนาะစပြောရင်လည်းရတယ်အကြီးဆုံးအစိတ်ပိုင်းကစပြောရင်လည်းရတယ်ပေါ့အဲ့တော့အငယ်ဆုံးကပြောမယ်ဆိုရုပ်ရင်းပေါ့အဲ့တော့ရုပ်ရင်းဆိုပြီးတော့ဘာသာဗေဒပညာရှင်တွေကသုံးတာပေါ့အဲ့တော့ရုပ်ရင်းကတော့ကျွန်တော်တို့ကကလေးတွေကိုပြန်ပြီးတော့သင်တဲ့အခါမှာတော့မပါပါဘူးရုပ်ရင်းအဆင့်ကိုမပြောဘူးပေါ့နော်ကျွန်တော်တို့ကတော့ဆရာဆရာမတွေဖြစ်တဲ့အတွက်ရုပ်ရင်းကိုလည်းသိထားဖို့လိုတယ်ပေါ့အဲ့တော့ရုပ်ရင်းကတော့ဒါအသေးငယ်ဆုံးအဆင့်ပဲပေါ့နော်အဲ့တော့ကျွန်တော်ကဘာလဲလူလေလူလို့ပြောလိုက်ရင်လူဆိုတဲ့စလုံးလေးကိုကျွန်တော်တို့ကထပ်ခွဲလို့မရတော့ဘူးလူကိုလပြီးလေးရဲ့ဥတရလေးရဲ့ဆိုပြီးတော့ခွဲလိုက်လက်ဥပေါ့
အဲ့တော့လူဆိုပြီးခွဲလိုက်ရင်လူဆိုတဲ့အဓိပ္ပာယ်မရဘူးလေလာတက်တက်ဦးအတက်တက်အဲ့တော့လူဆိုတဲ့ဒီစကားလုံးလေးကိုထပ်ပြီးတော့ကျွန်တော်တို့ကခွဲလို့မရတော့ဘူးအဲ့လိုခွဲလို့မရတော့တဲ့အရာတစ်ခုကိုကျွန်တော်တို့ကယုံရင်တစ်ခုကိုခေါ်တယ်အသေးဆုံးစိတ်ပိုင်းပေါ့ယုံရင်နော်ဒါပေမဲ့အဲ့လူကအဓိပ္ပာယ်ရှိတယ်စကားလုံးလည်းဖြစ်တယ်အဲ့တော့အဲ့လူဆိုတဲ့ဟာလေးဒီယုံရင်လည်းဖြစ်နေတယ်စကားလုံးလည်းဖြစ်နေတယ်အဲ့နောက်တစ်ခုကတော့ကျွန်တော်တို့နောက်ဥပမာလေးတစ်ခုပေါ့နော်ကောင်းကင်ပေါ့အဲ့တော့ကောင်းကင်လို့ပြောလိုက်ရင်စကားလုံးလေးကနှလုံးပါနေအသံနှစ်သံပေါ့ကောင်းရင်ကင်ရင်နော်ဒါပေမဲ့သူတို့ခွဲလို့မရဘူးကောင်းတစ်လုံးကင်တစ်လုံးခွဲလိုက်ရင်မူရင်းအဓိပ္ပာယ်ဖြစ်တဲ့ဒီမိုးကောင်းကင်အဓိပ္ပာယ်မရတော့နော်ကောင်းနေဆိုတာအဲဒါကောင်းမွန်တဲ့အဓိပ္ပာယ်မျိုးကင်နေဆိုတာတစ်ခုခုကင်စားတဲ့အဓိပ္ပာယ်မျိုးအဲ့နှစ်ခုကိုတွဲလိုက်ရင်ဒီမိုးကောင်းကင်ဆိုတဲ့အဓိပ္ပာယ်နော်ရတယ်ဒါပေမဲ့အဲ့နှစ်ခုကိုခွဲလိုက်ရင်မရတော့ဒါပေမဲ့အဲ့နှလုံးရှိနေပေမဲ့နော်သူကယုံရင်ပဲယုံရင်နေနေဆိုယုံရင်တစ်ခုပဲကောင်းကင်ဒီယုံရင်တစ်ခုပဲစကားလုံးလည်းဖြစ်တယ်အဲ့ကောင်းကင်ကစကားလုံးလည်းဖြစ်နေเนาะအဲ့တော့ယုံရင်ကအငယ်ဆုံးပေါ့အဲ့ဒါဆိုရင်ဒါယုံရင်နဲ့စကားလုံးကအခုဥပမာပေးတဲ့လူတို့ကောင်းကင်တို့မှာတထက်သေးသွားကြတယ်ယုံရင်လည်းဖြစ်တယ်စကားလုံးလည်းဖြစ်တယ်အဲ့တော့နောက်တစ်ခုပြောမယ်ပေါ့เนาะကျွန်တော်တို့အာဆိုတဲ့စကားလုံးလေးကိုဒါအားလုံးမြင်ဘူးမယ်เนาะမြန်မာစကားမှာကျွန်တော်တို့ကအားတွေအများကြီးသုံးတယ်เนาะဒီမှာတင်ခေါင်းစဉ်မှာเนาะတရားဤအခြေခံအစိတ်အပိုင်းမှာများဆိုပြီးတော့ခေါင်းစဉ်လေးပေးထားတယ်အဲ့ခေါင်းစဉ်လေးမှာနေကျွန်တော်တို့ကအားလေးတွေပါတယ်မြန်မာအခြေခံမှာလည်းအားပါတယ်အစိတ်အပိုင်းမှာလည်းအားလေးတွေပါတယ်အဲ့လိုအားလေးတွေကျွန်တော်တို့မြန်မာစကားမှာအများကြီးသုံးတယ်အားလေးတွေကနေရာတကာမှာတို့ပါတယ်တို့ကပါဠိယံငပိချက်ပဲเนาะအဲ့တော့ဥပမာအကပေါ့เนาะအကဆိုတဲ့စကားလေးမှာเนาะကဆိုတဲ့ကကြီးရဲ့ရှေ့မှာအဆိုတဲ့အလေးပါအဲ့တော့အကကိုအကဆိုတာတကယ်တော့စကားလုံးတစ်လုံးပေါ့နော်အကဆိုတာစကားလုံးတစ်လုံးအဲ့အကဆိုတာလေးကိုကျွန်တော်တို့ကတစ်လုံးစီခွဲလိုက်အလေးကိုလည်းခွဲလိုက်နော်ကလေးကိုလည်းခွဲလိုက်ခွဲလို့ရတယ်သူတို့ကကြားတော့ကအတိတ်ပဲပဲအရှေ့ဆက်ပေါ့နော်အဲ့လိုဆက်တယ်အဲ့တော့အဲ့အလေးကလည်းဒါယုံရင်ပဲဒါပေမဲ့အအတိတ်ပဲမရှိဘူးအတိတ်ပဲမရှိရဲ့ယုံရင်အတစ်လုံးနဲ့ဆိုကျွန်တော်တို့ကစကားလုံးလို့ပြောလို့မရဘူးအတယ်ဆိုတဲ့နေရာမှာတော့ပြောလို့ရတာပေါ့နော်ဒီနေရာမှာတော့ပြောလို့မရအောင်အဲ့တော့အဲ့လိုအလေးတွေကယုံရင်းပဲနောက်တာဝင်းဘူးလေးတွေမာလေးတွေဒါလေးတွေကယုံရင်းလေးတွေပေါ့နော်အဲ့တော့ယုံရင်းလေးတွေကနေမှကျွန်တော်တို့ကစကားလုံးလေးတွေဖြစ်လာအဲစကားလုံးကတော့ဒါဆရာတို့ဆရာမတို့တည်ပြီးသားပြောစရာမလိုဘူးကျွန်တော်တို့စကားလုံးတွေကနော်စကားလုံးတွေကကျွန်တော်တို့ပတ်ဝန်းကျင်မှာလည်းအများကြီးနော်စကားလုံးတွေမပါဘဲကျွန်တော်တို့ကပြောလို့မရအောင်အဘိဓာန်ကြည့်တယ်ဆိုတာစကားလုံးတွေကိုကြည့်တယ်နော်အဲစကားလုံးမောင်းတပ်ပုံဉာဏ်ကြည့်တယ်ဆိုတာလည်းစကားလုံးတွေကိုကြည့်တာအဲ့တော့စကားလုံးတွေဒီကျွန်တော်တို့ ਨੇ အရင်ဒီဆုံးတရားအစိတ်ပိုင်းပဲเนาะဒါကြောင့်ကျွန်တော်ကဒီစကားလုံးလေးကိုဒီစက်ဝိုင်းလေးရဲ့အပေါ်ကိုကြွထားတယ်။နောက်ကျွန်တော်တို့မြန်မာလူမျိုးတွေကเนาะစကားလုံးကိုစိတ်ဝင်စားတယ်။စကားလုံးကိုအင်မတန်စိတ်ဝင်စားတဲ့လူမျိုး။အဲ့တော့ရှေ့ဆက်ဆက်မြန်မာစာပေကိုလေ့လာခဲ့ကြတဲ့ပညာရှင်တွေကလည်းစကားလုံးကိုပို့ပြီးတော့လေ့လာတယ်เนาะအဲ့တော့ပုတ်တို့ဝက်ကြခွဲတို့ဝက်ကြတို့ကိုတိတ်ပြီးတော့အာယုံဆူဆိုင်မှုမရှိဘူး။စကားလုံးကိုပို့ပြီးတော့သဘောကျတယ်။စကားလုံးတလုံးချင်းစီเนาะတလုံးချင်းစီဘလို့အနတ်တိတ်ပဲရှိတယ်ဘလို့ပေါင်းရမယ်เนาะဘယ်ကနေစဉ်းသက်လာတယ်เนาะအဲ့လိုမျိုးတွေကိုပို့ပြီးတော့စိတ်ဝင်စားခဲ့ကြတယ်ကျွန်တော်တို့ဒါပညာရှင်တွေမှာစိတ်ဝင်စားတယ်လို့ကျွန်တော်တို့တာမန်လူတွေကလည်းတူတူပဲစကားလုံးတွေကိုပို့ပြီးတော့စိတ်ဝင်စားတယ်အဲ့တော့ကလေးတွေကိုကျွန်တော်တို့ဒါတရားတင်ပေးတယ်ပေါ့ဖြစ်ဆက်ဆက်တင်ပေးတဲ့အခါကျရင်လည်းကျွန်တော်တို့ကစကားလုံးတွေကိုဖွဲ့ချမ်းစိတ်ပြရတယ်ဝါစင်ကပေးတာပေါ့เนาะဝါစင်ကကိုပဲအဓိကထားပြီးတော့တင်လေးရှိကြဒီနေ့ကျွန်တော်ရဲ့မြန်မာသာဆရာအတွက်မြန်မာသာဆိုတဲ့ဒီ webinar မှာတော့စကားလုံးကိုပဲအဓိကနော်စကားလုံးနေအကြောင်းပေါ့ဝါစင်ကားနေအကြောင်းပဲအဓိကဆွေးနွေးတာပေါ့ပုံတွေဝကြခွဲတွေဝကြတွေကိုတိတ်ပြီးတော့အာယုံစူးဆိုင်မှုနည်းတယ်ပေါ့တကယ်တော့အရေးကြီးတာကတော့နော်ပုံတို့ဝကြခွဲတို့ဝကြတို့ကပို့အရေးကြီးတာပေါ့ကျွန်တော်ကကလေးတွေတကယ်လက်တွေ့စာရေးတဲ့အခါကျတော့ဒီစကားလုံးလေးတွေမှာပုတ်ကလေးတွေအနေနဲ့ကျွန်တော်တို့ကဖွဲ့မယ်ပြီးတဲ့အခါမှာအဲ့ပုတ်ကလေးတွေမှာဝကြခွဲဝကြခွဲကနေမှနောက်ဆုံးဝကြဖြစ်မှာပေါ့အဲ့တော့ဝကြဆိုတဲ့ခုနနော်ဆရာတို့ဆရာမတို့ပြောသွားတယ် S နော် SOV တို့နော်အဲ SBO တို့ခုနပြောသွားတယ်ကတားတွေကံတွေကရိယာတွေဆိုတာဝကြဖွဲ့တာပေါ့အဲ့ဝကြထဲမှာကျွန်တော်တို့ကဒီအစိတ်ပိုင်းလေးတွေအားလုံးပါတယ်ရုပ်ရင်းလည်းပါတယ်စကားလုံးလည်းပါတယ်ပုတ်လည်းပါတယ်ဝကြဖွဲ့လည်းပါတယ်အဲ့တော့အသေးဆုံးအစိတ်ပိုင်းလေးကတော့ယုံရင်းပေါ့အကြီးဆုံးကတော့ဝကြပေါ့အဲ့တော့ဝကြထက်ကြီးရာတွေမရှိဘူးပါရှိတာပေါ့စာပိုက်တွေရှိရယ်စာပုဒ်တွေရှိတယ်ဒါပေမဲ့ကျွန်တော်တို့ကတရားကိုလေ့လာတဲ့အခါမှာအဲ့စာအပိုက်တွေစာပုဒ်တွေကိုเนาะတရားကနေပြီးမလေ့လာတော့ဝကြမှာပဲဒါဝကြကိုပဲเนาะအကြီးဆုံးအစိတ်ပိုင်းနေနဲ့လေ့လာတာဒါကြောင့်တရားမှာအသေးဆုံးအခြေခံအစိတ်ပိုင်းကယုံရင်း
အကြီးဆုံးအခြေခံစိတ်ပိုင်းဟာဝကြလို့ပြောလို့ရပါတယ်။အဲ့တော့ develop ကပုံလေးရတော့ဒါဝကြဆိုတဲ့အကြီးဆုံးစိတ်ပိုင်းကနေအောက်ကိုဒါညာလေးထိုးလိုက်ဝကြကွယ်ပုတ်စကလုံးယုံရင်းဆိုပြီးဖြစ်မယ်ပေါ့အပေါ်ပြန်တက်မယ်ဆိုတော့အဲ့လိုပဲယုံရင်းကနေစကလုံးကနေပုတ်ပုတ်ကနေဝကြကွယ်ဝကြခွဲကနေဝကြဆိုပြီးတော့ဒါတက်မယ်ပေါ့အဲ့လိုတက်တဲ့အခါမှာကျွန်တော်တို့ကခလေးတွေကိုပြန်ပြီးတော့เนาะမြန်မာတရားကိုခလေးတွေကိုပြန်ညှ့ဝေတဲ့အခါမှာယုံရင်းကြောင့်မပြောစရာမလိုပေါ့เนาะအခြေခံပညာရှင်ခလေးတွေဒါပေမဲ့ကျွန်တော်တို့ဆရာဆရာမတွေအနေနဲ့ကတော့ယုံရင်းရှိတယ်ဆိုတာလည်းသိထားရမယ်ပေါ့အဲ့တော့ယုံရင်းနဲ့စကလုံးဒီထပ်တူကြားရလည်းရှိတယ်တခါတလေကြားရင်เนาะအဲထပ်တူမကြားဘူးပေါ့เนาะအဲ့တော့ကျွန်တော်တို့ဆရာဆရာမတွေဒါမြန်မာတရားကိုလေ့လာတော့မယ်လေ့လာတဲ့အခါကျရင်ကျွန်တော်တို့က네ပဲ2ရက်လေ့လာရပါမယ်အဲ့တော့စကလုံးဖွဲ့မှုနယ်ပယ်နဲ့ဝါကျဖွဲ့မှုနယ်ပယ်ဖြစ်ပါတယ်အဲ့တော့စကလုံးဖွဲ့မှုနယ်ပယ်မှာတော့ကျွန်တော်တို့ကဒါအဝါရောင်လေးနဲ့ပြထားပါတယ်နော်ရုပ်ရင်းလေးတွေကိုလစ်လာမယ်အဲ့စကလုံးလေးတွေကိုလစ်လာဝါကျဖွဲ့မှုနယ်ပယ်မှာတော့ကျွန်တော်တို့ကအဲပုတ်တွေဝါကျခွဲတွေဝါကျတွေကိုလစ်လာအဲ့တော့အဲ့နှစ်ခုမှာဘယ်ဟာပိုအရေးကြီးလဲဆိုရင်ခလေးတွေအတွက်လက်တွေ့အသုံးပြုမှုအရာဆိုရင်တော့ကျွန်တော်တို့ကဝါကျဖွဲ့မှုကပိုအရေးကြီးတယ်နော်အဲဝါကျဖွဲ့မှုနယ်ပယ်ဒီကလေးတွေအတွက်ပိုအရေးကြီးတယ်ပိုအသုံးဝင်နေသူတို့လက်တွေ့ဘဝမှာလည်းတကယ်လို့သူတို့ကစာရည်ရေးတဲ့အခါမှာဝါကျဖွဲ့ပြီးရေးရမှာပေါ့နော်ဒါပေမဲ့ရုပ်ရင်းတွေစကားလုံးတွေမှာစကားလုံးတွေလည်းဒါသူတို့သိဖို့လိုတာပါပဲနော်အဲ့တော့ဒီနယ်ပယ်နှစ်ရက်လုံးကိုဒါကျွန်တော်တို့ကကလေးတွေကိုမသင်ခင်မှာတော့ကျွန်တော်တို့ဆရာဆရာမတွေကတော့နယ်ပယ်နှစ်ရက်လုံးကိုဒါလေ့လာရပါမယ်အဲ့တော့စကားလုံးဖွဲ့မှုနယ်ပယ်မှာကျွန်တော်ရုပ်ရင်းပေါ့ခုနပြောတဲ့လူတို့နော်အဲ့တော့ဟာတို့ဒီတို့ဒါလည်းယုံရင်းတစ်လုံးပဲဟာတို့ဒီတို့ဆိုအဓိပ္ပာယ်မရှိဘူးလေသူကအဓိပ္ပာယ်မရှိဘူးပေါ့နော်အဲသူကိုယ်တိုင်လည်းမယက်တည်နိုင်ဘူးလူဆိုရင်ဒါကိုယ်တိုင်ယက်တည်နိုင်တဲ့ယုံရင်းပေါ့အဲ့တော့ကိုယ်တိုင်ယက်တည်နိုင်တဲ့ယုံရင်းကိုကျွန်တော်တို့ကဒါတိချယုံရင်းလို့လည်းသုံးလို့ရတယ်နော်ဟာတို့ဒီတို့ကြတော့ကိုယ်တိုင်ယက်တည်နိုင်သူတပားကိုသွားမှီခိုးရမှာလူဟာလူဒီဆိုရင်အဲအဲ့လိုမျိုးဆိုရင်ကျွန်တော်တို့ကမှီခိုးယုံရင်းပေါ့အမှီယုံရင်းလို့လည်းပြောလို့ရတယ်အဲစကားလုံးကြတော့ကျွန်တော်တို့ကအဓိပ္ပာယ်ရှိသွားတယ်လူအလုံးစာကြည့်တာเนาะဒါတစ်လုံးနှလုံးသုံးလုံးအဲအများကြီးထပ်ပြီးတော့ခွဲလို့ရတယ်အမအလုံးဆိုတဲ့နှလုံးမှာဆိုရင်ကျွန်တော်တို့ကအလုံးကိုထပ်ခွဲလို့ရတယ်အာရယ်လုံးရယ်เนาะအဲ့တော့အာသည်ယုံရင်တစ်ခုလုံးသည်ယုံရင်တစ်ခုအဲ့တော့ယုံရင်နှစ်ခုပေါင်းထားတဲ့စကလုံးပေါ့စာကြည့်တိုက်ဆိုရင်အဲ့လိုယုံရင်သုံးခုပေါင်းထားတဲ့စကလုံးပေါ့စာရယ်ကြည့်ရယ်တိုက်ရယ်ယုံရင်သုံးခုပါဟုတ်ပြီဒါလေးကိုနားလည်မယ်ထင်ပါတယ်ပြီးရင်ပုတ်ပေါ့အပုတ်ဆိုရင်ကျွန်တော်တို့ကလူဟာလူဒီလို့ပြောလိုက်ရင်ဒါကတားပုတ်ဖြစ်သွားတယ်เนาะကတားပုတ်ပြုလုပ်သူပုတ်ပေါ့အလုတ်ကိုကိုဆိုတော့ဒါเนาะကံပုတ်ဖြစ်သွားတယ်အဲစာကြည့်တိုင်းမှာဆိုနေရာပြပုတ်ဖြစ်တယ်နေရာလေးကိုပြတာเนาะအဲပုတ်ကလေးတွေဖွဲ့အဲ့လိုပုတ်ကလေးရလဲဒါဝကြတဲ့ကြောင့်မဖြစ်သေးဘူးပေါ့ပြီးရင်ဝကြခွဲဆိုတာရှိသေးတယ်အဲ့တော့ဝကြခွဲဆိုတာတော့ကျွန်တော်တို့ကအဲဝကြပြည့်စုံမဟုတ်သေးဘူးအဲဝကြခွဲမှာမိုးရွာရင်လို့ပြောလိုက်ရင်ဒါဝကြခွဲပေါ့နောက်မှာဆက်လို့ရသေးတယ်ဘာဆက်ပြောမလဲပေါ့မိုးရွာရင်ရေချိုးမယ်အဲအဲ့ဒါဆိုဝကြဖြစ်သွားတယ်အဲ့မှာဆိုရင်မိုးရွာရင်ကဒါဝကြခွဲတစ်ခုရေချိုးမယ်ကဝကြခွဲတစ်ခုအဲ့တော့ဝကြခွဲနှစ်ခုကိုပေါင်းလိုက်တော့မှဝကြတစ်ချောင်းဖြစ်သွားတယ်နော်အဲနောက်တာဏကာလေးကတော့အဲအရှိမဘာလာမလဲမသိဘူးပေါ့အပူတက်တာမယ်အဲ့တော့အပူတက်တာမယ်ဆိုတာဝကြခွဲတစ်ခုပေါ့နော်အဲ့တော့အဲ့နှစ်ခုပေါင်းလိုက်ရင်ကျွန်တော်တို့ကမိုးရွာရင်အပူတက်တာမယ်ဆိုဝကြတကြောင်ဖြစ်သွားပြီအဲ့တော့မိုးရွာရင်ဒါဝကြခွဲတစ်ခုအပူတက်တာမယ်ဝကြခွဲတစ်ခုအဲ့တော့ဘသူကကိုယ်တိုင်ယက်တီနိုင်လဲဆိုရင်အပူတက်တာမယ်ကကိုယ့်ဘာသာကိုယက်တီနိုင်တယ်ဘသူမှမမှီခိုးဘူးနော်မိုးရွာရင်ကကြတော့အနောက်ကအပူတက်တာမယ်ဆိုတော့ဝကြခွဲကိုမှီခိုးနေရတယ်အဲ့တော့ဝကြခွဲမှာလေဒါနှစ်မျိုးရှိသွားတာပေါ့ကိုယ်တိုင်ယက်တည်နိုင်တဲ့လူရှိတယ်ကိုယ်တိုင်ယက်မတည်နိုင်တဲ့လူရှိတယ်အဲနောက်ဆုံးစင်းရတော့ဝကြပေါ့ဒါဝကြကတော့တည်ပြီးသားပါမိုးရွာရင်ပူတက်တာမယ်ပေါ့နော်အခုကမိုးမရွာတဲ့အတွက်ပူနေတယ်ပေါ့တချို့နေရာတွေမှာတော့မိုးရွာပြီလို့ကြားပါအဲတော့ကျွန်တော်တို့တရားကိုလေ့လာတဲ့အခါမှာစကလုံးဖွဲ့မှုလေ့လာမယ်ဝကြဖွဲ့မှုလေ့လာမယ်ဟုတ်ပြီအဲ့လိုလေ့လာရမယ်ဆိုတာအားလုံးတည်သွားပြီပေါ့နော်အဲ့လိုလေ့လာမယ်ပြီးတဲ့အခါနောက်တစ်ပိုင်းသွားမယ်ပေါ့ဝါစင်ကားဆိုတာဘာလဲအဲလာပြီနော်ကျွန်တော်တို့ကတအားစိတ်ဝင်စားတယ်ကျွန်တော်တို့လူမျိုးတွေပေါ့เนาะအကုန်လုံးပေါ့အိုးရှိရှိတုန်းကเนาะပညာရှင်တွေရောတာမန်ပုဂ္ဂိုလ်တွေရောကျွန်တော်တို့အခုခေတ်လူတွေရောဆရာဆရာမတွေရောအားလုံးပေါ့เนาะကျွန်တော်တို့ဝါစင်ကားကိုစိတ်ဝင်စားကြတယ်အဲ့တော့ဝါစင်ကားဆိုတာဘာလဲเนาะခုနလဲเนาะဆရာလားဆရာမလားမသိဘူးတယောက်ဖြေလိုက်တယ်အဲ့ဝါစင်ကား၈မျိုးဆိုပြီးတော့ခုနတွေ့လိုက်တယ်ပေါ့เนาะချက်ပေါက်ထဲအဲ့တော့ဝါစင်ကားဆိုတာဘာလဲ
အဲ့တော့မြန်မာဘာသာစကားမှာဝါဇင်ကဘယ်နှပါရှိတယ်လဲ။ဟုတ်အဲ့တော့ဆရာတို့ဆရာမတို့ချက်ပေါက်ကအဆင်ပြေချက်ပေါက်ကဖြည့်ပေးပါ။အဲတကယ်လို့မိုင်လေးပွင့်ပြီးဖြည့်ခြင်းလဲဆိုလဲဖြည့်လို့ရပါတယ်။နော်ဝါဇင်ကဆိုတာဘာလဲเนาะမြန်မာဘာသာစကားမှာဝါဇင်ကဘယ်နှပါရှိတယ်လဲအဲ့တော့ချက်ပေါက်လေးမှာဖြည့်ထားတာလေးတွေကိုကြည့်ကြည့်လိုက်တဲ့အခါမှာเนาะဦးဖြည့်နေပြီပေါ့ဝါဇင်က5ပါเนาะ5ပါရှိတယ်တဲ့2ပါအာ10ပါပါเนาะ10ပါ10မျိုး5ပါ10ပါပါ10ပါ10ပါ9မျိုး9မျိုးအဲ့တော့10ပါနဲ့9ပါပေါ့เนาะအဲ့တော့9ပါနဲ့10ပါပေါ့9မျိုးနဲ့10မျိုးလို့ပြောလို့လည်းရတယ်เนาะအမျိုးလို့သုံးလည်းရတယ်ပါလို့သုံးလည်းရတယ်ပေါ့เนาะအဲ့တော့အခုတွေ့တဲ့အဖြေတွေကတော့ဒါတချို့ကဝါဇင်က10ပါလို့ဖြည့်တယ်10မျိုးလို့ဖြည့်တယ်အဲတချို့ကတော့ဝါဇင်က9မျိုးလို့ဖြည့်တယ်9ပါလို့ဖြည့်တယ်ပေါ့เนาะဟုတ်ပြီအဲ့တော့10ကနဲနဲ့9ကနဲကတော့2နိုင်9နိုင်အပြိုင်ကျဲနေတယ်เนาะအဝါဇင်ကမြန်မာဘာသာစကားမှာပေါ့နော်ဝါဇင်က10ပါရှိတယ်လို့တချို့ကယူဆတယ်တချို့ကတော့9ပါရှိတယ်လို့ယူဆတယ်နော်နောက်ထပ်ပါဠိဖြစ်အဲ10ပါပါဠိအဲဝါဇင်ကဆိုတာတဲ့အဓိပ္ပာယ်ပြည့်စုံစေရန်သုံးရတဲ့စကားလုံးအစုအဖွဲ့เนาะဝါဇင်ကဆိုတာဘာလဲဆိုတော့တဲ့ဝါဇင်ကဆိုတာအဓိပ္ပာယ်ပြည့်စုံစေရန်အဲဝါကျတချောင်းပေါ့เนาะဝါကျတချောင်းမှာအဓိပ္ပာယ်ပြည့်စုံစေမှုသုံးရတဲ့စကားလုံးလေးတွေကိုစုဖွဲ့ထားတာစကားလုံးလေးတွေကိုတူရအုပ်စုတွေဖွဲ့ထားတာပေါ့เนาะအဲ့လိုမျိုးဒါဒီချက်ကြီးอ่ะဒီချက်ကြီးဖြည့်လေးကောင်းပါတယ်เนาะအဲ့လိုတူရစကားလုံးစုဖွဲ့လေးเนาะမျိုးတူစုလေးလုပ်ထားတာဒါမျိုးလေးကိုအဲဝါဇင်ကလို့အဓိပ္ပာယ်ဖွင့်နေ10ပါ9ပါ9ပါเนาะဟုတ်ပါပြီအဲ့တော့ကျေးဇူးတင်ပါတယ်เนาะအဲ့10နဲ့9နဲ့ကတော့ဒါတော်တော်เนาะတူနိုင်ငါနိုင်အပြိုင်ကျဲနေရပေါ့အဲ့တော့အဲဆမခိုင်စုဝေယားเนาะဝါဇင်ကတွေပါအကုန်ပြောပြလိုက်ပြီနာနန်စာနာမဝိသေသနာရယ်ကရိယာဝိသေသနာဝိဘတ်ပစ္စည်းတန်ဘန္တာအာမေရိတ်ဆိုတော့9ပါပေါ့เนาะ9ပါတဲ့ဟုတ်ပါပြီကျေးဇူးတင်ပါတယ်အဲ့ဆိုလိုသည့်အဓိပ္ပာယ်ရအောင်ပြောဆိုတဲ့စကားအစိတ်အပိုင်းဟုတ်တယ်ဟုတ်တယ်အဲဝါဇင်ကဆိုတာเนาะဆမအေးတင်စာကြော်ဖြစ်ရမှန်တယ်เนาะဆိုလိုတဲ့အဓိပ္ပာယ်ရအောင်ပြောဆိုတဲ့စကားရဲ့အစိတ်အပိုင်းအဲ့တော့ကျွန်တော်တို့ဆိုလိုတဲ့အဓိပ္ပာယ်ရအောင်စနစ်တကျရေးတဲ့ဟာဝကျလေအဲ့ဝကျထဲမှာเนาะပါတဲ့အစိတ်အပိုင်းလေးတွေကဒါဝါဇင်ကလေးတွေပဲပေါ့เนาะဒါဆမဖြေရမှန်ပါတယ်အပြီးဝမှန်ပါတယ်ကျေးဇူးတင်ပါတယ်အဲ့ဒါဖြည့်တဲ့လူကုံဝါလောက်ပြီလို့ထင်တယ်เนาะအဲ့တော့ကျွန်တော်ဆက်သွားပါမယ်အဲ့တော့ဝါဇင်ကဆိုတာဘာလဲเนาะအဲ့တော့ဝါဇင်ကဆိုတာတကယ်တော့ပါဠိစကားပေါ့เนาะခုနဆမ်မဖြည့်ထားတယ်လို့ပဲဆိုလိုတဲ့အဓိပ္ပာယ်ရအောင်ပြောဆိုတဲ့စကားရဲ့အစိတ်ပိုင်းဟာဝါဇင်ကဖြစ်ပါတယ်အဲ့တော့ဝါဇင်ကဆိုတာကျွန်တော်တို့ကဘာသာစကားတစ်ခုမှာပေါ့เนาะပါဝင်တဲ့အဓိပ္ပာယ်ရှိတဲ့အသေးငယ်ဆုံးသောစကားအစိတ်ပိုင်းတစ်ခုစီကိုကျွန်တော်တို့ကဝါဇင်ကလို့ခေါ်တာဖြစ်ပါတယ်အဲ့တော့ဘယ်ပါဠိစကားဝါစာဆိုတာစကားပေါ့အဲ့တော့ကျွန်တော်တို့ကြားမှုတယ်ပိယဝါစာချစ်ဖွဲ့သောစကားကိုပြောပါဆိုပြီးဝါစာဆိုတာစကားပေါ့အင်္ဂါဆိုတာအစိတ်အပိုင်းเนาะအင်္ဂါပေါ့ကိုလက်အင်္ဂါကြီးဆိုပြီးသုံးကြเนาะအစိတ်ပိုင်းနေပေါ့ကိုလက်အစိတ်ပိုင်းနေလို့ပြောချင်တာအဲ့တော့အဲ့ဝါစာနဲ့အင်္ဂါနဲ့ပေါင်းလိုက်ပြီးတော့ဝါစင်္ဂါဆိုပြီးဖြစ်သွားတာပေါ့အဲ့တော့ဒီလိုခွဲပြီးတော့လည်းကျွန်တော်တို့ကတိထားဖို့လိုတယ်ပေါ့เนาะဝါစာဆိုတာစကားအင်္ဂါဆိုတာအစိတ်ပိုင်းအဲ့တော့ဝါစင်္ဂါဆိုတာအဲဆိုလိုတဲ့အဓိပ္ပာယ်ရအောင်ပြောဆိုတဲ့စကားရဲ့အစိတ်အပိုင်းလေးတွေကိုဝါဇင်ကလို့ကျွန်တော်တို့ကပြောတာဖြစ်ပါတယ်အဲ့တော့ဝါဇင်ကဘယ်နှပါရှိလဲဝါဇင်ကခွဲခြားမှုကိုကျွန်တော်တို့ကြည့်ကြမယ်ဆိုရင်เนาะအဲ့တော့ဝါဇင်ကခွဲခြားပြီးလစ်လာတာဟာအဲကျွန်တော်တို့ကဘယ်ရစလဲဆိုရင်เนาะအဲ့တော့ဂရိယာစတာပေါ့เนาะအဲ့တော့ဂရိမှာကျွန်တော်တို့ကဝါဇင်ကခွဲခြားပြီးတော့เนาะဂရိဘာသာစကားမှာဒါပညာရှင်တွေကဝါဇင်ကခွဲခြားတယ်ဂရိယာနေမှာ
လက်တင်ဘာသာစကားမှာလည်းအဲ့လိုပဲလက်တင်တရာကျမ်းတွေကိုပြည့်စုံတဲ့အခါမှာဝါစင်ကကြီးခွဲခြားပြီးတော့ပြည့်စုံတယ်10ပါပေါ့ဝါစင်က10ပါနဲ့စခဲ့တာပေါ့အဲ့တော့ဂရိယာလည်း10ပါဂရိယိုစက္ကန့်နဲ့လက်တင်ကလည်း10ပါအဲ့တော့လက်တင်ကိုစက္ကန့်နဲ့အင်္ဂလိပ်ပေါ့အင်္ဂလိပ်လူမျိုးတွေကလည်းသူတို့ရဲ့အင်္ဂလိပ်ဘာသာစကားကိုတရာကျမ်းတွေပြည့်စုံတဲ့အခါမှာအဲ့ဒီဝါစင်က10ပါကိုပဲဆက်ယူတယ်ပေါ့အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာကဟိုရှေ့ခေတ်တုန်းကနော်ရှေ့ခေတ်ဆိုတာကျွန်တော်တို့ကဗဒိသရေခေတ်ပေါ့နော်အဲ့တော့ဒီဘောမင်းတီပေါ့အဲ့တော့ဗဒိသရေခေတ်တလျှောက်လုံးမှာကျွန်တော်တို့ဒီအဲတံတားနဲ့ဆိုင်တဲ့ကျန်းနေစာဥ္စာနဲ့နေမတွေ့ခဲ့ရပညာရှင်တွေကအဲ့လိုမျိုးတံတားဆိုပြီးတော့ပြည့်စုံပေးရမြန်မာတံတားကိုပြောတာပေါ့နော်ပါဠိတံတားကျန်းနေတော့အများကြီးပြည့်စုံခဲ့တယ်အဲ့တော့မြန်မာတံတားကျန်းစစ်စစ်အဲ့လိုမျိုးတွေ့ရတာမျိုးမရှိဘူးတကယ်တော့မြန်မာတံတားကျန်းနေဟာကိုလိုနီခေတ်ကြမှာပဲဒါအနောက်တိုင်းကရောက်လာတဲ့ပညာရှင်တွေကပြည့်စုံပြီးတော့မှစတွေ့ရတာဖြစ်ပါတယ်အဲ့တော့ကုန်းမောင်ခေနှောင်းပိုင်းကနေစပြီးတော့ကျွန်တော်တို့ကမြန်မာနိုင်ငံကိုတကယ်တော့ကုန်းမောင်ခေနှောင်းပိုင်းနေရပါဘာကြောင့်လဲဆိုတော့ဟိုကုန်းမောင်ကနော်ကုန်းမောင်ခေနှောင်းပိုင်းမှာအောက်မြန်မာပြည်ကနော်အောက်မြန်မာပြည်တစ်ဝက်ကအင်္ဂလိပ်လက်အောက်ရောက်နေပြီကိုဒါကြောင့်ကုန်းမောင်ခေနှောင်းပိုင်းမှာမြန်မာနိုင်ငံကိုရောက်လာတဲ့ခရစ်ယာန်သာသနာပြုတွေအရာရှိတွေကုန်းတွေတွေနော်ဒီနိုင်ငံသားသားတွေကသူတို့ရဲ့လုပ်ငန်းလိုအပ်ချက်အရာပေါ့သာသနာပြုမဲ့လူဆိုတဲ့သာသနာပြုဖို့အလုပ်လုပ်ဖို့ဆိုတဲ့အလုပ်လုပ်ဖို့နော်သူတို့မြန်မာဘာသာစကားကိုလေ့လာကြမသိင်ကြပြီးတဲ့အခါမှာတို့ကမြန်မာတရားတွေမြန်မာဗိဒံတွေပြုစုကြအဲ့လိုပြုစုတဲ့အခါမှာတရားကျမ်းတွေကိုပြုစုတဲ့အခါမှာတို့ကခုနကတုန်းကဂရိယာနေလက်တင်လက်တင်ကနေအင်္ဂလိပ်အင်္ဂလိပ်ကနေတို့ကဒီပြုစုတဲ့နိုင်ငံသားပညာရှင်တွေအင်္ဂလိပ်တွေကိုယ်တိုင်ကတို့ငငယ်ရဝါစင်က10ပါးဆိုတဲ့အင်္ဂလိပ်တရားကိုတို့ကသင်ယူခဲ့ရလေ့လာခဲ့ရဒါကြောင့်မို့တို့ကမြန်မာဘာသာစကားအတွက်မြန်မာတရားကိုပြုစုတဲ့အခါမှာလည်းတို့ကhello ဟုတ်ကဲ့ရှင်ဟုတ်ဆရာအဆင်ပြေလားရှင်အတန်လေးမကြားတော့လို့ပါရှင်ဟုတ်ကဲ့ပါဟုတ်ဆရာဆရာမတို့ဆရာရဲ့အတန်လေးကြားရပြီလားမသိဘူးရှင်မကြားရတော့ဘူးရှင်ဟုတ်ကဲ့ပါရှင်ဟုတ်အဆင်ဆရာ line လေးကြားသွားတာဖြစ်မရှင်ဟုတ်ကဲ့ဆရာဆရာမတို့ခဏလေးစောင့်ပေးပါဦးရှင်โอเคเสียดีมั้ยมาဆိုရင်เนาะဒီ elegance မြန်မာစာနဲ့ပတ်သက်ပြီးတော့ဆရာဆရာမတို့ကို sharing လေးပြုလုပ်ပေးနေတာပေါ့เนาะအဲဒီနေ့မှာတော့ webinar လေးဖြစ်တဲ့အတွက်ကြောင့်မလို့အချိန်တိုင်းတားရဆရာဆရာမတို့ကိုအဲဆရာကအနေနဲ့ပဲ share လေးလုပ်ပေးသွားနိုင်တယ်ပေါ့เนาะအကယ်၍ဆရာဆရာမတို့ဘက်ကနေပြီးတော့ထပ်ပြီးတော့စိတ်ဝင်စားလဲထပ်ပြီးတော့လေ့လာလို့လဲဆိုရင်เนาะညီမတို့ကဆရာနဲ့အတူတူလက်တွဲပြီးတော့ကြတော့ဒီမြန်မာစာတင်ကြားနေရဲ့ batch 1တင်တန်းလေးဖွင့်လှစ်ပေးထားပါတယ်ရှင်ဟုတ်တင်နန်းဖွယ်ပွဲလေးကတော့9လပိုင်း23ရက်နေ့ဖြစ်ပါတယ်ရှင်။တင်နန်းစာမရက်လေးကတော့9လပိုင်း14ရက်နေ့ပါရှင်။မတော်တင်နန်းရက်လေးတွေကိုတော့အပတ်စဉ်အေကာကြာတာပြီးနဲ့စနေနေ့လေးတွေကိုသတ်မှတ်ပေးထားပါတယ်ရှင်။တင်နန်းပိတ်ပွဲလေးကတော့9လပိုင်း9ရက်နေ့ပါရှင်။မတော်တင်နန်းကာလလေးကတော့2လကြာမြင့်မှာဖြစ်ပါတယ်ရှင်။တင်နန်းချိန်လေးကိုတော့ည7နာရီကနေပြီးတော့9နာရီခွဲထိသတ်မှတ်ပေးထားပါတယ်ရှင်။ဟုတ်ကဲ့ဆရာဆရာမတို့အခုတင်နန်းလေးကိုစိတ်ဝင်စားရဲဆိုရင်တော့တင်နန်းကြီးလေးကတစ်လကို3000ကျပ်ပါရှင်။အကယ်၍ teaching agency မှာတင်နန်းတစ်ခုခုတက်ရောက်ထားဖို့တဲ့ဒီတင်နန်းသားဟောင်းတွေဖြစ်ခဲ့မယ်ဆိုရင်တော့ဆရာဆရာမတို့တင်နန်းကြီးလေး2000ကျပ်နဲ့ဒီ elegance မြန်မာစာသင်ကြားနည်းအကြောင်းလေးကိုလေ့လာခွင့်ရရှိမှာဖြစ်ပြီးတော့2လစာတစ်ပြိုင်တည်းပေးသွင်းမယ်ဆိုရင်ဆရာဆရာမတို့အနေနဲ့တင်နန်းကြီးလေး4000ကျပ်နဲ့တက်ရောက်ခွင့်ရရှိမှာဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ဆရာဆရာမတို့ဘက်ကနေပြီးတော့ဒီစနစ်အလေတန်းမြန်မာစာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ထပ်ပြီးတော့လေ့လာလို့လည်းဆရာနဲ့အတူတူပါဝင်ဆွေးနွေးလို့လည်းဆိုရင်တော့ညီမတို့ဆရာနဲ့အတူတူလက်တွဲပြီးတော့ဖွင့်လှစ်ထားတယ်ဒီအလေတန်းစနစ်တဲ့မြန်မာစာသင်ကြားနည်း batch 1 teacher trainee လေးကိုလည်း teaching agency ရဲ့ page messenger လေးမှာတင်နေလေးအလုပ်ရတယ်ဆိုတဲ့အကြောင်းကိုတင်ကောင်းလေးပို့လိုက်ရပါတယ်ရှင်။ဟုတ်ကဲ့ဆရာပြန်ရောက်လာပြီရှင်။ဟုတ်ဆရာအဆင်ပြေလားမသိဘူးရှင်။ဟုတ်ကဲ့ဟုတ်ကဲ့ဒီပါတယ်ဟုတ်ဟိုကကင်မရာမဖွင့်တော့ဘူးနော်ဟိုကမီးပြတ်သွားတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဟုတ်အဲ့တော့အားလုံးပဲဟိုကအားနာပါတယ်เนาะမီးရရုတ်တရက်ပြတ်သွားတဲ့အတွက်ဟုတ်ကဲ့အဲ့တော့ခုနပြောနေတာကျွန်တော်တို့ဒီဝါစင်က10ပါဆိုတဲ့ဟာဘယ်ကလာလဲဆိုတဲ့သမိုင်းကြောင်းလေးကိုပြောနေတာပေါ့เนาะအဲ့တော့ကျွန်တော်တို့ကဒီဝါစင်က10ပါတရာဒီကျွန်တော်တို့ကเนาะဒီကုန်းမောင်ခေနှောင်းပိုင်းမှာပေါ့နော်မြန်မာနိုင်ငံကိုရောက်လာတဲ့နိုင်ငံသားပညာရှင်တွေကသရာကျန်းနေရေးတဲ့အခါမှာဒါဝါစင်က10ပါပုံစံနဲ့သူတို့ယူရေးတယ်ပေါ့အဲ့ဝါစင်က10ပါဘာတွေလဲဆိုခုနဆံမဖြည့်တယ်လို့ပဲပစ္စည်းမပါဘူးပေါ့နော်အဲ့တော့နံကရိယာနံစာနာမဝိသေသနာကရိယာဝိသေသနာဝိပက်တံပန္တာအာမေရိတ်အဲ့8ခုပေါ့နော်ပစ္စည်းထည့်လိုက်ရင်9ခုပေါ့နော်ဒါက
အဲ့တော့ပညာရေးအရာရှိလောင်ဒေယာ1899မှာဒါသူပြုစုတဲ့တရားမှာသူကဒီဝါဇင်က10ပါးကိုခွဲခြားခဲ့တာပေါ့နော်ဝါဇင်က10ပါးအဲ့တော့ဘယ်ကယူလဲဆိုသူအင်္ဂလိပ်တရားအနေယူတာပေါ့အဲ့တော့အင်္ဂလိပ်တရားအနေယူတယ်ပစ္စည်းကိုမထည့်ဘူးပေါ့အဲ့တော့အင်္ဂလိပ်မှာလည်းပစ္စည်းကိုမထည့်တာရှိတယ်ပေါ့နော်အာတီကယ်ဆိုပြီးထည့်ထည့်ရင်5ပါးပေါ့အဲ့တော့ကျွန်တော်တို့ကမြန်မာဘာသာစကားကကြတော့တကယ်အင်္ဂလိပ်လိုမျိုးเนาะအဲ့ဒီ10ပါးဆိုတဲ့အယူအဆကဝါဇင်က10ပါးဆိုတဲ့အယူအဆကကျွန်တော်တို့ကခုနပြောခဲ့သလိုဂရိယာနေလက်တင်လက်တင်ကနေအင်္ဂလိပ်အင်္ဂလိပ်ကနေမြန်မာနိုင်ငံကိုရောက်လာအဲ့တော့ဘလို့ထင်သွားလဲဆိုအားလုံးရဲ့စိတ်ထဲမှာဘာသာစကားတိုင်းဘာသာစကားတိုင်းမှာဝါဇင်က10ပါးရှိတယ်အဲတချို့ဘာသာစကားတိုင်းမှာ5ပါးရှိတယ်ဆို10ပါးနဲ့5ပါးဒီဘာသာစကားတိုင်းမှာရှိတဲ့ဝါဇင်ကနော်စကားလုံးအမျိုးအစားတွေလို့ကျွန်တော်တို့ကထင်သွားတာပေါ့တကယ်တော့မဟုတ်ဘူးပေါ့နော်အဲ့ဒါဒီတကယ်တော့ဂရိဘာသာစကားအတွက်ပဲနော်ဂရိကနေလက်တင်ကိုယူလက်တင်ကနေအင်္ဂလိပ်ကိုယူပြီးတော့အကုန်ပွားပြီးယူလိုက်တဲ့သဘောပေါ့နော်အဲသူတို့မှရှိရင်ငါတို့မှလည်းရှိမှာပဲဆိုပြီးတော့ယူလိုက်တာပေါ့အဲ့တော့ဘာသာစကားတွေကတစ်ခုနဲ့တစ်ခုမတူတဲ့အတွက်ဝါဇင်ကအယူအဆတွေကလည်းမတူဘူးပေါ့ဒါကြောင့်ကျွန်တော်တို့မြန်မာဘာသာစကားမှာလည်းဝါဇင်ကအယူအဆကွဲပြားမှုတွေရှိတယ်အဲ့တော့ပညာရှင်တွေမတူတဲ့အတွက်ဝါဇင်ကအယူအဆတွေအမျိုးမျိုးကွဲပြားနေတယ်ပေါ့နော်အဲ့တော့ပထမဆုံးအယူအဆလေးကတော့ကျွန်တော်တို့ဝါဇင်က2ပါးအယူအဆပေါ့နော်ဝါဇင်က2ပါးအယူအဆကတော့နာမ်နဲ့ကရိယာပဲမြန်မာဘာသာစကားမှာနာမ်နဲ့ကရိယာဆိုတဲ့ဝါဇင်က2ပါးပဲရှိတယ်နော်အဲ့လိုအယူအဆပေါ့အဲ့အယူအဆကိုလက်ခံခဲ့တဲ့ပညာရှင်တွေဖော်ထုတ်ဆွေးနွေးခဲ့တာတွေကတော့ဒါမြန်မာပညာရှိဖြစ်တဲ့ဝဇီယဗုဒ္ဓဦးဖိုးစိန်နဲ့ဆရာကြီးဦးဖေမောင်တင်ပေါ့နော်တကယ်ဒိဋ္ဌိကျေးပညာရှိနှစ်ယောက်မြန်မာပညာရှိနှစ်ယောက်ကမြန်မာဘာသာစကားရဲ့သဘောတဘာဝအရမြန်မာမှာမြန်မာဘာသာစကားမှာနာမ်ရှိတယ်ကရိယာရှိတယ်အဲ့နာမ်တွေကရိယာတွေကိုပစ္စည်းနဲ့ဆက်လိုက်တာပေါ့တော့ပစ္စည်းကိုသူကဝါဇင်ကအနေနဲ့မယူပစ္စည်းဒီဝါဇင်ကအနေနဲ့မတတ်မှတ်ဘူးပေါ့နော်မတတ်မှတ်ပဲနဲ့နာမ်နဲ့ကရိယာကိုပဲတတ်မှတ်ပြီးတော့ဒါဝါဇင်က2ပါးအယူအဆကိုဒါပေါ်ထုတ်လက်ခံခဲ့ကြတယ်။အဲအဲ့လိုလက်ခံပြီးတဲ့အခါမှာနောက်တဆင့်ဝါဇင်က3ပါးအယူအဆထပ်ပြီးတော့ပေါ်လာတယ်ပေါ့။အဲ့ဒါကတော့မြန်မာဘာသာစကားမှာနာမ်ရယ်ကရိယာရယ်ပစ္စည်းရယ်ဆိုပြီးတော့ဝါဇင်က3ပါးပဲရှိတယ်ဆိုတဲ့အယူအဆပေါ့။ဒါကတော့အနောက်တိုင်းပညာရှင်တွေဖြစ်တဲ့နော်ဒေါက်တာစတီးဝတ်နဲ့ဒေါက်တာကော်နင်ပေါ့။သူတို့ကနေပြီးတော့သူတို့ပြုစုတဲ့နော်ဒေါက်တာစတီးဝတ်ကတော့စာအုပ်တွေပြုစုခဲ့တာပေါ့နော်။အဲအပြောမြန်မာနှုတ်ပြောစကားနဲ့ပတ်သက်တဲ့စာအုပ်တွေကိုပြုစုရင်းနဲ့အဲ့စာအုပ်တွေထဲမှာသူကဝါဇင်က3ပါးအယူအဆကိုဖော်ထုတ်ဆွေးနွေးခဲ့တယ်။ဒေါက်တာကော်နင်ကတော့သူ့ရဲ့ဒီဟိုဘွဲ့ယူကျမ်းပေါ့နော်ဘွဲ့ယူကျမ်းပါရဂူဘွဲ့ယူကျမ်းကိုပြုစုတဲ့အခါမှာသူကဒီနန်နေကရိနန်ရဲ့ကရိယာရဲ့ပစ္စည်းရဲ့ဆိုတဲ့ဝါဇင်က3ပါးအယူအဆကိုသူကဖော်ထုတ်ခဲ့တယ်အနစ်လာခဲ့တယ်ပေါ့နော်။အဲဒါကတော့ဝါဇင်က3ပါးပေါ့။အဲ့တော့ခုန2ပါးဆိုတဲ့နေရာမှာကြီးလိုက်တဲ့အခါမှာလဲကျွန်တော်တို့ကနာမ်နဲ့ကရိယာတော့เนาะနာမ်နဲ့ကရိယာတော့ဒါမပါမဖြစ်ပဲဘယ်ဘာသာစကားမှာဖြစ်ဖြစ်ဒီဝါဇင်က2ပါးอ่ะဒါအခြေခံကြရရှိတယ်ပေါ့နောက်ပစ္စည်းကိုကြီးလိုက်တော့လဲเนาะဝါဇင်က3ပါးအယူအဆလဲဒါလက်ခံကျင်စရာရှိတယ်ဘာကြောင့်လဲဆိုတော့ပစ္စည်းကလဲကျွန်တော်တို့မြန်မာဘာသာစကားအတွက်ဆိုအင်မတန်မှအရေးကြီးတယ်ကျွန်တော်တို့ပစ္စည်းအင်မတန်မှပေါ်ကျွယ်ဝါတယ်เนาะကျွန်တော်တို့ဘာသာစကားเนาะပစ္စည်းတွေအင်မတန်မှပေါ်ကျွယ်ဝါတယ်ပေါ့အဲ့တော့ဒီအယူအဆနှစ်ခုလုံးကဒါဘယ်သူမှမမှားဘူးနော်အဲဝါဇင်က2ပါးအယူအဆကလည်းဒါမှန်တာပဲဝါဇင်က3ပါးအယူအဆလည်းဒါမှန်တာပဲပညာရှင်တွေကကိုရှုထောင့်တဲ့ကိုပေါ့နော်ကိုရှုထောင့်တဲ့ကိုဒါအဲဖော်ထုတ်ခဲ့ကြတယ်နောက်တစ်ခုကတော့ဝါဇင်က4ပါးအယူအဆပေါ့ဒီဝါဇင်က4ပါးအယူအဆကတော့ဒေါက်တာကက်သရင်ဖော့ဆိုတဲ့နော်ဆရာမကြီးပေါ့အဲဘာသာဗိဒပညာရှင်ဆရာမကြီးကနေပြီးတော့သူကစာတန်းတစ်စောင်ဖတ်ရင်းထဲမှာအဲ့စာတန်းထဲမှာသူကဝါဇင်ကမြန်မာဘာသာစကားမှာဝါဇင်က4ပါးရှိတယ်ဆိုတဲ့အယူအဆကိုသူကဖော်ထုတ်ခဲ့တယ်ပေါ့အဲ့ဘာလဲဆိုတော့ဒါပထမမှာပါတဲ့နာမ်ရယ်ကရိယာရယ်နာမ်ရယ်ကရိယာရယ်ကတော့ဒါဆံမကြီးယူဆမှာလဲပါတာပဲ။ तू ကဘာပစ္စည်းကိုမထည့်ဘူးဝါဇင်ကအနေနဲ့။ तू ကဝိဘက်ကိုထည့်နော်ဝိဘက်။အဲ့တော့ဝိဘက်ရယ်ပြီးတော့ तू ထပ်ထည့်လိုက်တဲ့ဟာအထူးပြု။အဲ့တော့အထူးပြုဆိုတာကျွန်တော်တို့နာမဝိသေသနာတို့ကရိယာဝိသေသနာတို့လို့တည်ထားတဲ့အထူးပြုပေါ့။အဲ့ဒါလေးကိုလေဒါထပ်ထည့်လိုက်တော့၄မျိုးဖြစ်သွားတယ်ပေါ့နော်အဲ့တော့ဝါဇင်က၄ပါးအယူအဆကိုဒေါက်တာကက်သရင်ဖော့ကဒါဖော်ထုတ်တယ်ဖော်ထုတ်လိုက်ခါမှာအဲ့ဆံမကြီးရဲ့စာတန်းမှာဒါအထူးပြုနဲ့ပတ်သက်ပြီးတော့တကယ်ကိုနော်ဟိုမတွေ့ဘူးတဲ့အယူအဆမျိုးတွေဒါဖော်ထုတ်နိုင်ခဲ့တာပေါ့အဲ့နောက်တစ်ခုကတော့ဝါဇင်က၆ပါးအယူအဆအဲ့ဝါဇင်က၆ပါးအယူအဆကိုဒါဖော်ထုတ်တဲ့ဆွေးနွေးတဲ့ပညာရှင်ကတော့နော်ဆရာဂျွန်အိုကေပေါ့နော်
เออเสียโอเคดูเลยดาดูดูที่มีอะไรแล้วเสียจนโอเคอ่ะนี่พี่รอเออเสียก็วาซิงก้าอูคุยเลยคุยได้คำมาเสียบลูคุยเลยสุดสักกะลงเนี่ยพี่ซีสูบีรออันยังคุยไรเลยแล้วสักกะลงเนี่ยพี่ซีแล้วสักกะลงมามาต้องกูคุยเลยกริยาสักกะลงนันสักกะลงอาเมริสักกะลงสูบีรอเออกริยาเนี่ยนันรอเสียปัญญาชนีมาเลยก็ปากีราเบเอออติดดูแลละอาเมริกาเนาะอาเมริกาละอติดดูแลพี่เด็กข้ามาเออฉันเอาพี่ซีอยู่จ้ารอเสียพี่ซีจะคู่เดียวมาต้องมีทักคนอะไรเด็กสกบวาพี่ซีอุดีวัจจารีน้าวเสพพี่ซีอุดูวัจจารุยน้าวกันอะไรเด็กน้าวไลพี่ซีสูบีรอพี่ซีอยู่ต้องมีทักคนเลยเออสกลงต้องมีพี่ซีอยู่ต้องมีคนเลยด้วยวันนี้ก็ชาวบ้านรู้อยู่ไหมส่วนเลยฉันเอาว่าอยู่รู้ยาเนาะตามมาเลยเออพี่ซีอยู่จะคู่ไปอยู่ไรไหมเออสักกะลงมาชีจะต้องมีเนี่ยสวาสิงห์ลีบาลูเยอะจริงเลยใช่หรือยังแต่เมื่อที่มาเราเสียจงโอเควาสิงห์ชาวบาลูเบได้ยูซ่าเลยปะเนาะแล้วเสียไอ้ยูซ่าเอาจีเลยขาดได้เลยด่าเนนุกริยารู้ว่าแต่มาบ้ามาพี่เบลีเออพี่ซีอะไรด่าเชื่อมาเออต้องมายูซ่าตรงว่าเนาะยูเกล่าสอพี่ซีอะไรเปลี่ยนไปแล้วอาเมริกดูลาเลยปะเนาะอาเมริกปะแล้วยูดีเอสเทมาพี่บอกลาเลยขันซ่าเจ้ากูจันนรู้ว่าพอทุกเดือนสักกะลงนี่ปะอะไรจันนรู้ต้องเนี่ยถ้าเกิดเปียวมาส่วนเนี่ยนั่นต้องเนี่ยบอกฮาร์รูเฮรูเฮนูเนาะดามิวรีปะอะไรต้องน่าดูด่าเออเสียจงโอเคอันนี้วิโดชาวบ้านอยู่ซ่านี่เนี่ยพอทุกเคสแล้วอยู่ซ่านี่อะด่าชาวบ้านที่นั่นคนบ้ารู้เชื่อบ้ารู้กูบ้ารู้เนาะเอออันนี้อันยายชีเดียบ่เนาะเสียมินแหละเนาะเสียมินแล้วก็เลยเออที่สักกะลงนี่บ่เนาะวาซิงก้าดิควยจังสิผ่าเกเนาะอันเออดีมาတော့อะไรดิโอจนเราว่าอเตใสไม่ပြောတော့บ่เนาะดีมาတော့เฉิงเน่ได้ด้วยอันนี้မျိုးปัญญาရှင်นี่อดีตยะနေပြီးတော့ခေတ်ဆက်ဆက်เนาะสารันนี่ยีจ้านนี่ปิสุตระจ้านนี่ปิสุเนาะสร้างบ้านนี่ยีပြီးတော့วาซิงก้าเนี่ยปะทะပြီးတော့မြန်မာဘာသာစကားမှာวาซิงก้าဘယ်နှပါးရှိလဲเนาะဘယ်နှပါးရှိတဲ့လဲဒါမျိုးတွေကိုခေတ်ဆက်ဆက်ဆွေးနွေးခဲ့ကြအဲ့တော့ဆွေးနွေးခဲ့ကြတဲ့အရာတွေကိုเนาะခြုံငုံပြီးတော့မှဆရာကြီးမောင်ခင်မင်းတို့ပြောနေပြီးတော့ဘယ်လိုသုံးသပ်လဲဆိုရင်ပညာရှင်တွေရဲ့ခွဲခြားစိတ်ဖြာမှုတွေကိုဒီလိုနှိုင်းရှင်သုံးသပ်လိုက်တဲ့အခါမှာတဲ့မြန်မာစကားမှာနံရယ်ကရိယာရယ်ပစ္စည်းရယ်အထူးပြုရယ်အာမေရယ်เนาะဒီ၅ခုကိုဝါစင်ကတတ်မှတ်မယ်ဆိုရင်တဲ့ရေပုံရအားဖြင့်လက်ခံနိုင်ပွဲရှိတဲ့တတ်မှတ်ချက်ဖြစ်တယ်လို့ဆရာကြီးကသူထင်ပါတယ်ဆိုပြီးတော့เนาะမြန်မာဘာသာစကားနဲ့ဝါစင်ကနော်ဆောင်းပါမှာပေါ့သူကဒါသုံးသက်တင်ပြခဲ့တယ်ပေါ့အဲ့တော့ရေပုံရအားဖြင့်နော်အဲ့မှာဒါရေဘူးရလို့မဖတ်ရဘူးပေါ့ကျွန်တော်တို့ကရေပုံရလို့ဖတ်မှာမှန်ပါတယ်ဒါလေးကတော့ကြုံလို့ပြောတာပေါ့နော်အဲ့တော့ဒါကတော့ဝါစင်က၅ပါးအယူအဆဖြစ်သွားပြီပေါ့အဲ့တော့ဝါစင်က၅ပါးအယူအဆကတော့ဒါဆရာကြီးမောင်ခင်မင်းတို့ပြောတာယူအဆပေါ့နော်အဲ့တော့နံရယ်ကရိယာရယ်အထူးပြုရယ်အာမေရယ်ပစ္စည်းရယ်အဲ့တော့ကျွန်တော်တို့ငငယ်ကသင်ခဲ့ရတာတွေဒီဝါစင်က၉ပါး၉ပါးနဲ့သင်ခဲ့ရเนาะခုနဆရာမရေးပေးတယ်เนาะချက်ပေါက်ထဲမှာရေးပေးခဲ့တယ်ဒါ၉ပါးအယူဆနဲ့ကျွန်တော်တို့သင်ခဲ့ရတာပေါ့เนาะအဲ့တော့နံနံစားနာမဝိသေသနာကရိယာကရိယာဝိသေသနာအဲ့လိုအဲ့၉ပါးအယူဆနဲ့ကျွန်တော်တို့သင်ခဲ့ရတာပေါ့เนาะအဲဒါကတော့ဒါ၅ပါးအယူဆပါနံရယ်ကရိယာရယ်အဲ့တော့အထူးပြုဆိုတဲ့နေရာမှာကျွန်တော်တို့ကနာမဝိသေသနာနဲ့ကရိယာဝိသေသနာပါနံစားကနံထဲမှာပါတယ်เนาะအဲ့တော့အာမေရိတ်နဲ့ပစ္စည်းအဲ့တော့ပစ္စည်းထဲမှာကြတော့ဝိဘက်ကောတန်ဖန်တာရောပစ္စည်းထဲမှာပါတယ်ပေါ့အဲအဲ့တော့ပြောမယ်ဆိုရင်တော့၉ပါးကို၅ပါးချုပ်လိုက်တဲ့သဘောလို့လည်းယူရင်ရပါအဲ့တော့ဒါကတော့ဝါစင်က၅ပါးအယူဆဖြစ်ပါတယ်အဲ့တော့ဝါစင်ကအယူဆတွေအဲ့လိုမျိုးအများကြီးရှိကြတယ်ပေါ့အဲ့တော့ဘယ်အယူဆအမှန်လဲเนาะဘယ်အယူဆအမှားလဲအဲ့လိုတော့မရှိဘူးပေါ့เนาะပညာရှင်တွေကကိုယ့်ရဲ့ဒါဟိုသင်မြင်ယူဆချက်ပေါ့မြန်မာဘာသာစကားကိုလေ့လာတုံးသက်ပြီးတော့ဒါเนาะကောင်းလို့ရရအယူဆတွေကိုဖော်ထုတ်ခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာစာအဖွဲ့ကပြုစုတဲ့မြန်မာတရားမှာဆိုရင်ဝါစင်က၉ပါးအယူဆကိုလက်ခံတယ်ပေါ့เนาะဝါစင်က၉ပါးအယူဆနဲ့သွားတယ်အဲ့တော့ကျွန်တော်တို့တင်ယိုးဟောင်းမြန်မာတရားမှာဒါဝါစင်က၉ပါးနဲ့သွားခဲ့အဲ့တင်ယိုးသစ်မြန်မာတရားမှာဩဘယ်လိုသွားလဲเนาะအဲ့တင်ယိုးဟောင်းမြန်မာတရားနဲ့တင်ယိုးသစ်မြန်မာတရားမှာဘာကြီးกว่าချားလဲအဲ့တော့ဆရာတို့ဆရာမတို့ကတကယ်လို့မြန်အဲတင်ယိုးသစ်တရားကိုသင်နေတယ်အလေတန်းဆင့်မြန်မာစာသင်ဘူးတယ်เนาะအဲဒါမှမဟုတ်လည်းတင်ယိုးလေးတွေကိုလေ့လာဘူးတယ်ဆိုရင်အဲဗာလေးတွေကြွားချားလဲဆိုတာနည်းနည်းဖြေပေးပါဦးเนาะအဲအရင်အတိုင်းပဲလားပေါ့တင်ယိုးဟောင်းမြန်မာတရားအတိုင်းပဲလားတင်ယိုးသစ်မြန်မာတရားမှာဗာလေးကြွားချားသွားလဲဗ
ဘာတွေမတူဘူးလဲเนาะအဲ့တော့ကိုထင်မြင်မိတဲ့လောက်ပေါ့တကယ်လို့ဟိုဘောမတိသေးဘူးဆိုလည်းရပါတယ်เนาะဟိုတိတယ်ဆိုရင်လည်းထင်မြင်တာလေးကိုတယောက်တစ်ချက်လောက်အဲချက်ပေါက်မှာဖြစ်စေအဲမြူလေးဖွင့်ပြီးတော့ဖြစ်စေဖြည့်ပေးလို့ရပါတယ်အဲတင်ယိုးဟောင်းမြန်မာတရာနဲ့တင်ယိုးတင်မြန်မာတရာဘာရီကွာချသွားလဲဟုတ်ပြီဒါကတော့တိတ်ဟိုဘာကြီးกว่าช้าว่าแล้วတိတ်ตรีมทามิไล่ปูปอเนาะตรีมทามิไล่ล่ะล่ะอ๋อဖြีบีบ่ဟုတ်ပြီအတင်ရိုးတင်มาရဲ့စာရေးသားဏီစကားပြောဏီစလုံးပေါင်းတွေပါလာပါပြီเนาะအဲ့တော့တင်ရိုးတင်มาကြတော့ရဲ့စာရေးသားတဲ့ဏီတွေစကားပြောတဲ့ဏီတွေเนาะပြီးတော့စလုံးပေါင်းတွေပါလာပါပြီเนาะအဲ့ဒါတင်ရိုးတင်မြန်မာစာကိုပြောอ่ะပေါ့เนาะတင်ရိုးတင်မြန်မာစာမှာဟုတ်တယ်အဲ့လိုမျိုးတွေပါလာပြီအဲ့တော့ကျွန်တော်တို့တင်ယိုသစ်မြန်မာတရာနဲ့တင်ယိုဟောင်းမြန်မာတရာပေါ့ကွာခြားချက်တွေအများကြီးရှိအဲ့တော့ဒီမှာတော့ကျွန်တော်တို့ကဒီ webinar လေးမှာတော့ကျွန်တော်တို့ဝါဇင်ကားကိုပဲအဓိကသွားမှာဖြစ်တဲ့အတွက်ဝါဇင်ကားအမျိုးအစားတွေတော့ကွာသွားပြီပေါ့နော်တင်ယိုဟောင်းမှာတင်ယိုဟောင်းမြန်မာတရာမှာတော့ဝါဇင်ကား5ပါကျွန်တော်တို့တင်ယူလေ့လာခဲ့ကြရတယ်တပည့်တွေကိုသင်ကြားပေးကြရတယ်အဲဒါပေမဲ့တင်ယိုသစ်မြန်မာတရာကြတော့ဝါဇင်က5ပါနော်ဝါဇင်က4ပါပေါ့နော်တကယ်တော့ဟုတ်ပြီအဲဘာကွာခြားလဲဆိုတော့ဒါဆံမဖြူဝဖြေထားလေးကိုပြောပြပါရစေရုပ်ပုံကြည့်ပြီးဆွေးနွေးတာတွေဝကြရေးရတာတွေတင်ယိုသစ်မှာပါပါတယ်ဟုတ်ပါတယ်နော်အဲတော့ရုပ်ပုံလေးတွေကိုကြည့်ပြီးတော့ဆွေးနွေးရတာတွေဝကြရေးရတာတင်ယိုသစ်မှာပါပျော်စရာပိုကောင်းလာတာပေါ့နော်တင်ယိုဟောင်းမှာကြတော့အာဒီတရာနဲ့ပတ်သက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေတာတကတွေနော်ဒါတွေကိုပဲဟိုကြက်နေရတယ်လို့ဖြစ်နေရပါတော့ပျော်စရာတိတ်မကောင်းဘူးပေါ့တင်ယိုသစ်မှာကြတော့စာပိုက်လေးတွေဖတ်မယ်ရုပ်ပုံလေးတွေကြည့်မယ်လေ့ကျင့်ခန်းလေးတွေလုပ်မယ်နော်အဲတော့တရာကိုဘာပဲဖြစ်ဖြစ်တင်ယိုဟောင်းထက်စာရင်ပို့ပြီးတော့ကောင်းလာတယ်ပို့ပြီးတော့ပျော်စရာကောင်းအောင်တင်ယိုကိုဖန်တီးထားတယ်ပေါ့နော်အဲ့ဒါလည်းကွာခြားချက်ပါပဲเนาะနောက်တခြားကွာခြားချက်တွေအများကြီးပဲရှိသေးတယ်เนาะဟိုတင်ယိုးဟောင်းနဲ့တင်ယိုးသစ်နဲ့ကွာခြားချက်တွေအများကြီးရှိတယ်အဲ့ဒါတွေကကြတော့ဟိုမြန်မာတရာတင်ကြားရေးနဲ့သွားဆိုင်တယ်ဒါကြောင့်မလို့ဒီမှာတော့မဆွေးနွေးတော့ဘူးပေါ့เนาะမြန်မာတရာတင်ကြားရေးရှုထောင့်ကကြည့်မယ်ဆိုရင်အဲတင်ယိုးဟောင်းတရာနဲ့တင်ယိုးသစ်တရာဒီကွာခြားချက်တွေအများကြီးရှိပါတယ်ဒီမှာတော့ကျွန်တော်တို့ကဝါဇင်ကားကိုပဲเนาะအဓိကအလေးပေးနေတာဖြစ်တဲ့အတွက်ဝါဇင်ကားအမျိုးအစားတွေတော့ကွာပါအဲ့တင်ယိုးဟောင်းတော့ကျွန်တော်တို့ကနာနံစာကရိယာနာမဝိသေသနာကရိယာဝိသေသနာဝိပတ်တံဗန္ဒပစ္စည်းအာမေရိတ်ဆိုပြီးတော့၉မျိုးတင်ခဲ့ရတယ်။အာမေရိတ်ကတော့နှစ်တိုင်းမပါဘူးပေါ့နော်။အဲတချို့နှစ်တင်မှာတင်ရတယ်။ဂျန်နက်၈ခုကတော့အများအမ်းပါတယ်ပေါ့။ပြီးရင်တင်ယိုးသစ်မြန်မာတရာမှာတော့ဒါဆရာတို့ဆရာမတို့တတိထားမိမယ်တင်ဖို့တဲ့လူတွေဆိုရင်နံကရိယာအထူးပြုအဆက်ပစ္စည်းဆိုပြီး၄မျိုးပဲတင်ရတယ်။အာမေရိတ်တောင်မတင်ရတော့နော်အာမေရိတ်သင်္ကန်းစာကျွန်တော်မတွေ့ဘူးနော်အဲ့တော့ G6 ကနေ G9 ထိနော်အာမေရိတ်သင်္ကန်းစာပါတာမတွေ့ဘူးအဲ့တော့၄မျိုးပဲတွေ့အဲ့၄မျိုးပဲတွေ့တဲ့အတွက်ကျွန်တော်တို့ကအာမေရိတ်ထည့်လိုက်မယ်ဆို၅မျိုးပေါ့အာမေရိတ်ကိုသူတို့မထည့်ဘူးဆိုရင်တော့ဒါ၄မျိုးပေါ့ဝါဇင်က၄ပါပေါ့နော်အဲ့လိုရှိပါမှာပေါ့အဲ့တော့ဝါဇင်က၄တွေဒီလိုတင်ယူဟောင်းနဲ့တင်ယူတက်ကကွာခြားတယ်ကွာခြားပေမဲ့ကျွန်တော်တို့ကအယောင်လေးတွေနဲ့ပြထားတယ်မနန်နဲ့နန်စာတကယ်တော့နန်နဲ့ကိုကြောက်သွားတာနန်နဲ့နန်စာနှစ်ခုဒီတင်ယိုးဟောင်းကတင်ယိုးဟောင်းမှာနန်နဲ့နန်စာဆိုပြီးခွဲပြခဲ့တယ်တင်ယိုးတက်မှာတော့နန်နဲ့မှာပဲနန်စုထဲမှာပဲဂျုံဝင်သွားတယ်ပြီးရင်ကရိယာကတော့ထူးခြားမှုမရှိဘူးကရိယာပဲအဲနာမဝိသေသနာနဲ့ကရိယာဝိသေသနာချက်ပြောက်နှက်ပြောက်ပျောက်သွားတာမဟုတ်ဘူးအဲနာမဝိသေသနာနဲ့ကရိယာဝိသေသနာကိုအထူးပြုဆိုပြီးတော့တကယ်နဲ့အထူးပြုပဲလေအဲတော့နာမဝိသေသနာဆိုတာနန်ကိုအထူးပြုတာကရိယာဝိသေသနာဆိုတာကရိယာကိုအထူးပြုတာအဲ့တော့အဲ့ဒါနှစ်ခုလုံးကိုပေါင်းပြီးတော့လိမ္မော်ရောင်လေးနဲ့အထူးပြုဆိုပြီးတော့လုပ်လိုက်တာပြီးရင်ကျွန်တော်တို့က
ဝိဘတ်တွေတန်ဖန်တာတွေပစ္စည်းတွေသူတို့ကကြတော့သူတို့ဘာသာသူတို့မယက်တည်နိုင်ဘူးသူတို့ကအရှိယနာနံစားကရိယာနာမဝိသေသနာကရိယာဝိသေသနာလို့ခေါ်တဲ့သင်ယိုသစ်ခေါ်နေဆိုရင်နံကရိယာအထူးပြုတွေကိုနော်အဲ့တော့နံကရိယာတွေကိုပေါ့အဓိကတော့နံနဲ့ကရိယာပေါ့အဲ့တော့နံနဲ့ကရိယာတွေကိုမှသူတို့ကနေပြီးတော့ဒါထောက်ပံ့ပေးမှာတို့ဆက်သွယ်ပေးမှာဒါမျိုးတွေလုပ်မှာပေါ့နော်ဝိဘတ်တွေတန်ဖန်တာတွေပစ္စည်းတွေอ่ะဒါကြောင့်မလို့သူတို့ဒီတရာစကလုံးလို့လည်းပြောတယ်အဲ့စကလုံးလေးတွေကိုအဆက်ပစ္စည်းဆိုတဲ့ချင်းနှောင်းနဲ့ကိုထည့်လိုက်တာပေါ့၃မျိုးလုံးဒီဒါအစိမ်းအောင်လေးနဲ့ဝိဘတ်တမ္မနာပစ္စည်းအားလုံးဒီအဆက်ပစ္စည်းဆိုတဲ့အစုရဲ့မှာသွားပြီးတော့အကျုံးဝင်တယ်အဲ့တော့ပစ္စည်းလို့ခေါ်ရင်လည်းရနော်အဆက်ပစ္စည်းလို့ဒါတင်ယုတ်တရာမှာတုံထားလို့အဲ့ထက်ကအတုံးနှုံးလေးတိုင်းတုံးလိုက်တာเนาะအာမေရိကတော့မပါဘူးပေါ့เนาะအာမေရိကမပါတဲ့အတွက်အဲဒါမထည့်လည်းရတယ်ဒါမှမဟုတ်အခြံခဲ့တာလားပေါ့เนาะရှိရတာနဲ့ခြံခဲ့တာလားဒါတော့ပြောလို့မရပါဘူးဒါဒီလိုလေးတွေဟွာစင်ကအနေနဲ့ကွာခြားချက်ကလေးရှိပါအဲ့တော့အဲ့လိုကွာခြားချက်ကလေးရှိတယ်ဆိုတော့ကျွန်တော်တို့ကခုနကတော့เนาะဆရာကြီးမောင်ခင်မင်တနုပြရဲ့ဟွာစင်က၅ပါးအယူအဆနဲ့ဒါတင်ယုတ်တရာနဲ့ကတူတူပဲလို့ပြောလို့ရနော်သင်ယုတ်တိတရာနဲ့ဝါစင်က၅ပါးအမူအစသည်တူတူပဲလို့ပြောလို့ရတယ်ဒီမှာပြန်ပြမယ်ဆိုရင်ဒီမှာနံကရိယာအထူးပြုနော်ပစ္စည်းသည်သင်ယုတ်တိမှာအဆက်ပစ္စည်းလို့ထုံထားရတယ်အဲ့တော့အာမေရိကတော့မထည့်ထားဘူးဒါပေမဲ့ဆရာကြီးကတော့ဝါစင်က၅ပါးမှာအာမေရိကထည့်ထားတယ်ပေါ့နော်အဲ့တော့နောက်ဆုံးဆွေးနွေးမယ့်အပိုင်းကတော့ကျွန်တော်တို့ဆရာကြီးမောင်ခင်မင်တနုပြုစုတဲ့အဲနှုတ်ပြောမြန်မာတရားကျမ်း2024မှာအဘအကြောင်းအရာတွေကိုလေ့လာနိုင်မလဲအဲ့တော့ဒါကတော့စာအုပ်ကလေးကိုမိတ်ဆက်ပေးတာဖြစ်ပါတယ်အဲ့တော့သူကတော့ဒီ2024အခုမှဖတ်ထားတာပေါ့နော်ပူပူနွေးနွေးအဲ့တော့ပူပူနွေးနွေးထွက်ထားတာဖြစ်တဲ့အတွက်ဟို PDF ဖိုင်တွေဘာကြီးတော့မရှိဘူးပေါ့နော် PDF ဖိုင်တွေဘာကြီးတော့မရှိဘူးအဲ့တော့ဆရာတို့ဆရာမတို့ဒါဟိုလေ့လာခြင်းတော့စာအုပ်ကလေးဝင်ဖြစ်နေပေါ့နော်သူကမြန်မာသားတော်လည်းစိတ်ဝင်စားတယ်မြန်မာသားဆရာဆရာမလည်းလုပ်နေတယ်ဆိုပြီးတော့မူလတန်းပဲတင်တင်အလဲတန်းပဲတင်တင်ထပ်တန်းပဲတင်တင်เนาะအဲ့တော့အခြေခံပညာရဲ့မြန်မာသားဆရာဆရာမတအူးအနေနဲ့ဒါကွာမြန်မာသားတော်လေ့လာတင်တယ်လေ့လာတင်တဲ့အတွက်ဒါနှုတ်ပြောမြန်မာသားတာကျမ်းပေါ့เนาะဒါလေးကိုလည်းလေ့လာတင်တယ်ပေါ့အဲ့တော့နှုတ်ပြောမြန်မာသားတာကတော့ကျွန်တော်တို့ပြောနေတဲ့ပြောစကားတွေကိုအခြေခံပြီးတော့မှเนาะတရားနီးစနစ်တွေပေါ်ထုတ်တာပေါ့เนาะတရားနီးစနစ်တွေပေါ်ထုတ်တဲ့ကျမ်းဖြစ်ပါတယ်အဲ့တော့ဒီမေးခွန်းလေးကိုတော့ဒါကျွန်တော်ပဲဆက်ဖြေလိုက်ပါမယ်အဲ့တော့ဆရာကြီးမောင်ခင်မင်တို့ပြုစုတဲ့နှုတ်ပြောမြန်မာတရားကျမ်း2024မှာဘာအကြောင်းအရာတွေကိုကျွန်တော်တို့လေ့လာနိုင်မလဲအဲ့တော့ဒီစာအုပ်ကလေးကဒါမြန်မာစာအဖွဲ့ရနေပြီးတော့2024 match လာမှာဒါထုတ်ခဲ့တာဖြစ်ပါတယ်အဲဒါစာအုပ်ကရှေ့မျက်နှာဖုံးမှာရှေ့မျက်နှာဖုံးမှာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ပညာရေးဝန်ကြီးဌာနမြန်မာနိုင်ငံတိုင်းရင်းသားဘာသာစကားဦးစီးဌာနမြန်မာစာအဖွဲ့ပြန်မြန်မာစာဖွဲ့ဒါလိုဂိုလေးပါမယ်ဒစိကလေးပေါ့ပြီးရင်နှုတ်ပြောမြန်မာတရားမောင်ခင်မင်တို့ဗျူ2024ခုနှစ်စာအုပ်ကကြောဖုံးမှာတော့အဲနှုတ်ပြောစကားနှစ်စာသုံးစကားကွဲပြားခြင်းတည်းအပြောမှာသုံးသောဟန်အပြောသုံးဟန်နှင့်အရေးမှာသုံးသောဟန်စာသုံးဟန်ကွဲပြားခြင်းသာဖြစ်၍အခြေခံတရားသဘောမှာအတူတူပင်ဖြစ်သည်အဲမြန်မာစကားပြောဆိုရာတွင်အတန်ထွက်မှန်ကန်မှုနော်အတန်ထွက်မှန်ကန်မှုပီတာမှုလေယူလေသိမ်းအဖြတ်တောက်မှန်ကန်မှုအတုံးနှုတ်မှန်ကန်မှုတို့သည်ပြောဆိုသူများအတွက်မရှိမဖြစ်လိုအပ်ချက်များဖြစ်ပါသည်ထိုလိုအပ်ချက်များကိုဖြည့်ဆည်းပေးနိုင်ရန်အတွက်ဤနှုတ်ပြောမြန်မာတရားကအထောက်အကူပြုနိုင်သိမည်ဟုမျှော်လင့်ပါသည်အဲ့တော့အပေါ်ဒီအပိုက်မှာပြောထားတာလေးပေါ့နော်နှုတ်ပြောစကားနဲ့စာသုံးစကားကွာတာဟာဒါအပြောသုံးဟန်နဲ့စာသုံးဟန်ကွဲပြားခြင်းဖြစ်ပြီးတော့တရားသဘောအတူတူပဲဒါကြောင့်မို့ကျွန်တော်တို့ကနှုတ်ပြောမြန်မာတရားကိုလစ်လာရင်ကျွန်တော်တို့စာတရားလည်းအန်ဒီဟာပဲပေါ့ပြောချင်တာကစကားဟိုမှအခြေခံပြီးစာကိုထွင်ထားတာလေဒါကြောင့်မို့လို့စကားရဲ့တရားစာရဲ့တရားဒီတကယ်တော့အတူတူပါပဲเนาะအနည်းငယ်ကွဲပြားမှုလေးပဲရှိနိုင်တယ်အတူတူပဲဖြစ်ပါတယ်အဲ့တော့ဆရာကြီးကဒီနှုတ်ပြောမြန်မာတရားကျမ်းပါဆိုရင်ကျွန်တော်တို့ကအခန်း၁၁ခန်းပါဝင်ပါတယ်ပထမဆုံးအခန်းကတော့ဇဂတန်เนาะဇဂတန်အကြောင်းကိုဇဂတန်ဆိုတာကျွန်တော်တို့ကတတဆိုတာလည်းဒါအတန်ပဲလေအဲ့တော့ကျွန်တော်တို့တရားအကြောင်းပြောပြီဆိုရင်ဇဂတန်ဆတာပေါ့အဲ့တော့ဇဂတန်เนาะဇဂတန်ရဲ့ဇဂတန်ဆိုတာဘီးတန်ဒီအကြောင်းเนาะပြီးတဲ့အခါမှာကျွန်တော်တို့ဘီးတွဲတန်ဒီအကြောင်းတရတန်ဒီအကြောင်းအဲပြီးရင်တက်ကြတန်ပေါ့မြန်မာဘာသာစကားတက်ကြတန်ဖြစ်တဲ့အတွက်တက်ကြတန်ဒီအကြောင်းเนาะပြီးရင်ဝဏပေါ့เนาะဝဏဆိုတဲ့အဲမြန်မာဝဏဖွဲ့ပုံဒီနောက်ဇဂတန်
ဆက်ဆက်လို့ပြောတဲ့အတန်ထွက်ပုံတွေပေါ့စကတန်ပြောင်းလဲပုံတွေပေါ့နော်စကတန်ဘယ်လိုပြောင်းလဲတဲ့အဲစကတန်ပြောင်းလဲပုံတွေဒါမျိုးတွေကိုဒီစကတန်အခန်းမှာဒါနော်ဆရာကြီးကတရားရဲ့ရှေ့ပြီးပေါ့နော်ဒါဒီလိုဖော်ပြထားပါတယ်ပြီးတဲ့အခါမှာအခန်းအနှစ်အနေနဲ့တော့တရားအကြောင်းပေါ့တရားဆိုတာဘာလဲနော်တရားမှာဘယ်လိုဘိုင်းနေပါဝင်လဲခုနကကျွန်တော်တို့ဆွေးနွေးခဲ့တဲ့အားတွေပါပဲအခြေခံစိတ်ပိုင်းတွေကဘာတွေပါလဲနော်ရုပ်ရင်းတို့စကလုံးတို့ပုတ်တို့ဝကြခွဲတို့ဝကြတို့နော်ပြီးရင်ဝါစင်ကမှလည်းဝါစင်ကအယူဆဝါစင်ကအယူဆအနေနဲ့တော့အဲဒီနှုတ်ပြောမြန်မာတရားမှာဆရာကြီးကဝါစင်က၅ပါးအယူဆနဲ့ပြောစုပါတယ်အဲဝါစင်က၅ပါးဒီနံကရိယာအထူးပြုအာမေတ္တပစ္စည်းပါနော်အဲ့တော့အဲ့ဒါတွေကိုဆရာကြီးတခန်းချင်းထပ်ပြီးတော့ဒါဖော်ပြပါတယ်နံကိုတခန်းကရိယာကိုတခန်းအထူးပြုတခန်းအာမေရိတ်ကိုတခန်းပစ္စည်းကိုတခန်းပေါ့အဲပြီးတဲ့ခါမှာအခန်း6တော့အခန်း6ရောက်တဲ့ခါမှာတော့ပုတ်6နဲ့10ကပုတ်တွေအကြောင်းပေါ့အဲ့တော့ပထမပုတ်ကတော့နံပုတ်တွေအကြောင်းနောက်အခန်း10ဒုတိယပုတ်ကတော့ကရိယာပုတ်တွေအကြောင်းကိုဒါလေ့လာတင်ပြထားတယ်အဲ့လိုလေ့လာတင်ပြတဲ့ခါမှာကျွန်တော်တို့နေ့စဉ်သုံးနေတဲ့အပြောစကားရဲ့တာရကတွေကိုယူပြီးတော့လေ့လာတင်ပြတာဖြစ်ပါတယ်ပြီးရင်နောက်ဆုံးအခန်းအနေနဲ့ကတော့အခန်း7မှာဝကြခွဲနဲ့ဝကြဆိုပြီးတော့အဲ့တော့ဝကြခွဲနဲ့ဝကြဆိုပြီးတော့ဒီအခန်းလေးပါတယ်ပေါ့အဲ့တော့ဝကြခွဲဟယ်လိုဟုတ်ကဲ့ပါရှင်ဆရာအဆင်ပြေလားရှင်ဟုတ်ကဲ့မကြောက်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်တယ်ရှင်အော် line လေးဆရာဘက်က line လေးပြန်ကြသွားတာဖြစ်မယ်ရှင်ဟုတ်ကဲ့ပါဒီနေ့မှဆိုရင်တော့ဆရာကဒီအလယ်တန်းစစ်မြန်မာတရားနဲ့ပတ်သက်ပြီးတော့ဆရာဆရာမတို့ကို sharing လေးပြုလုပ်ပေးနေတာဖြစ်ပါတယ်ရှင်ဆရာဆရာမတို့ဘက်ကမိခြင်းနဲ့မိခွန်းအကြောင်းအရာလေးတွေရှိရဆိုရင်လည်းဇွန်ချက်ထဲမှာပို့ပေးထားလို့ရပါတယ်ရှင်ဆရာဆရာဆရာမတို့ကိုပြောခဲ့တယ်လို့ပဲပေါ့နော်ဆရာနဲ့အတူတူလက်တွေ့ပြီးတော့ဖွင့်လှစ်ထားတဲ့ဒီအလယ်တန်းစစ်မြန်မာစာစနစ်သက်မြန်မာစာတင်ကြားနည်းလေးကိုလည်းဆရာဆရာမတို့ဘက်ကပြီးတော့စိတ်ဝင်စားတယ်ထပ်ပြီးလေ့လာလို့ရဆိုရင်လည်းညီမတို့ဒီ teaching agency ရဲ့ page messenger လေးမှာတင်တဲ့လေးအလုပ်ရပါတယ်ရှင်ဟုတ်ကဲ့ရှင်ဆရာဟုတ်အဆင်ပြေလားရှင်ဆရာဟယ်လိုဟုတ်ကဲ့ဟုတ်ကဲ့တိုင်းကြသွားတယ်ထင်တယ်ဟုတ်ဟုတ်ကဲ့ပါရှင်ဆရာဟုတ်အခုတော့ကျန်အော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့နှုတ်ပြောမြန်မာတရားမှာဒါအခန်း7ခန်းပါတယ်ပေါ့နော်အခန်း7ခန်းမှာအဲဒီနေ့ဒါမိတ်ဆက်ပေးခြင်းတာတော့အပြာရောင်လေးနဲ့ပြထားတယ်နံကရိယာအထူးပြုပစ္စည်းပေါ့နော်အဲဘာကြောင့်လဲဆိုတော့ဒီနံဒီကရိယာတွေထူးပြုတွေပစ္စည်းတွေဟာအလေတန်းဆင့်မြန်မာတရားမှာလည်းဒါကျွန်တော်တို့နော်ကလေးတွေကိုပြန်ပြီးတော့မျှဝေပေးရမယ့်အကြောင်းအရာတွေဖြစ်နေတယ်ပေါ့နော်အဲ့တော့ကွဲပြားခြားနားချက်တွေတော့ရှိတာပေါ့နှုတ်ပြောတတ်တာထဲမှာပါတဲ့နော်လိလတင်ပြပုံနဲ့တင်ယိုးတတ်တာတွေကလိလတင်ပြပုံနေနေရတော့ကွဲပြားခြားနားချက်တွေရှိပါတယ်အဘာကြီးဒါဆရာတို့ဆရာမတို့တို့ကတော့ဟုတ်လိလထားတင်တာပဲပေါ့နော်အဲ့တော့ပထမဆုံးဒါနံပေါ့နံဆိုတော့အကြောင်းကိုဒါဆရာကြီးရဲ့အဲစာအုပ်ထဲကနေပြီးတော့ဆရာကြီးကနံတွေကိုဘယ်လိုခွဲချင်းစိတ်ဖြာလဲနော်နံတွေကိုဘယ်လိုမျိုးစားတွေခွဲလဲပေါ့အဲ့တော့နံလို့ပြောတဲ့အခါမှာနံကိုအဓိပ္ပာယ်ဖွင့်ဆိုတယ်ပေါ့အရင်တုန်းကဆိုရင်အဲ့တော့သင်ယူသစ်တရားမှာဆိုရင်ဒါနံအစုတည်ကျွန်တော်တို့ကဒါ grade 6မှာပါတာပေါ့နော်နံစုစားပြီးတော့တင်တယ်ပေါ့အဲ့တော့အရင်တုန်းကဆရာတို့ဆရာမတို့မှတ်မိမှာပါ။ဒီတော့တင်ယိုဟောင်းဆိုနန်ဆိုတာနဲ့တရှိတမ်းမဲတွဲရှိတွဲမဲတို့အမည်ဟုသမျှကိုနန်ဟုခေါ်သည်ဆိုပြီးတော့အဲ့ဒီအဓိပ္ပာယ်ဖွင့်ဆိုချက်ကအရင်လာတယ်ပေါ့။ပြီးတော့မှတာတကဘာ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 ဆိုပြီးတော့အဲ့လိုသွားတာပေါ့။တင်ယိုတစ်မြန်မာတရားကကြတော့အဲ့လိုမဟုတ်ဘူးပေါ့နော်။အဲ့တော့နန်ဆိုတဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကိုအရင်မပြောဘူးနော်။အဲ့တော့စာပိုင်လေးပေးထားမယ်ပြီးတော့မှအဲ့ထဲမှာစကားလုံးလေးတွေကိုရှာပြီးတော့နောက်ပိုင်းမှာအဓိပ္ပာယ်ဖွင့်ဆိုချက်ကိုနောက်ဆုံးမှပြောတာပေါ့နော်။အဲ့နီးနဲ့သွားတာပေါ့။အဲ့တော့တင်တဲ့ခါမှလည်းအဲ့နီးပဲပေါ့။အဲ့လိုပဲဒီမှာဆရာကြီးကဒါတော့ဆရာကြီးရဲ့စာအုပ်ထဲမှာပေါ့နှုတ်ပြောမြန်မာတရားမှာတော့နန်တွေကိုမျိုးစားခွဲတဲ့ခါမှလည်းဆရာကြီးကနန်ဆိုတာဘလို့ဆိုပြီးတော့အဓိပ္ပာယ်ဖွင့်ဆိုချက်ကြီးကိုအရင်မပြောဘူးပေါ့။မပြောဘဲနဲ့တာတကတွေကိုအရင်ပြတာပေါ့။ဘယ်လိုအကြောင်းအရာတွေရောက်တာနန်ဖြစ်တင်တယ်ဆိုတော့တာတကတွေကိုအရင်ပြောပြီးတော့မှနန်ကိုအမျိုးအစားတွေခွဲတယ်ပေါ့အဲ့တော့ဆရာကြီးစာအုပ်ထဲမှာတော့နန်ကို3မျိုးခွဲထားတယ်ပေါ့ပထမခွဲတဲ့ပုံစံကအနတ်အဓိပ္ပာယ်ရခွဲတာအနတ်အဓိပ္ပာယ်ရခွဲတယ်စကလုံးဖွဲ့စည်းပုံရခွဲတယ်ပြီးရင်နောက်
တစ်ခုကတော့မျိုးကွဲနန်နီအဲ့တော့မျိုးကွဲနန်နီကိုလည်းဒါထည့်ထားမျိုးကွဲနန်နီဆိုတာတကယ်တော့နန်စားတွေပေါ့နန်စားတွေကိုဒါနန်နေပဲထည့်လိုက်တဲ့အတွက်မျိုးကွဲနန်ဆိုပြအဲ့တော့ပထမဆုံးအနက်အဋ္ဌိပေရဟိုဒီစာအုပ်ထဲမှာအဲတူးဆိုင်နန်နီတူးဆိုင်နန်ခွဲပြတယ်အများဆိုင်နန်ခွဲပြတယ်ပြီးရင်ဒရမ်မဲ့နန်ပေါ့နော်အဲဒရမ်မဲ့နန်ဆိုပြီးတော့ခွဲပြတယ်အဲ့တော့ကျွန်တော်တို့က3မျိုးပေါ့နော်အရင်တော့ကျွန်တော်တို့သိထားတဲ့သင်ယူဟောင်းဆိုအများကြီးပေါ့နော်ဒီမှာတော့ဒီစာအုပ်ထဲမှာတော့အနှုတ်ပြောမြန်မာတရားမှာတော့ဒီလိုခွဲထားတာကိုလည်လာရမယ်အဲ့တော့တဦးဆိုင်နန်းဆိုတာကျွန်တော်တို့တည်ပြီးသားတဦးတယောက်ထဲနဲ့ဆိုင်တဲ့ရွှေတဘုံပုပ်ပါပုပ်ပါတောင်အေယာဝတီအဲကျွန်တော်နာမည်ဆိုကျွန်တော်နာမည်ဆိုင်တာပေါ့နော်ပြန်တန်တွဲတန်တွဲဆိုရင်တခြားမျိုးနဲ့မဆိုင်ဘူးတန်တွဲနဲ့ပဲဆိုင်တယ်အဲ့ပြီးအများဆိုင်နံအများဆိုင်နံကတော့ဇေဒီတို့တောင်းတို့မြေတို့လူတို့မြို့ဓာရီကြတော့ဒါအများနဲ့ဆိုင်တာပေါ့နော်ဇေဒီဆိုရင်ဒါဘယ်ဇေဒီကိုဖြစ်ဖြစ်ဇေဒီလို့ပြောလို့ရတာပေါ့နော်အဲ့ဒါမျိုးခွဲတယ်ပြီးရင်ဒရက်မဲ့ပေါ့အရင်တော့ကျွန်တော်တို့တင်ယိုးဟောင်းမှာတော့စိတ်တဇနံဆိုပြီးသုံးတာပေါ့နော်ဒီမှာတော့ဆရာကြီးကဒရက်မဲ့နံဆိုပြီးတော့အဲ့ဒရက်မဲ့ဆိုတာကျွန်တော်တို့ကဂိုင်တွယ်စမ်းသပ်လို့မရပညာတို့တတိတို့စက္ကန့်မိုင်းတို့မိုင်းဆိုတာတိုင်းတာနဲ့မိုင်းနီးเนาะပြီးအချစ်တို့เนาะဒါတွေကကျွန်တော်တို့ကဒရမစ်နန်နေဖြစ်တယ်အဲ့တော့အစုပြနန်ဆိုတဲ့တင်ယိုးဟောင်းတရာပေါ့เนาะဝါစင်က10ပါးတော့အစုပြနန်ဆိုတော့ဒီမှာမပါဘူးပေါ့เนาะအဲ့တော့အနက်အဋ္ဌိပေယဒါ3မျိုးခွဲပြထားတာကိုကျွန်တော်တို့တွေ့ရမယ်တူးဆိုင်နန်အများဆိုင်နန်ဒရမစ်နန်ပေါ့ပြီးရင်စကလုံးဖွဲ့စည်းပုံအရာအဲ့စကလုံးဖွဲ့စည်းပုံရဆိုတာတကယ်တော့ဖွဲ့စည်းပုံရခွဲတာပေါ့နော်ဖွဲ့စည်းပုံရခွဲတဲ့အခါမှာနန်စကယိုးနန်စကဘွားနန်စကဘောင်းအဲ့စကယိုးစကဘွားစကဘောင်းအဲ့ဒါလေးကိုဒါအမြဲတမ်းသုံးသွားမှာပေါ့နော်စကယိုးစကဘွားစကဘောင်းဆိုပြီးအဲ့သုံးမျိုးပဲခွဲတာပေါ့စကယိုးဆိုတာယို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 ခွဲချမ်းစိတ်ဖြာလို့မရဘူးပင်ကိုနန်နဲ့သွားပြီးသဘောတူတယ်ပင်ကိုနန်ဆိုတာနော်ပင်ကိုနန်ဆိုတာအားလုံးသိပြီဒါပင်ကိုနန်သဘောပါပဲအဲ့တော့နန်စကယိုးဆိုတာအိမ်ဆိုခွဲလို့မရတော့ဘူးလေခยีဆိုတာခနဲ့ยีနဲ့ဒါခွဲလိုက်လို့မရဘူးခွဲလိုက်ရင်အဋ္ဌိပေမရှိတော့ဘူးဒါခยีဒီဒါစကယိုးပဲနော်စကယိုးပဲဟုတ်နှစ်ခုပါတာပေါ့ဝဏနှစ်ခုပါတယ်လို့ပြောရမှာပေါ့နော်အပြင်ကောင်းကင်ကောင်းကင်လည်းအဲ့လိုပဲနော်ဒါနှစ်ခုပါတယ်ဝဏနှစ်ခုပါတယ်အဲစကယိုးပဲနန်စကယိုးပဲကွန်ပျူတာဒါမွေးစားထားတနင်းကနွေဆိုအရှိကြီးပဲတနင်းကနွေ၄လုံးအောင်ရှိရဒါပေမဲ့အဲ့တနင်းကနွေကိုကျွန်တော်တို့ကတစ်လုံးချင်းခွဲလိုက်လို့မရအောင်တစ်လုံးချင်းခွဲလိုက်ရင်တနင်းကနွေတို့ကွန်ပျူတာတို့တစ်လုံးချင်းခွဲလိုက်ရင်မူရင်းအတိတ်ပဲမရှိတော့အဲ့ဒါကြောင့်မို့အဲ့လိုစကလုံးလေးတွေကိုဒါနန်စကယိုးအနေနဲ့ဆရာကြီးကခေါ်ထုတ်ထားနာမည်ပေးတယ်ပေါ့နော်အမျိုးအစားခွဲကြပြပြီးရင်နန်စကဘွားဆိုတော့နန်စကဘွားဆိုတာကတော့ပွားတာပေါ့အဲ့တော့စကယိုးဆိုတာသူ့ဘာသူเนาะပင်ကိုရှိတာစကဘွားကြတော့သူကပစ္စည်းလေးတွေဆက်ပြီးတော့ပွားတာမှအဆက်တယ်ဒေဆက်တယ်ဆရာเนาะဆရာဆက်တယ်အဲတာဆိုတာတာဆိုတဲ့စလုံးနှစ်ကြိမ်ထက်ထားတာနှစ်ကြိမ်ထက်တယ်ပြီးရင်အမျိုးမျိုးဆိုတာအကိုအဆက်ထားတာရှိရတယ်နောက်ကမျိုးနှစ်ကြိမ်နှစ်ကြိမ်ထက်ပြီးတော့အဆက်ထားတာเนาะအဲ့လိုမျိုးလေးတွေအဲ့လိုပစ္စည်းလေးတွေဆက်ပြီးတော့နန်စကလုံးတိဆောက်တာပေါ့အဲ့ဒါကိုနန်စကဘွားဆိုပြီးတော့ဒါစကလုံးဖွဲ့စည်းပုံရဝါစင်ကပေးပါအဲ့တော့အလုံးခยีတဲ့စားစရာတာတာအမျိုးမျိုးဒါနမူနာထုတ်ပြတာပေါ့နော်အဲ့စာအုပ်ထဲမှာတော့အဲ့ကျမ်းထဲမှာတော့ဒါပြည့်ပြည့်စုံစုံပေါ့အများကြီးပဲပေါ့တာကားတွေအများကြီးပြရတယ်အမျိုးအစားတွေအများကြီးပြရတယ်ဒါဆရာတို့ဆရာမတို့တေချာလည်လာလို့ရတယ်ပေါ့နော်စာအုပ်ဖြစ်တော့ကျွန်တော်ကတော့ဒါခြုံငုံပြီးတော့မိတ်ဆက်ပေးတာဖြစ်ပါတယ်ပြီးရင်နန်စကဘောင်းအဲ့တော့စကဘောင်းဆိုတဲ့အဓိပ္ပာယ်ပေါင်းထားတာเนาะစကဘောင်းဆိုတဲ့အဓိပ္ပာယ်ဒီပေါင်းထားတာဥပမာပြင်စာနဲ့ပေနဲ့ပေါင်းလိုက်တော့စာပေတပည့်နဲ့တပန်းနဲ့ပေါင်းလိုက်တော့တပည့်တပန်းကပိုင်းနဲ့နှိုက်နဲ့ပေါင်းလိုက်တော့ကပိုင်းနှိုက်ငင်းချင်းနဲ့ရေးရေးဆိုတာအရေးပေါ့အရေးနဲ့ပေါင်းလိုက်တော့အကိုမြုပ်ပြီးတော့ငင်းချင်းရေးကျော်ရည်ညာရည်နှစ်ခုပေါင်းလိုက်တော့ကျော်ညာစံရေစပါသုံးလုံးပေါင်းလိုက်တော့စံရေစပါဆိုတဲ့နန်ဖြစ်သွားနန်စကပေါင်းပေါ့ပြီးရင်ရေကူးကန်တို့စာရေးစာကုန်းတို့ပြည်တွင်းစစ်တို့ဒါတွေဟာနန်စကပေါင်းတွေဖြစ်ပြီးရင်နန်စကပေါင်းတွေထဲမှာအတူကောက်ကလေးတွေလည်းပါတယ်အတူကောက်နန်ဆိုတာเนา
တူကောက်နန်ဆိုတာရှိတယ်အတူကောက်လောက်တာမှာစာနယ်ဇင်းဆိုအတူကောက်ဒီနော်ဆရာကြီးဥပဂျီမောကတီထွင်ခဲ့တာစာနယ်ဇင်းစာနယ်ဇင်းဆိုတာသတင်းစာရေဂျာနယ်ရေမဂ္ဂဇင်းရေသတင်းစာဂျာနယ်မဂ္ဂဇင်းဆိုပြီးအရှိမပြောချင်လို့နောက်ဆုံးလုံးလေးတွေပဲယူပြီးတော့စာနယ်ဇင်းဆိုပြီးတော့အဲ့လိုမျိုးလှုပ်လိုက်တာဒီဒါအတူကောက်နန်အဲ့လိုအတူကောက်နန်နေရာလဲဘယ်ထဲမှာပါလဲနန်စကပောင်းထဲမှာပါလဲအဲ့တော့အဲ့လိုနန်စကပောင်းတွေကိုဒါတိတိကျကျပေါ့မျိုးစားခွဲပြပြတာပေါ့နော်အဲ့တော့ဒါဖွဲ့စည်းပုံရ3မျိုးပြီးရင်မျိုးကွဲနန်ကတော့4မျိုးပြထားတယ်ပုပ်ကိုနန်စာအညွန်းနန်စာအမေးနန်စာအစား3နန်4မျိုးနန်စာက3မျိုးပေါ့အစား3နန်နဲ့ဆို4မျိုးဖြစ်သွားအဲ့ဒါမျိုးကွဲနန်ပေါ့မျိုးကွဲနန်မှာပုပ်ကိုနန်စာဆိုတာကျွန်တော်တို့တင်ရိုးဟောင်းတော့ပုဂ္ဂလနန်စာနဲ့သွားတူတယ်နော်ငါတို့မင်းတို့သူတို့ကျွန်တော်တို့ကျမတို့နော်အဲ့ဒါပြောသူကြားနာသူအပြောခံပေါ့အဲ့နန်စာတွေပြီးရင်အညွှန်းနန်စာဆိုတာဒါဒီတို့ဟိုးတို့အဲ့ဒီတို့ဟောဒီတို့အဲဟိုးတို့ဟောဟိုးတို့ဒါတို့အဲ့ဒါမျိုးတွေကညွှန်းတာပေါ့ဘယ်နေရာကိုညွှန်းတာပေါ့ဆရာကြီးကတော့နှုတ်ပြောတတ်တာဖြစ်တဲ့အတွက်ပြောတဲ့အခါမှာသုံးတဲ့အညွှန်းစကားလုံးတွေပဲပါတာပေါ့ရေးတဲ့အခါမှာသုံးတဲ့အညွှန်းစကားလုံးတွေလည်းဒါရှိသေးတာပေါ့ကိုယ့်ကိုယ့်ဘက်ကိုအဆင့်ပွားပြီးယူလို့ရပါအမေးနန်စာကတော့ဘာနဲ့ဘယ်ပေါ့ဘယ်နဲ့ဘာဒါနှလုံးတွေ့ရပါတယ်အဲနောက်တစ်ခုကတော့ကျွန်တော်တို့အစားသုံးနံပေါ့အဲ့တော့အစားသုံးနံဆိုတာเนาะတယောက်ယောက်ရဲ့အစားသုံးနံဥပမာကျွန်တော်အစားသုံးမယ်မှုတေစာလို့မသုံးခြင်းအဲ့တော့ကိုမှုလို့သုံးလိုက်ရင်ဒါကျွန်တော်အစားသုံးနာပဲအဲ့ဒါအစားသုံးနံဖြစ်သွားเนาะအဲ့တော့ဝင်းအေးဆိုပြီးတော့နာမည်ရှိတယ်ပေါ့အဲ့တော့မဝင်းဝင်းအေးဆိုရင်ဒါနာမည်အပြည့်စုံအဲ့လိုမဟုတ်ဘဲနဲ့ဝင်းရေဝင်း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 เนาะအဝင်းမဝင်းအဲ့လိုမျိုးလေးသုံးလိုက်ရင်ဒါအစားသုံးနံเนาะပြီးတဲ့အခါမှာနောက်ဆွေမျိုးဆက်ပေါ့เนาะဆွေမျိုးဆက်စကားလုံးလေးတွေကလည်းဒါအစားသုံးနံနဲ့မှာပါဆွေမျိုးဆက်ဝေါ်လာလေးမှာဖိဖေးတို့ဖွားဖွားတို့ဒီမှာတော့ကျွန်တော်ကိုကိုဆိုပြီးပေးထားเนาะကိုကိုဆိုလိုက်တာဆွေမျိုးဆက်ပဲအဲ့ဒါလည်းဒါနံပဲပေါ့အစားသုံးလူတယောက်ရဲ့အစားကိုသုံးလိုက်တာเนาะပြီးရင်ကျွန်တော်တို့ကတယောက်ယောက်ကိုဒါယုတ်တိလေးစားသမှုနဲ့ခေါ်တာပေါ့မကျွန်တော်ခေါ်မယ်ဆိုဆရာလို့ခေါ်မှာပေါ့เนาะမူတိစားလို့မခေါ်ဘဲနဲ့ဆရာလို့ခေါ်မယ်ဆိုရင်ဒါလည်းအစားသုံးနံကျွန်တော်အစားကိုသုံးလိုက်တဲ့နံပဲเนาะအဲ့ဒါမျိုးတွေကိုလည်းဆရာကြီးကဒါအစားသုံးနံဆိုပြီးတော့ဒါခွဲခြားပြထားတာကိုတွေ့ရတယ်ဒါကတော့နံနဲ့ပတ်သက်ပြီးတော့ဒါအတူချုပ်နောက်တစ်ခုကကရိယာပေါ့ကရိယာကိုလည်းအလိုပဲခွဲခြားတယ်အနက်အဓိပ္ပာယ်ခွဲတယ်စကားလုံးဖွဲ့စည်းပုံရာခွဲအဲ့တော့အနက်အဓိပ္ပာယ်ရတော့ကရိယာကို၄မျိုးခွဲထားတာကျွန်တော်တို့တွေ့ရပါတယ်အပြုမူပြကရိယာအမူအရာပြကရိယာအခြေအနေပြကရိယာဂုံရည်ပြကရိယာဒါကတော့အနက်အဓိပ္ပာယ်ရခွဲတာဖြစ်ပါအဲ့လိုခွဲတဲ့အခါမှာကျွန်တော်တို့ကအပြုမူပြနဲ့အမူအရာပြဒီဒါလှုပ်ရှားတယ်နော်လှုပ်ရှားမှုမြင်နေရတယ်အပြုမူတွေအမူအရာတွေဆိုတာလှုပ်ရှားမှုပါတယ်ဒါကြောင့်ဆရာကြီးကအဲ့ဒါတွေကိုလှုပ်ရှားကရိယာဆိုပြီးတော့ဒါနာမည်ပေးတယ်အခြေအနေပြနဲ့ဂုံရီပြကတော့မလှုပ်ရှားဘူးအခြေအနေကိုပြရတယ်ဂုံရီချင်းကိုပြရတယ်ဆိုတော့မလှုပ်ရှားတဲ့အတွက်အဲ့နှစ်မျိုးကိုတော့မလှုပ်ရှားကရိယာလို့နာမည်ပေးပါတယ်အပြီးတဲ့အခါမှာကျွန်တော်တို့ကနော်တခုချင်းစီကိုတာတကာလေးကြီးမယ်ဆိုရင်အပြုမူပြရတယ်ဆိုတာဘလို့ကရိယာလေးတွေလဲကြီးတယ်နန်းတယ်နော်တလုံးချင်းစီရှိတယ်လို့ချီကျူးတယ်စဉ်းစားတယ်ဒါပြုတ်လောက်တာအမူအရာကြတော့ပါလေပြုံးနေအဲပြုံးနေတန်းနေเนาะအခုအဲဝဘီနာတန်းနေဒါအိတ်ချင်လာလို့တန်းနေဒါဆိုတာအမူအရာကိုပြတာပေါ့အော်ဟစ်တယ်လမ်းလျှောက်တယ်เนาะဒါလေးတွေကအမူအရာကိုပြပြီးရင်အခြေအနေပြအခြေအနေပြဆိုတာကြားတယ်ကြားတယ်ဆိုတာအခြေအနေပဲလीဟာဆရာပြောတာကိုကြားလိုက်တယ်เนาะဆရာမြန်မာတရားအကြောင်းဆွေးနွေးရအောင်ကြားလိုက်တယ်ဒါကြားတယ်ချစ်တယ်အဲဒါလည်းအခြေအနေကိုပြတာเนาะချစ်တယ်မုန်းတယ်เนาะဝမ်းသာတယ်ဝမ်းသာတယ်ဆိုတာလေဒါအခြေအနေကိုပြတာကျေးဇူးတင်တယ်ဩเนาะဟုတ်ပါပြီဒီ webinar ကိုဒါအချိန်ပေးပြီးတက်ရောက်တဲ့အတွက်ကျွန်တော်ကအားလုံးကိုကျေးဇူးတင်တယ်ဆိုတာအခြေအနေကိုပြတာပဲပြီးရင်ဂုံရီချင်းကိုပြတာဂုံရီပြပါเนาะဂုံရီပြကရိယာလေးကြတော့မပြတာတို့ညီတာတို့ဖြူတာတို့စိမ့်တာတို့အယောင်တွေလည်းပါပြီးရင်ပူတာတို့အေးတာတို့ချင်တာတို့ချူတာတို့ခါတာတို့ခံတာတို့เนาะပြီးရင်လိမ္မာတာတို့เนาะဆိုးတာတို့เนาะမိုက်တာတို့ရိုင်းတာတို့ဒါအကုန်ပါတယ်ပေါ့เนาะအဲ့ဒါတွေကတော့ဒါဂုံရီပြကရိယာတွေဖြစ်တယ်အဲ့တော့ဂုံသူ့ရဲ့ဂုံရေသွေးကိုပြတာပေါ့เนาะအဲ့တော့ဒါကတော့အနက်အဓိပ္ပာယ်ကရိယာတွေကိုအမျိုးအစားခွဲလိုက်တာဖြစ်ပါတယ်ပြီးရင်စကားလုံးဖွဲ့စည်းပုံရခွဲမယ်အဲ့
အဲ့စကလုံးဖွဲ့စည်းပုံရလွယ်လွယ်လေးပဲအရင်နန်လိုပဲနော်နန်တော့နန်စကယိုနန်စကဘွားနန်စကဘောင်းပေါ့ကရိယာကြတော့ကရိယာစကယိုကရိယာစကဘွားကရိယာစကဘောင်းနော်အဲ့လိုမျိုးယိုစကယိုစကဘွားစကဘောင်းပေါ့ဒီလိုလေးခွဲလိုက်တယ်အဲ့တော့ယိုဆိုတာယိုယိုလေးပဲတစ်လုံးနဲ့ရှိမယ်ဒါမှမဟုတ်တစ်လုံးမကပဲနှလုံးသုံးလုံးရှိရင်လည်းသူ့ထက်ခွဲလို့မရအောင်အဲ့လိုဟာမျိုးပေါ့နော်အရင်တော့ကတော့ပင်ကိုကရိယာလို့ခေါ်တာပေါ့နော်ဒီလိုအဲ့ကရိယာစကယိုပေါ့မကွဲတယ်ကစားတယ်ဆွေးနွေးတယ်တရယ်ဆယ်တယ်ရွတ်ဖတ်တရယ်ဆယ်တာပေါ့နော်အဲ့တရယ်ဆယ်ဆိုတော့ထက်ခွဲလို့မရအောင်ဆွေးနွေးကိုလည်းဆွေးတစ်လုံးနွေးတစ်လုံးခွဲလို့မရအောင်ဆွေးတစ်လုံးနွေးတစ်လုံးခွဲလိုက်ရင်မူရင်းဆွေးနွေးတဲ့ဒီ discussion เนาะ discuss လုပ်တယ်ဆိုတဲ့အဓိပ္ပာယ်မရတော့ဒါကြောင့်မလို့ခွဲလို့မရအောင်ခွဲလို့မရတာလေဒီကရိယာစကယိုအဲကရိယာစကပွားကြတော့ပွားလာအဲကရိယာစကပွားလေးကတော့ဒါလည်းလည်းပဲတမျိုးပဲရှိတယ်เนาะကရိယာစလုံးလေးတွေရဲ့ရှေ့ဟာမလေးထည့်လိုက်တာကောင်းတယ်ဆိုမကောင်းပြောတယ်ဆိုမပြောဘူးကဲ့ရဲ့တယ်ဆိုမကဲ့ရဲ့ဘူးဆုံးမတယ်ဆိုမဆုံးမအောင်အဲမလေးနဲ့ပွားတာပေါ့ကရိယာเนาะအဲအဓိပ္ပာယ်နော်ဆန့်ကျင်ပဲဖြစ်သွားတာပေါ့နော်အဲ့တော့မလေးတွေကိုဒီမှာမြင်တာပြထားတယ်ဒါမလေးတွေနဲ့ကရိယာပွားလို့ရအပွားကတော့ဒီတစ်ခုပဲပေါ့ပြီးရင်ကျွန်တော်တို့ကရိယာစကားပေါင်းကရိယာစကားပေါင်းကတော့အများကြီးပေါင်းလို့ရတာပေါ့နော်ဒီမှာတင်တယ်ကြားတယ်တန့်တယ်ရှင်းတယ်လမ်းတယ်ဆန်းတယ်ပြည့်တယ်ပြစ်တယ်စိုးရိမ်ဆက်သနှုတ်ဆက်ရုပ်ချောစသဖြင့်အများကြီးပဲပေါ့ပေါင်းဆက်လို့ရအဲ့တော့ကရိယာဒီပေါင်းဆက်လို့ရတဲ့မြတ်ကရိယာတွေအများကြီးရှိနိုင်နော်ဒါတွေတော့ဒါနှုတ်ပြောသတာနောက်ပြောမြန်မာတရားကျမ်းထဲမှာဆက်လက်ပြီးတော့လေ့လာလို့ရပါပြီးရင်ကျွန်တော်တို့နောက်တစ်ပိုင်းကတော့အထူးပြုပေါ့နောက်တစ်ခန်းကတော့အဲ့တော့အထူးပြုခန်းမှာလည်းဆရာကြီးရတဲ့မျိုးစားလေးလေးခွဲပြထားတယ်ပေါ့အဲ့တော့အနက်အဓိပ္ပာယ်ရနဲ့စကလုံးဖွဲ့စည်းပုံရတာပုံမှန်ခွဲနေကြပါเนาะအဲ့လိုနှစ်မျိုးခွဲတယ်အဲ့တော့အနက်အဓိပ္ပာယ်ရမှာအထူးပြုကတော့၅မျိုးတောင်ခွဲပြထားပါတယ်စကလုံးဖွဲ့စည်းပုံကတော့ပုံမှန်အတိုင်းပဲเนาะအရင်တိုင်းပဲ၃မျိုးပဲပေါ့အဲ့တော့အနက်အဓိပ္ပာယ်က၅မျိုးကတော့အမှုအရာပြအခြေအနေပြဂုံရီပြပမာဏပြအချိန်ပြပေါ့အဲ့နောက်မှာကျွန်တော်အထူးပြုလေးထည့်လိုက်ရမှာအမှုအရာပြအထူးပြုအခြေအနေပြအထူးပြုဂုံရီပြအထူးပြုပမာဏပြအထူးပြုအချိန်ပြအထူးပြုအဲ့အမှုအရာပြရဲဆိုတာပြုံးစစ်စစ်လုပ်တယ်ဒါအမှုအရာကိုပြရလေပြုံးစစ်စစ်ဆိုတဲ့စကားလုံးလေးကအမှုအရာပြအထူးပြုပဲအဲ့တော့လုပ်တယ်ဆိုရင်ကရိယာအထူးပြုပေါ့နော်ကရိယာအထူးပြုပြုံးစစ်စစ်မျက်နှာဆရာမျက်နှာပြုံးစစ်စစ်မျက်နှာဆိုရင်ဒါပါလဲဆိုရင်ကျွန်တော်တို့ကမျက်နှာဆိုတဲ့နံကိုအထူးပြုရမလို့အဲ့ပြုံးစစ်စစ်ကနံအထူးပြုဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကအထူးပြုဒီနှစ်မျိုးပဲရှိတယ်နံအထူးပြုရယ်ကရိယာအထူးပြုရယ်နော်ဒါကြောင့်မလို့ဒီမှာခွဲခြားပြီးတော့ပြထားတယ်နော်နံအထူးပြုလည်းပြထားတယ်ကရိယာအထူးပြုလည်းပြထားတယ်အဲ့တော့အပေါ်အကြောင်းလေးတွေကဒါနံအထူးပြုလေးဖြစ်တယ်အဲအောက်အကြောင်းလေးတွေကကရိယာအထူးပြုလေးတွေပေါ့အဲ့တော့အခြေအနေပြရဲဆိုရင်အလကားလူအလကားပေးရဲမင်းကအလကားလူနော်အာငါအလကားပေးလိုက်တယ်နော်ငါအလကားပေးလိုက်တယ်နော်အခြေအနေကိုပြဘယ်လိုပေးလိုက်တာလဲအလကားပေးလိုက်တာဘယ်လိုလူလဲအလကားလူအသုံးမချတဲ့လူပေါ့နော်အဲ့တော့အလကားဆိုတဲ့ဇလုံးလေးကြီးအခြေအနေကိုပြပေးတဲ့အထူးပြုလေးပေါ့ပြီးရင်ဂုံရီပြအထူးပြုနော်အထူးတာဝန်အထူးစူးစမ်းအဲ့တော့ဘလူတာဝင်လေတာဝင်တော့တာဝင်ပဲဘလူတာဝင်လေအထူးတာဝင်ဆိုရင်ဒါဂုံယူပြသူ့ရဲ့ဂုံယူပြသူ့ရိုးရိုးတာဝင်မဟုတ်အထူးတာဝင်ဘလူစူးစားတာလဲအထူးစူးစားတာသူ့ရဲ့ဂုံယူပြအဲ့တော့အထူးဆိုတဲ့ဒီစကလုံးလေးဒီဂုံယူပြအထူးပြုဖြစ်သွားတယ်ပြီးရင်ပမာဏပြမုံများများကျွေးပါနော်တရာလေးကျင်ငန်းတွေကိုများများလေးကျင်ပါအဲဒါဆိုရင်ပမာဏကိုပြရတဲ့အထူးပြုเนาะများများဆိုတာဒီဒါပမာဏကိုပြနည်းနည်းလေးသုံးလို့ရတခြားဟာတွေလည်းအများကြီးသုံးလို့ရပြီပြီးရင်အချိန်ပြအထူးပြုเนาะကျွန်တော်တို့အချိန်တွေအများနဲ့ပြကြတယ်အချိန်ကအရေးကြီးတယ်ပေါ့เนาะအချိန်ပြအထူးပြုမနက်စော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 ထမနက်စောစောမှာဆိုရင်ကျွန်တော်တို့ကဒါစောစောမနက်ဆိုတာကိုသွားပြီးအထူးပြုတယ်เนาะအဲ့တော့စောစောထကြတော့ဒါဒီထတယ်ဆိုတဲ့ကရိယာဘယ်လိုထအောင်မလဲစောစောထကရိယာအထူးပြုပေါ့အပေါ်ကမနဲ့စောစောမှာပါတဲ့စောစောကတော့နံအထူးပြုပေါ့အဲ့လိုမျိုးအထူးပြုလေးတွေကိုဒါအနန္တိဘေယ၅မျိုးခွဲပြရတယ်တာတကတွေဝေဝေဆဆပြရတယ်အဲ့တော့ဆရာကြီးရဲ့ကျမ်းထဲမှာတော့တာတကတွေကိုအများကြီးပြအဲ့ဆရာကြီးပြတဲ့တာတကတွေပြင်ကိုကတခြားတာတကတွေကိုလည်းထပ်ပြီးတော့ကိုယ့်ရဲ့ဉာဏ်နဲ့ကွန်မြူပြီးတော့စဉ်းစားလို့ရတယ်အဲ့တော့တရားကတော့နည်းနည်းပေါ့
ြင်းညီငွေ့စရာတော့ကောင်းတာပေါ့နော်တရားဆိုတဲ့သဘောတဘာဝပြင်းညီငွေ့စရာကောင်းတယ်ဘာကြောင့်လဲဆိုတော့ तू ကဟိုစီစနစ်တွေပေါ်ထုတ်တာเนาะအဲ့တော့ဘဲစကလုံးတွေကိုဘဲဘလို့မျိုးစားခွဲမယ်ဘဲဘဲတဲ့ကိုထည့်မယ်ဘရားတော့ဘလို့ဖြစ်တဲ့အဲ့လိုမျိုးအမျိုးအစားတွေခွဲချမ်းစိတ်ဖြာဖြစ်တဲ့အတွက်အပြင်းညီငွေ့စရာကောင်းတယ်ကိုယ်စိတ်မပါဘူးဆိုရင်ကိုယ်အတွက်လည်းဒါခက်ခဲတယ်ပေါ့အဲ့တော့ဒါမျိုးလေးတွေကကျော်အုပ်စုလိုက်လေးလောက်ရမှာပေါ့เนาะအဲအဲဆွေးနွေးကြမယ်เนาะတခန်းချင်းစီသွားမယ်ဒါမျိုးလေးတွေပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာတင်နန်းလုပ်တဲ့ခါကျရင်လည်းအဲ့တင်နန်းမှာပါမှာပေါ့နော်တင်နန်းမှာကြာရင်တော့ဒီလိုအုပ်စုလိုက်ဆွေးနွေးတာတော့ပျော့ပျော့ပါပါပေါ့အဲ့တော့ကလေးတွေကိုတင်တဲ့ခါကျရင်တော့အခုကျွန်တော် webinar မှာလုပ်တယ်လို့တော့မရဘူးပေါ့နော်ကလေးတွေကြာတော့ game နေနဲ့သွားရမယ်နော်အဲကစားနည်းနေနဲ့သွားရမယ်ဒါကတော့မြန်မာတရားတင်ကြားရေးအကြောင်းဆွေးနွေးမှာပဲဒါနောက်ပိုင်း webinar တွေလုပ်ဖြစ်ရင်လည်းဒီတင်ကြားရေးနဲ့ပတ်သက်တဲ့ဟာလေးဆွေးနွေးမှာပဲဒါပြောမယ်ပေါ့နော်ဒီမှာတော့ဟိုတရားတက်တက်ပေါ့ဒါကတော့တရားတက်တက်ဖြစ်တဲ့အတွက်အဲ့နည်းနည်းပြင်းစရာတော့ကောင်းတာပေါ့နော်ဒါကတော့ခြုံပြီးတော့ပြလိုက်တာပေါ့အဲ့တော့ကျွန်တော်ဆက်သွားမှာတော့စကလုံးဖွဲ့စည်းပုံအရအဲ့တော့စကလုံးဖွဲ့စည်းပုံအရကျွန်တော်ကြည့်တဲ့အခါမှာလည်း၃မျိုးပဲအရင်တော့အတိုင်းပဲအထူးပြုစကရိုးအထူးပြုစကဘွားအထူးပြုစကပေါင်းအဲ့တော့အထူးပြုစကရိုးဒီအဲကျွန်တော်တို့ကတစ်လုံးနဲ့ရှိရလေးနှလုံးရှိတယ်နှလုံးရှိပေမဲ့ခွဲလို့မရတယ်ဒါမျိုးတွေပေါ့နော်၃လုံးရှိတယ်၃လုံးရှိလဲခွဲမရရင်လဲဒါအထူးပြုစကရိုးထဲမှာပါတယ်ပေါ့နော်ဇွတ်သမားတို့ဇွတ်လောက်တာတို့နော်ခဏစကခုနစကားနော်ခုနစကားအဲခုနပြန်သွားဟမ်ဒါမျိုးလေးတွေပြီးရင်အထူးပြုစကားပွားပွားယူတာသူကတော့ပစ္စည်းလေးတွေနဲ့ပွားရင်ကျွန်တော်တို့ကစကားပွားပဲဗျာတာလေးတွေနော်စာလုံးလေးတွေအဲတာဝင်းပူလေးတွေပြီးရင်ခနဲပေါ့နော်အဲ့ဒါမျိုးလေးတွေနဲ့ကျွန်တော်တို့ကလှုပ်ထားရဆိုရင်ဒါအထူးပြုစကားပွားမှာတကယ်လူတကယ်ပြောတတွဲတွဲသွားနော်ဇလုံးစကုဖြစ်ပြီးစလွယ်လုံးစနစ်တကျသိမ့်ဝါကနေငိုအဲ့မှာစကပွားက3မျိုးရှိတယ်နော်ရှေ့ရဆက်တဲ့စကပွားရှိရှေ့ဆက်စကပွားကမတကယ်တွဲတွဲတို့နော်ဇလုံးစကုတို့ဒါရှေ့ရဆက်အလဲရဆက်တာကြတော့ပြီးစလွဲတို့စနစ်တကြတို့ကဒါအလဲရဆက်နော်ဂျားဆက်လို့ခေါ်တာပေါ့အလဲရဆက်တာဂျားဆက်ပြီးနောက်ကဆက်တာကြတော့ခနဲပေါ့ဝါကနေဆိုတာနောက်ကဆက်တာနော်အဲ့လိုမျိုးရှေ့ဆက်ဂျားဆက်နောက်ဆက်ဆိုပြီးတော့စကပွားမှာ3မျိုးရှိတပစ္စည်းလေးတွေဆက်တာပေါ့နော်စကပွားရဲ့တဘောอ่ะအဲ့တော့နန်စကပွားပဲဖြစ်ဖြစ်ကရိယာစကပွားပဲဖြစ်ဖြစ်အထူးပြုစကပွားပဲဖြစ်ဖြစ်ကျွန်တော်တို့ကအဲ့လိုပစ္စည်းလေးတွေဆက်ရင်ဒါစကပွားပေါ့ပေါင်းတာကြတော့သူကနော်ပုံနဲ့မှန်နဲ့ပေါင်းတဲ့ပုံမှန်ကြီးကြီးတက်နော်တေပြေးရှင်ပြေးဆိုလေးလုံးအောင်ပေါင်းတာအဲ့လိုနှလုံးပေါင်းမယ်သုံးလုံးပေါင်းမယ်လေးလုံးပေါင်းမယ်အများကြီးလက်ထပ်ပေါင်းလို့ရသေးတယ်နော်အဲ့လိုပေါင်းထားတာတွေကိုကျွန်တော်တို့ကအထူးပြုစကပေါင်းလို့ဒါဆရာကြီးကပေါ်ပြထားတာဖြစ်တယ်အဲ့ဒီအပြင်ဒါအစိမ်းရောင်လေးနဲ့ပြထားတာနံကရိယာတို့ဖြင့်အထူးပြုခြင်းဆိုတာအဲ့တော့နံချင်းအထူးပြုမယ်ကရိယာကရိယာချင်းချင်းအထူးပြုမယ်နံကရိယာကိုအထူးပြုမယ်ဒါမျိုးကြီးအဲ့တော့ကျွန်တော်တို့တင်ယူဟောင်းမှာဆိုရင်တင်ယူဟောင်း၁၀တန်းမှာဆိုအဲ့ဒါတွေရှိရလေရှေ့နံကနောက်နံကိုအထူးပြုသည်နော်ရေအိုးတို့ဝါလက်ခုတ်တို့နော်အဲ့ဒါမျိုးညောင်မုတ်စိတ်တို့အဲ့လိုဟာမျိုးတွေဒါအလုံး10တန်းမှာသင်ခဲ့ဘူးမှာပါအဲ့ဒါမျိုးလေးတွေလည်းဒီမှာပါပါတယ်ဒါအစိမ်းရောင်လေးနဲ့ပြထားတာအဲ့ဒါလေးလည်းဆရာကြီးအထည့်ဆွေးနွေးထားတယ်ပေါ့နံကရိယာတို့ဖြင့်အထူးပြုခြင်းအဲ့တော့နံကိုပြန်အထူးပြုတာမျိုးကရိယာကိုပြန်အထူးပြုတာမျိုးပြီးရင်နံနဲ့ကရိယာကိုအထူးပြုတာမျိုးဒါမျိုးလေးတွေဟာလည်းအထူးပြုခန္ဓာမှာပါပါတယ်အဲ့တော့နောက်ဆုံးအနေနဲ့ဒါဆွေးနွေးမဲ့အကြောင်းအရာလေးကတော့ပစ္စည်းဖြစ်ပါတယ်နော်အဲ့ပစ္စည်းခန်းမှာလည်းဒါပစ္စည်းတွေပေါ့ပစ္စည်းကတော့ဒါနည်းနည်းထွေပြားတယ်ပေါ့နော်ပစ္စည်းတွေကအများကြီးပဲအဲဆရာကြီးကတော့နှုတ်ပြောမြန်မာတရားဖြစ်တဲ့အတွက်နှုတ်ပြောစကားမှာတုံးတဲ့ပစ္စည်းတွေကိုပဲဒါတည်တည်ချာချာပေါ့ပစ္စည်းခန်းကတော့ဒါကြဲကြဲပြန့်ပြန့်လေးရေးထားတယ်အများကြီးပဲနော်ဒီမှာတော့ကျွန်တော်ကဒါဆက်လိုက်လေးတစ်ချက်မှနေဒါခြုံငုံမိအောင်ထည့်ထားတာပေါ့နော်ဟိုမှာတော့တကယ်ကိုကြဲတုံးနော်ကြဲပြန့်ပြန့်လည်လာနိုင်ပါတယ်အဲ့တော့ဒီမှာတော့ပစ္စည်းတွေအရေးကြီးတယ်တင်ရိုးတင်မြန်မာတရားမှာလည်းအရေးကြီးတယ်เนาะအဲ့တော့ပစ္စည်းနဲ့ပတ်သက်ရင်ကျွန်တော်တို့ကဒီ grade 8နဲ့ grade 9မှာသင်ရတာပေါ့เนาะအဲ့မှာပစ္စည်းရဲ့နာမည်တွေနဲ့ချာချာလဲနေရပေါ့เนาะအဲ့တော့ပစ္စည်းဒီကျွန်တော်တို့ကအရေးကြီးတယ်အရေးကြီးတဲ့အပြင်မှားယွင်းလို့မရဘူးပေါ့เนาะဒီမှာဆိုရင်ဆရာကြီးကပစ္စည်းကို3မျိုးခွဲပြရဲပထမဆုံးပစ္စည်းကစကပွားပစ္စည်းဒုတိယပစ္စည်းကနောက်ဆက်ပစ္စည်းနောက်ဆုံးပစ္စည်းကနောက်လိုက်ပစ္စည်းเนาะအဲ့တော့စကပွားပစ္စည်းနောက်ဆက်ပစ္စည်းနောက်လိုက်ပစ္စည်းအဲစကပွားပစ္စည်းဆိုတာသူ့နာမည်မှာကစကားလေးကိုပွားထား
အဲ့တော့စကပွားပစ္စည်းစကပွားလဲဆိုတာ၃မျိုးပွားမယ်ကျွန်တော်တို့ခုနပြောခဲ့သလိုရှေ့ဆက်ပြီးတော့ပွားမယ်ဂျားဆက်ပြီးတော့ပွားမယ်နောက်ဆက်ပြီးတော့ပွားမယ်အဲ့ပြန်ခေါ်မယ်ဆိုရင်သူ့နာမည်တစ်လုံးချင်းစီကိုပြန်ခေါ်မယ်ဆိုရင်ရှေ့ဆက်စကပွားပစ္စည်းအောက်ကနေပြန်စတာပေါ့နော်ရှေ့ဆက်စကပွားပစ္စည်းဂျားဆက်စကပွားပစ္စည်းနောက်ဆက်စကပွားပစ္စည်းဆိုပြီးအဲ့လိုသွားမယ်အဲ့တာရကလေးတွေတော့ကျွန်တော်နေရာခက်ခဲကြအောင်တစ်ခုလည်းပဲပြထားတယ်ရှေ့ဆက်ဆိုတာအကဆိုတဲ့စလုံးမှာဆိုရင်နော်အဲ့ကာကြီးရဲ့ရှေ့ရရှိတဲ့အလေးရတာရှေ့ဆက်ရှေ့ရဆက်အကဆိုတဲ့နော်ရှေ့ရနေလာဆက်ပြီးတဲ့အတွက်ဒါရှေ့ဆက်စကပွားပစ္စည်းဂျားဆက်ကြတော့တိတ်တဆိတ်ဆိုတဲ့စကလုံးမှာအလေကောင်ကစိတ်တိတ်ဆိတ်ဆိုတဲ့ဟာဂျားရဲ့ကိုတာလေးလာထည့်လိုက်တာတိတ်တဆိတ်အဲဂျားတဲ့ဟိုလာဆက်တာဖြစ်တဲ့အတွက်ဂျားဆက်စကပွားပစ္စည်းဒီတာဝင်းဘူးလေးရအဲနောက်ဆက်မှာကြတော့ဒါကစားစရာပေါ့ကစားစရာဆိုရင်ရှေ့ကကစားတော့ဒါကရိယာနောက်ကစရာပေါ့အဲ့စရာဒီနောက်ကလာဆက်တာကစားဆိုတဲ့ကရိယာရဲ့နောက်ကလာဆက်တာဒါကြောင့်မို့လို့နောက်ဆက်စကပွားပစ္စည်းအဲကျွန်တော်တို့ပစ္စည်းစကပွားမှာဆိုရင်စကပွားပစ္စည်းပါဆိုဒီ၃မျိုးပဲရှိတယ်ရှေ့ကဆက်မလားအလေဂျားအလေကဆက်ရင်ဂျားဆက်ပေါ့နော်အလေကဆက်မလားနောက်ကဆက်မလားလွယ်လွယ်လေးပါနားလေပို့เนาะမခက်ခဲပါဘူးပြီးရင်နောက်တစ်မျိုးပစ္စည်းကိုခွဲသေးတယ်နောက်ဆက်ပစ္စည်းရေเนาะဘယ်ဒီရဲ့နောက်ကနေဆက်တာလဲနာမည်ရဲ့နောက်ကရိယာရဲ့နောက်เนาะအဲ့ဒါကိုနောက်ဆက်ပစ္စည်းလို့ခေါ်တယ်နာမည်ရဲ့နောက်ကရိယာရဲ့နောက်ကနေဆက်တယ်အဲ့တော့နာမည်ရဲ့နောက်ကဆက်တော့နာမ်နောက်ဆက်ပစ္စည်းကရိယာရဲ့နောက်ကဆက်တော့ကရိယာနောက်ဆက်ပစ္စည်းเนาะဒီလိုနှစ်မျိုးရှိတယ်နောက်ဆက်ပစ္စည်းဆိုတာနောက်ကပဲဆက်တာပေါ့နာရဲ့နောက်ကဆက်မယ်ကရိယာရဲ့နောက်ကဆက်မယ်အဲ့တော့ဆရာကြီးသုံးထားတဲ့ဒီဝကျလေးနမူနာဝကျလေးပါဖေဖေကမမေကိုကားနဲ့ခေါ်သွားတယ်ဒါဝကျလေးတစ်ချောင်းအဲ့ဒီမှာဆိုရင်မြင်တာပြထားရယ်နော်ဘိုးလေးလည်းတင်ထားတယ်ကကိုနဲ့တဲဒါလေးအဲ့တော့ဖေဖေဆိုတာနာလေးဖေဖေဆိုတဲ့နံရဲ့နောက်ကနေပြီးတော့ကဆိုတဲ့ဟာလေးနံနောက်ဆက်ကလေးနံနောက်ဆက်ပစ္စည်းလေးလာဆက်တယ်။အဲ့အဲ့ကလေးလာဆက်လိုက်တဲ့အတွက်ဖေဖေကဆိုတာကတ္တာပုတ်ဖြစ်သွားတယ်ကတ္တာဖြစ်သွားတယ်ပြုလုပ်သူပေါ့ subject ဖြစ်သွားတယ်။ဒါသာဆက်သွယ်မှုပြပေးတယ်အဲ့ကကြီးလေးရ။ဒါကြောင့်မလို့နောက်ဆက်ပစ္စည်းတွေဒီဒါသာဆက်သွယ်မှုပြမိမိကိုမိမိကိုမိမိကအပြုခံဖြစ်သွားတယ်ကံပုတ်ပေါ့နော်မိမိကိုကိုနော်ကိုဆိုတော့နာနောက်ဆက်ပစ္စည်းလေးဆက်လာကျွန်တော်တို့ဝိဘတ်တွေတန်ပန္နာတွေမတုံးတော့ဘူးဝိဘတ်တွေတန်ပန္နာတွေပစ္စည်းတွေအားလုံးဒီပစ္စည်းဆိုတော့ဝါစင်ကားထဲမှာအားလုံးပါတယ်နော်အားလုံးပါသွားပြီပေါ့အဲ့တော့အရင်တော့ကျွန်တော်တို့သိပြီးသားဆိုဖေဖေကားဆိုကကဒီဒီကကြီးကဒီနော်ကတ္တာဝိဘတ်ဖြစ်မှာပေါ့ကတ္တာဝိဘတ်ကိုကကံဝိဘတ်နဲ့အသုံးခံဝိဘတ်တဲ့ကရိယာဝိဘက်ဒါမျိုးဖြစ်မှာပေါ့အခုကဝိဘက်မဟုတ်တော့ဒါနောက်ဆက်တည်းပဲအဲ့တော့ဖေဖေကဆိုကသည်နံနောက်ဆက်ပစ္စည်းကိုကလည်းမိမိနောက်ကလိုက်တဲ့ကိုမို့လို့နံနောက်ဆက်ပစ္စည်းအရင်တော့လို့နော်ဝိဘက်16မျိုးပြီးပါတယ်အဲ့လိုဖွဲစရာမလိုတော့ဘူးနော်အဲ့တော့ဖွဲစည်းပုံရနော်ပို့ပြီးတော့ရှင်းရှင်းနေပေါ့နော်တေးသေးချာချာလေးအာရုံစိုက်မယ်ဆိုတော့ပို့ပြီးတော့ရှင်းသွားပြီကားနဲ့ကားဆိုတာနံပဲလေနံရဲ့နောက်ကလိုက်တဲ့နဲ့啊ဒါနံနောက်ဆက်ပစ္စည်းပဲပေါ့အဲ့ဒါဆိုရင်ကကိုနဲ့ဒီနံနောက်ဆက်ပစ္စည်းခေါ်သွားတယ်အဲ့တော့ခေါ်သွားတယ်ဆိုတော့เนาะဒီကရိယာနောက်ကနေပြီးတော့တဲဆိုတာလေးထည့်လိုက်တော့ကရိယာနောက်ကလိုက်တဲ့တဲမှုလို့ဒါဒီကရိယာနောက်ဆက်ပစ္စည်းအဲ့ဒါဒီတရာဆက်သွယ်မှုတွေကိုပြပေးဒါကြောင့်မလို့နောက်ဆက်ပစ္စည်းတွေကတရာဆက်သွယ်မှုတွေကိုပြနှစ်မျိုးပဲရှိတယ်နဲ့နောက်ကဆက်တာရဲ့ကရိယာရဲ့နောက်ကဆက်တာအဲနောက်ဆုံးတစ်ခုကတော့ဒါအခုမှကြားဘူးတာလည်းဖြစ်ချင်းဖြစ်နောက်လိုက်ပစ္စည်းเนาะမြန်မာနောက်ဆက်ဆိုတာနောက်ကနေလာဆက်တာနောက်လိုက်ဆိုတာနောက်ကနေလိုက်တာเนาะဆက်တာနဲ့လိုက်တာเนี่ยမတူဘူးအဲတော့နောက်လိုက်ပစ္စည်းမှာလည်းအဲ့လိုပဲနှစ်မျိုးရှိတယ်နံနောက်လိုက်ပစ္စည်းနဲ့ကရိယာနောက်လိုက်ပစ္စည်းအဲ့တော့ဝကြလေးကိုကြည့်လိုက်ရင်ပို့ပြီးတော့ရှင်းသွားမယ်ဖေဖေကတော့မိမိကိုပဲကားနဲ့ခေါ်သွားတယ်လေအဲဒါအပြောနော်ဝကြလေးပေါ့ဖေဖေကတော့မိမိကိုပဲကားနဲ့ခေါ်သွားတယ်လေအဲ့မှဆိုရင်ကျွန်တော်တို့ကနော်ဖေဖေကဆိုတာအရှိဝကြမှလည်းပါပြီးသားအဲ့ဖေဖေကနံကားက
နန်နောက်ဆက်ပစ္စည်းအိတ်ကနောက်မှာမှာထပ်ပြီးတော့ဒော့လေးထည့်လိုက်တာเนาะဒော့လေးထည့်လိုက်တာဖီဖီကတော့အိတ်ဒော့လေးဒီဒရာဆက်သွယ်မှုမပြဘူးအိတ်ဒော့လေးဒီ तू ကနန်နောက်ဆက်ပစ္စည်းလည်းမဟုတ်ဘူးနောက်ဆက်တာတော့နောက်ဆက်ပဲအိတ်နောက်ဆက်ကဲနောက်မှာနောက်ပြတ်ထပ်ဆက်တာမလို့သူကနောက်လိုက်ပစ္စည်းလို့ခေါ်တာအိတ်နောက်လိုက်ပစ္စည်းတွေဒီကျွန်တော်တို့ကဒီမြင်းတားထားတဲ့ဒော့လို့ပဲလို့လေးလို့သူတို့ဒီဘယ်နောက်မှာထပ်လိုက်တာလဲဆိုရင်နောက်ဆက်တည်းရဲ့နောက်မှာထပ်လိုက်တာသူတို့ကတရားဆက်သွယ်မှုကိုပြနေတာမဟုတ်ဒီစကလုံးဒီဟိုကတားဖြစ်ဒီကံဖြစ်ဒီကရိယာဖြစ်ဒီဆိုတော့တရားဆက်သွယ်မှုတွေကိုပြပေးနေတာမဟုတ်ဘူးသူတို့ကအတုံးပြုသူရဲ့စိတ်ခံစားမှုအခြေအနေကိုဖော်ပြစေချင်တာနော်အာဖီဖီကတော့မိမိကိုပဲကားနဲ့ခေါ်သွားတယ်လေဆိုရင်ဒါခံစားမှုလေးတွေပါနေတယ်အဲ့ထဲမှာနော်အဲအဲ့လိုမျိုးလေးတွေပေါ့အဲ့တော့ကားရဲ့နောက်ကတော့ကိုယ်ရဲ့နောက်ကပဲတဲနောက်ကလေအဲ့လိုစလုံးလေးတွေဒီကျွန်တော်တို့ကပစ္စည်းအနေနဲ့ခွဲမယ်ဆိုရင်အဲ့ပစ္စည်းလေးတွေဒီနောက်လိုက်ပစ္စည်းအဲ့တော့ဖီဖီကတော့အဲ့တော့နဲ့မိမိကိုပဲပဲနဲ့အဲ့တော့နဲ့ပဲနဲ့ကနန်နေရဲ့နောက်ကနေလာတာမို့လို့နန်နေရဲ့နောက်ကနေလိုက်တာမို့လို့နန်နောက်လိုက်ပစ္စည်းလေရကြတော့ခေါ်သွားတယ်ဆိုတဲ့ကရိယာရဲ့နောက်ကလိုက်တာမို့လို့ကရိယာနောက်လိုက်ပစ္စည်းဆိုပြီးတော့အဲ့လိုမျိုးခွဲတာပေါ့နော်အဲ့တော့ပြောစကားမှာပို့ပြီးတော့ခွဲလို့ကောင်းတာပေါ့နော်ရေးစကားရေးစာရေးဟန်မှာတော့အဲ့လောက်ကြီးအဲ့လိုမျိုးဟိုနောက်လိုက်ပစ္စည်းကတိတ်မရှိနိုင်ပေါ့နော်အဲအဲ့ဒါတော့ရှိမရှိကျွန်တော်တို့ပြန်ပြီးတော့အဲပြန်စဉ်းစားရမယ်ပြန်ပြီးတော့သုံးသပ်ရမယ်ပေါ့နော်ဒီမှာတော့ဒါဆရာကြီးရဲ့ဒီအပြောစကားနဲ့ပတ်သက်ပြီးတော့ဒီလိုမျိုးပြထားတယ်ဒါကတော့ပစ္စည်းပိုင်းပေါ့ပစ္စည်းပိုင်းမှာ၃မျိုးခွဲတယ်စကားဘွားပစ္စည်းနောက်ဆက်ပစ္စည်းနောက်လိုက်ပစ္စည်းပေါ့နော်ဒါဆိုရင်ပစ္စည်းကရှင်းသွားမယ်နော်ပြီးတော့မှကျွန်တော်တို့ကကိုယ့်ဘက်ကိုဝကြလေးစဉ်းစားကြည့်ပေါ့ဝကြလေးစဉ်းစားကြည့်ပြီးတော့ဘယ်ဝကြလေးကဘယ်ထဲမှာပါမလဲနော်ဘာဖြစ်နိုင်လဲဝါစင်ကရဆိုရင်ဘယ်ဟာလေးဒီဘယ်ဝါစင်ကလေးဖြစ်နိုင်လဲဒါလေးတွေကိုစဉ်းစားရင်တရားအင်မတန်မှစိတ်ဝင်စားစရာကောင်းပါတယ်နော်အော်ဟိုကိုတယောက်တည်းပဲဖြစ်ဖြစ်ဟိုအုပ်စုလိုက်လေးတွေဆွေးနွေးเนาะဒါမျိုးလေးတွေဆိုရင်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ဒီနှုတ်ပြောမြန်မာသာစာအုပ်လေးရတော့ကျွန်တော်တို့မြန်မာစာအဖွဲ့မှာတော့ဒါဝယ်လို့ရနေပြီလို့ပြောတယ်ပေါ့เนาะအဲ့တော့ရန်ကုန်ကလူတွေအတွက်ကတော့ပို့ပြီးတော့လွယ်ကူတာပေါ့အဲ့နေရလူတွေကတော့ဒါအမျိုးမျိုးအစင်းအစင်းမှာပြီးတော့မှာဒါเนาะဝယ်ကြရမယ်ထင်တယ်เนาะအဲ့တော့ပြီးရင်တော့ဒါဒီအရောဒီနှုတ်ပြောမြန်မာတရားကိုလေ့လာတဲ့အခါမှာဒါထောက်ကူဖြစ်ဖို့အတွက်ဒါမိတ်ဆက်ပေးတဲ့သဘောပါနော်အဲဆရာကြီးကဒီလိုမျိုးစားလေးတွေခွဲခြားထားတယ်နော်အဲတချို့ဟာလေးတွေကဒီပစ္စည်းဆိုရင်ဒါခွဲခြားထားတာရှင်းရှင်းလင်းလင်းလေးပေါ့နော်အဲပြီးရင်ဒါအထူးပြုလေးပေါ့အထူးပြုဆိုလဲဒါအဓိကတော့နှစ်မျိုးပဲပေါ့နော်အဲဒီလိုနှစ်မျိုးခွဲခြားတယ်သူကနဲ့သူပေါ့ပြီးရင်အဲကရိယာဆိုလဲကရိယာလည်းနှစ်မျိုးပဲအနံလည်းအဓိကတော့နှစ်မျိုးပဲပေါ့နော်နောက်ဆုံးမျိုးခွဲနံလေးနဲ့ဆိုတာသုံးမျိုးဖြစ်သွားတာပေါ့အော်ဒါလေးတွေကတော့အာမေရိကတော့ဒါအာမေရိနဲ့ပတ်သက်ပြီးတော့လဲဆရာကြီးကတခန်းပေါ့နော်တိတိတန်တန်အခန်းတခန်းအနေနဲ့ဒါဖော်ပြထားတာတွေ့ရတယ်အာမေရိမှာတော့နော်အာမေရိကအနက်အဓိပ္ပာယ်ကအမျိုးအစားခွဲလို့မရဘူးပေါ့ဖွဲ့စည်းတည်ဆောက်ပုံရခွဲတယ်ပြီးတော့အတုံးပေါ့အာမေရိအတုံးပြုမှုပေါ်မူတည်ပြီးတော့လဲဒါခွဲချမ်းစိတ်ဖြာပြီးတော့အာမေရိနဲ့ပတ်သက်ပြီးတော့ဒါတခန်းရေးထားတယ်ပေါ့ဒီမှာတော့အာမေရိကိုကျွန်တော်ကဆွေးနွေးတော့ပေါ့ပြီးရင်ပုတ်တည်အဲ့နံပုတ်တွေကရိယာပုတ်တွေပြီးရင်ဝကြခွဲတွေဝကြတွေပေါ့နော်ဒါတွေလည်းအဲဆွေးနွေးထားတာကိုတွေ့ရပါတယ်အဲ့တော့အိဆာအိုလေးကိုဒါဖြည်းဖြည်းချင်းပေါ့ဒါကကျွန်တော်ကကလေးတွေကိုသင်ဖို့အတွက်အဲလစ်လာတာမဟုတ်ဘူးเนาะအဲ့တော့ဟိုခေါင်းစဉ်လေးအတိုင်းပဲမြန်မာစာဆရာအတွက်မြန်မာတရားပေါ့အဲ့တော့မြန်မာစာဆရာတွေကကိုပတ်တော့ကိုခံအနေနဲ့တိထားသင်တယ်လစ်လာထားသင်တယ်မြန်မာတရားဖြစ်ပါတယ်ကလေးတွေကိုပြန်သင်မှာမဟုတ်ဘူးကလေးတွေကိုသင်တဲ့အခါမှာကွဲလွဲချက်တွေရှိမယ်ဌာနချက်တွေရှိမယ်နော်အဲဖြည့်ဆွဲရမှာရှိမယ်နှုတ်ပယ်ရမှာရှိမယ်နော်ပြီးညှိယူရမှာရှိမယ်အစသဖြင့်ပေါ့အဲ့တော့အခြေခံပညာကလေးတွေကိုသင်မှာသင်တာမှာအလေတန်းစင်ကလေးတွေကိုတကယ်တော့မူလတန်းစင်မှာလည်းတရားတွေပါတာပဲနော်တရားလို့တာနာမည်မတက်တာတရားနဲ့ပတ်သက်တဲ့သင်ခန်းစာလေးတွေနော်အ ਨੇ အချင်းသူ့အတန်းစင်တဲ့သူပါတယ်ပေါ့အဲ့လိုမျိုးလေးတွေကိုသင်တဲ့ခါမှာလည်းကိုကဒီကိုခံနေရှိထားတဲ့ခါကျရင်အဲကိုညှိနှိုင်းလို့ရတယ်ချိန်ဆလို့ရတယ်တွက်ဆလို့ရတယ်နောက်တစ်ခုကအဲဒီနောက်ပြောမြန်မာတရားကိုကလိလထားခြင်းအပြင်ဒီတရားတာရကတွေကိုကိုယ့်ရဲ့တင် जा ရေးမှာပြန်သုံးလို့ရတယ်အဒီတရားအယူအဆတွေနဲ့တင်ရိုးတင်မြန်မာတရားတွေရဲ့အယူအဆအနေနဲ့ကိုကနှိုင်းချိန်လို့ရတယ်เนาะအဲနှိုင်းရှင်ကြည့်လို့ရတယ်ချိန်ထိုးကြည့်လို့ရတယ်အဲဘယ်ဟာပို့ပြီးကိုယ့်အတွက်နားလဲလဲသဘောပေါက်လဲဒါလေးတွေကဘာလို့ဆိုလိုတာလဲအဆရှိတဲ့ပုံပေါ့เนาะဒါမျိုးလေးတွေကိုယ့်အတွက်အကျိုးရှိနိုင်ပါတယ်ဒါကြောင့်မြန်မာသားဆရာအတွက်မြန်မာတရားဆိုရင်เนาะအဲ့တော့မြန်မာတရားကျမ်းတွေကတော့ဟို
colony ခေတ်ကနေပြီးတော့အခုချိန်ထိနော်ခေတ်ဆက်ဆက်ပေါ်ခဲ့တာအများကြီးပဲနော်မြန်မာတရားကျမ်းတွေကတော့အများကြီးပဲအခုရက်ပိုင်းမှာတင်ဆရာကြီးဥဖေမောင်တင်ရဲ့နော်မြန်မာတရားကျမ်းတွေပြန်ထွက်တယ်ပေါ့စိတ်ကူးချူချူကနေဝကြဖွဲတုံးကျမ်းတို့မြန်မာတရားနဲ့အတုံးနှုံးတို့ဒါမျိုးတွေထွက်တယ်ပေါ့ဒါတွေလဲကျွန်တော်တို့ကလစ်လာနိုင်တာပေါ့မြန်မြလစ်လာနိုင်တယ်ကောင်းတယ်ပေါ့ပြီးရင်နိုင်ငံခြားသားတွေနော်ကမ္ဘာပညာရှင်တွေပေါ့မြန်မာဘာသာစကားကိုစိတ်ဝင်စားတဲ့အရှိတိုင်းနောက်တိုင်းကပညာရှင်တွေကလည်းအင်္ဂလိပ်လူတွေနော်ဂျပန်လူတွေအစရှိတဲ့ဖြစ်ပေါ့နော်အထူးသဖြင့်တော့အင်္ဂလိပ်လူပေါ့အဲ့တော့စာတန်းတွေအများကြီးရေးထားတာရှိတယ်တရားနဲ့ပတ်သက်ပြီးအဲ့ဒါတွေကတော့ကျွန်တော်တို့ကကိုလစ်လာနိုင်လစ်လာနိုင်တော့ကိုအတွက်အကျိုးရှိတယ်မြန်မာသားဆရာဆရာမတွေအတွက်အကျိုးရှိတယ်ပေါ့ဒါပေမဲ့အဲ့ဒါတွေကဝေးပါဘူးအဲ့တော့ကိုနဲ့အနည်းဆက်ဆုံးနဲ့ကိုပထမဆုံးပေါ့နော်အဲလစ်လာတင်တာကတော့အဲဒီစာအုပ်လေး၃အုပ်ပေါ့နော်အဲ့တော့2005ခုနှစ်မှာမြန်မာစာဖွဲ့ရနေထုတ်ပထမဆုံးချိန်ထုတ်ဝေခဲ့တယ်အခုတော့စတုတ္ထချိန်လားပြင်ဆင်မချိန်လားမသိဘူးရောက်နေပြီအနည်းအောင်စာအုပ်ကလေးပေါ့ဒါမြန်မာတရားပေါ့ဒါသင်ရိုးဟောင်းတရားပေါ့သူကတော့ဝါစင်က၉ပါအယူအဆနဲ့သွားတဲ့တရားပေါ့ဒါလည်းကျွန်တော်တို့ကဟိုလွတ်ပစ်လိုက်လို့မရဘူးနော်ဝါစင်က၉ပါနဲ့ဘယ်လိုသွားခဲ့လဲဒါကျွန်တော်တို့သင်ခဲ့ရတာပဲကျွန်တော်တို့ဒါကလေးဘဝတစ်လျှောက်လုံးသင်ခဲ့ရတဲ့တရားပေါ့အဲဒါကိုလည်းကျွန်တော်တို့ပြန်လည်လာဖို့လိုတယ်နော်မြန်မာသားဆရာဆရာမတွေပြီးရင်အဲမြန်မာသားတင်ကြားရေးပေါ့မြန်မာသားတင်ကြားရေးကတော့2018ခုနှစ်မှာဒါမြန်မာသားဖွဲ့ထုတ်ဝေခဲ့တဲ့စာအုပ်ပါအဲဆိုင်းမောင်ခင်မင်းတနုပြူကဒါဇကဝိုင်းဆွေးနွေးတဲ့ပုံစံနဲ့နော်ဇကဝိုင်းဆွေးနွေးတဲ့ပုံစံနဲ့တရားတင်ကြားရေးအကြောင်းကိုဆွေးနွေးတာပေါ့ဒါကတော့ဆရာဆရာမတွေနော်မဖတ်မဖြစ်ဖတ်တင်တာပေါ့နော်တရားနဲ့ပတ်သက်ပြီးတရားတင်ကြားရေးသမိုင်းကြောင်းကိုလည်းတည်သွားမယ်တရားတင်တဲ့အခါမှာဘယ်ဟာတွေရှောင်ရမယ်ဘယ်ဟာတွေဆောင်ရမယ်နော်အဘယ်ဟာတွေကတော့မှားယွင်းနေတယ်ဘယ်ဟာတွေကဘလို့လောက်ရမယ်ဆိုလဲဒါနီးစနစ်နဲ့ပြီးသွားနိုင်တယ်အဲ့တော့ပေါ့ပေါ့ပေါ့ပါဟိုဝိုင်းဖွဲ့ဆွေးနွေးတယ်လို့ရေးထားဖြစ်တဲ့အတွက်ဖတ်ရတာလည်းပေါ့ပေါ့ပေါ့ပါရှိတယ်ပေါ့နော်မှတ်သားစရာတွေလည်းအများကြီးပါတယ်အဲ့နောက်ဆုံးစာအုပ်လေးကတော့ဒီနေ့မိတ်ဆက်ပေးတယ်နှုတ်ပြောမြန်မာတရား2024စာအုပ်ပေါ့နော်အဲ့ဒီစာအုပ်ကတော့အခုဒီမိတ်ဆက်ပေးခဲ့တယ်လို့ပဲပေါ့နော်ဒီထဲမှာအဲ့လဲတန်းဆိုရင်ဟိုဟာအလဲလဲတန်းရာပြည်အောင်ပိတ်တော့မယ်နော်အဲ့တော့ဟိုဟာမှာဝယ်လို့ရမှာပါမြန်မာစာဖွဲ့ရထုတ်တာဆိုလဲတန်းစာပေလောကမှာလဲတန်းစာပေလောကမြန်မာစာဖွဲ့ရထုတ်တဲ့စာအုပ်တွေတင်တယ်နော်အဲ့တော့လဲတန်းမှာဆိုရင်ဒါစာပေလောကမှာဝယ်ရင်ဈေးပြနိုင်ပါနော်အဲ့တော့သူတို့ဒီမြန်မာစာဖွဲ့ရဲ့မူရင်းဈေးကတော့6500လို့ကြားတယ်ပေါ့နော်မြန်မာစာဖွဲ့ကနေရောင်းတဲ့မြန်မာစာဖွဲ့ကိုသွားနိုင်တော့ပိုကောင်းတယ်ရန်ကုန်ကဟောအင်းအလန်းမှာရှိရတော့လေအင်းအလန်းနဲ့တထုံလန်းတထုံလန်းတောင်မှာပေါ့နော်အင်းအားစိုက်ပျိုးရေးမှတ်တိုင်နဲ့ညီတယ်အင်းအားနဲ့တထုံလန်းတောင်မှာရှိတာကျွန်တော်ကအရင်တော့အဲ့တင်ယွညွန်းနဲ့ဘဟုဌာနမှာတာဝန်ထမ်းဆောင်ပြီးတော့ကျွန်တော်တို့တင်ယွညွန်းနဲ့ဘဟုဌာနနဲ့အဲ့မြန်မာစာအဖွဲ့နဲ့ဖင်ချင်းကတ်ပေါ့နော်ဖင်ချင်းကတ်ဆိုတော့နီးနီးလေးပေါ့အဲ့တော့အဲ့အဲ့မှာသွားဝယ်နိုင်တော့6500နဲ့ရနော်အဲရန်ကုန်ကလူတွေဆိုနေရလူတွေကတော့ဒါတော်တော်ခက်ခက်ခဲခဲမှာယူပြီးတော့နော်ဟိုစာအုပ်ပို့တတ်တောင်မှာယူကစိတ်တရားပို့ပြီးစေးကြည့်မှာပေါ့နော်ကျွန်တော်တို့ကအခုမှလောလောလတ်ထွက်ထားတဲ့စာအုပ်ဖြစ်နေတော့ PDF ဖိုင်လည်းလုတ်ပေးလို့အဆင်မပြေဘူးပေါ့နော်ဟိုဟာပါလေမူပိုင်ခွင့်တွေပါရှိရောနော်မူပိုင်ခွင့်တွေပါရှိရော PDF ဖိုင်တွေပါလုတ်လို့လည်းအဆင်မပြေဘူးအဲအားအကြောင်းပို့ပါဟိုဒီ webinar လေးတွေကလည်းဒါတစ်လတစ်ခါသုံးပုံနှစ်လတစ်ခါဒီလိုမျိုးလေးတွေပေါ့နော်ဆရာဆရာမတွေညီမစာနဲ့ပတ်သက်ပြီးပြင်ပြလိုက်တဲ့အကြောင်းအရာလေးတွေကိုအဲကျွန်တော်ဖတ်ရှုလေ့လာထားတာလေးတွေကိုဒါမျှဝေပေးသွားအောင်ပါအဲအဲဒီနေ့မျှဝေမှုနဲ့ပတ်သက်ပြီးတော့လည်းနော်မေးချင်တာလေးရှိစေအဖြည့်ဆွတ်ပြီးတော့ဆွေးနွေးချင်တာလေးရှိရင်ဖြစ်စေဒါဖြည့်ဆွတ်ဆွေးနွေးလို့ရပါတယ်မေးမြန်းလို့လည်းရပါတယ်အဲတော့ကျွန်တော်ရဲ့ဒီဆွေးနွေးမှုတစ်လျှောက်မှာပေါ့ကျွန်တော်ဟိုတိလိုပဲဖြစ်စေမတိလိုပဲဖြစ်စေမှားပြီးတော့ပြောမိလိုက်တဲ့เนาะဟိုစကလုံးပဲဖြစ်စေဝကြပဲဖြစ်စေเนาะအယူအဆပဲဖြစ်စေပါခဲ့တယ်ဆိုရင်လည်းအားလုံးအနုညွတ်တောင်းပန်ပါတယ်အဲ့တော့အဲ့အမှားယွင်းရလဲဟိုဘယ်သူမှမဆိုင်ဘောကျွန်တော်နဲ့ပဲဆိုင်တာပါဒါကျွန်တော်အမှားခဲ့တယ်ဆိုလဲကျွန်တော်အပြစ်ပဲပေါ့เนาะအဲ့တော့အားလုံးကျေးဇူးတင်ပါတယ်အဲ့ဒါကတော့ကြံကိုစင်းပေါ့เนาะဒီနေ့ဆွေးနွေးမှုတွေအတွက်ဒါကိုးကားထားတဲ့စာအုပ်ကလေးတွေဖြစ်ပါတယ်ဟုတ်ကဲ့အများကြီးကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ပါရှင်ဆရာဟုတ်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ဒီနေ့မှဆိုရင်တော့ဆရာကဒီစနစ်တင်မြန်မာစာအလယ်တန်းစင်ရဲ့မြန်မာတရားဖိုင်လေးနဲ့ပတ်သက်ပြီးတော့ဆရာဆရာမတို့ကို sharing ပြုလုပ်ပေးသွားတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပြီးဆရာဆရာမတို့ဘက်ကနေပြီးတော့ထပ်ပြီးတော့စိတ်ဝင်စားတယ်ထပ်ပြီးတော့လေးလာလို့လည်းဆရာနဲ့အတူတူဆွေးနွေးမှုတွေပြုလုပ်ချင်နေရဲ့ဆိုကျွန်တော်တို့ကဆရာနဲ့အတူတူလက်တွဲပြီးတော့အလယ်တန်းစင်မြန်မာစာသင်ကြားနည်း batch 1 teacher training ပလဲပေးထားပါတယ်ရှင်ဟုတ်ကဲ့အာတင်နှံဖို့ပဲတရားတော့9လပိုင်း23ရက်နေ့ဖြစ်ပါတယ်ရှင်တင်နှံစမယ့်ရက်လေးကတော့9လပိုင်း14ရက်နေ့ပါရှင်ငါတို့တင်နှံရက်လေးတွေကတော့အပတ်စဉ်အင်္ဂါကြာတာ
ဒီနေ့ဖြစ်ပါတယ်ရှင်တနက်ပိတ်ပွဲလေးကတော့9လပိုင်း9ရက်နေ့ဖြစ်ပါတယ်ရှင်တနက်ကာလလေးကတော့2လ၆မြန်မာဖြစ်ပါတယ်ရှင်ဒါတော့တနက်ချိန်လေးကတော့ည7နာရီကနေပြီးတော့9လပိုင်း9ရက်နေ့ဖြစ်ပါတယ်ရှင်တနက်ကြီးလေးကတော့ဆရာဆမာတို့တလားကိုတုံးတောင်းချက်ပါရှင်အကယ်၍ဒီရှင်းကျစီမှာတနက်တစ်ခုခုတက်ရောက်ထားဖို့လေဒီတနက်တောင်းလေးဖြစ်ခဲ့မယ်ဆိုရင်တော့ဆရာဆမာတို့ဒီ အလယ်လမ်းစစ်စနစ်တဲ့မြန်မာစာတနက်လေးကိုတလားကို2000ကျပ်တဲ့အခွင့်ရရှိမှာဖြစ်ပြီးတော့ဆရာဆမာတို့2000ကျပ်တဲ့ပြည်ပြီးသွင်းမယ်ဆိုရင်လေဒီအလယ်လမ်းစစ်စနစ်တဲ့မြန်မာစာတင် जा နေဒီချက် စနစ်တဲ့မြန်မာစာအလယ်လမ်းစစ်စနစ်တဲ့မြန်မာစာတီချာထရိနီရဲ့ဘက်ချ်1တန်းလေးကိုဒီရှင်းအေဂျင်စီရဲ့ပေ့ချ်မက်ဆေ့ချာလေးမှာတန်းလေးအလုပ်ရတယ်ဆိုတဲ့အကြောင်းကိုလည်းထပ်မံပြီးတော့တင်ကောင်းလေးပါလိုက်ရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ဆရာဆရာမတို့ဒီနေ့ဆရာဆွေးနွေးခဲ့တဲ့အပိုင်းလေးနဲ့ပတ်သက်ပြီးတော့ဆရာဆရာမတို့ဘက်ကပြန်လည်မေးမြန်းခြင်းတဲ့အကြောင်းအရာလေးတွေရှင်
ည်းဒီနေ့ webinar တယောက်ကြောင့် certificate လေးရယူလို့ရဆိုရင် Google Form link လေးပို့ပေးထားပါတယ်ရှင် Google Form link ကိုဖြည့်စွက်ပြီးတော့လည်းဆရာတို့ဆရာမတို့ဒီနေ့ webinar တယောက်ကြောင့် certificate လေးကိုထုတ်ရရှိနိုင်ပါတယ်ရှင်โอเคဟို37ကเนาะမေးထားတာစကားပေါင်းကတဲ့ English မှာ compound verb ကိုပြောလို့ရလားဆရာဟုတ်ရပါတယ်ရပါဟုတ် English လို့ပြောမယ်ဆို compound verb ပါဟုတ်ပါအမှန်ပါတယ်เนาะစကားပေါင်းကโอเคပါရှင်ဟုတ်တခြားဆရာကြီးဆရာမတွေအနေနဲ့ရောဆရာဆရာမတို့သိချင်တဲ့အပိုင်းလေးတွေဟုတ်ဆရာဆရာမ machine learning နဲ့အပိုင်းလေးရှင်ဆရာကိုပြန်လည်းမေးမြန်းနိုင်ပါတယ်ရှင်โอเคนะဟုတ်အဲဆိုရင်တော့ဆရာဆရာမတို့ဒီနေ့ဆရာဆွေးနွေးခဲ့တဲ့အပိုင်းလေးနဲ့ပတ်သက်ပြီးတော့ဆရာဆရာမတို့အဆင်ပြေကြတယ်နားလည်ကြတယ်လို့ထင်ပါတယ်ရှင်ဟုတ်ဆရာဆရာမတို့ဘက်ကနေပြီးတော့ထပ်မံပြီးတော့မြင်းမြင်းနဲ့မိကုန်းထစုံတရားများချက်ရှိအောင်မလားရှင်โอเคဆိုရင်တော့ဟုတ်ဆရာ Zoom ချက်ထဲမှာတော့မိကုန်းလေးမတွေ့တော့ပါဘူးရှင်။အဲ live မှာလည်းလောလောဆယ်တော့မိကုန်းလေးတွေမတွေ့သေးပါဘူးရှင်။ဆရာဘက်ကရောဗာမြန်ဖြစ်ဆက်ပြီးတော့ပြောချင်တဲ့အကြောင်းအရာလေးများချက်ရှိအောင်မလားရှင်။အော်ဟုတ်ကဲ့ပါဟုတ်။အဲ့တော့အားလုံးပဲအချိန်ပေးပြီးတော့ပေါ့နော်။ဟိုတကယ်တော့ဟိုဒီ free webinar ဆိုတာကျွန်တော်တို့ဒီမျှဝေတဲ့လူတွေလည်းအချိန်ပေးရတယ်လို့လာတက်တယ်ဆိုတာဒါအချိန်ပေးပြီးတက်တာပေါ့နော်။အဲ့တော့ဒီ live ကြည့်နေတယ်ဆိုတဲ့ live webinar ကိုကြည့်နေတယ်ဆိုတဲ့ဒါအချိန်ပေးပြီးတော့ဒါဟုတ်ဆက်ရောက်တာဖြစ်ပါတယ်ဒါကြောင့်တဦးတယောက်ချင်းစီအားလုံးကိုဒါကျေးဇူးတင်ပါတယ်နောက်တစ်ခါပေါ့နော်ဒီဟိုဒီမြန်မာတရားနဲ့ပတ်သက်ပြီးတော့ဟိုကိုဆက်ပြီးတော့လည်လာမယ်เนาะစာအုပ်စာနဲ့လည်းလည်လာမယ်အဲ့တော့လည်လာတဲ့အခါမှာခက်ခဲတဆုံးပြရာရှိခဲ့ရင်เนาะဆင်းရဲကျင်တာရှိတယ်ဆိုရင်လည်းเนาะအဲ့ဒါ teacher teaching agency နဲ့တချင်เนาะဟိုကျွန်တော်ကိုဆက်သွယ်ပြီးတော့ဒါဆင်းရဲရင်လည်းရတယ်เนาะဒါမှမဟုတ်ရင်ဒါတင်တဲ့နေ့တွေမှာ join ပြီးတော့လည်းဒါလာရောက်ဆင်းရဲရင်လည်းရပါတယ်เนาะအများနဲ့ပဲဒါဆွေးနွေးဖို့ပေါ့နော်မြန်မာဇာနဲ့ပတ်သက်ပြီးတော့မြန်မာတရားနဲ့ပတ်သက်ပြီးတော့အဲဆွေးနွေးမျှဝေဖို့အတွက်အမြဲတမ်းအသင့်ပါပဲအားလုံးကိုလည်းအမြဲတမ်းကြိုဆိုပါတယ်နော်ဟုတ်အားလုံးကျေးဇူးတင်ပါတယ်ကဲပါရှင်ဆရာဟုတ်ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ဆိုရင်တော့ဆရာဆရာတို့စီမှာမိကုန်းလေးမရှိတော့ဆိုရင်တော့ဒီမှာနောက်ထပ်အဆီဇင်လေးဆက်လိုက်ပါမယ်ရှင်ဆရာတို့အနေနဲ့ဒီအလယ်တန်းချက်စနစ်တဲ့မြန်မာဇာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ထပ်ပြီးတော့လေ့လာလို့ရဆိုရင်လည်းဆရာတို့ဒီချင်း agency ရဲ့ page messenger လေးမှာတင်တဲ့လေးအပ်လို့ရတယ်ဆိုတဲ့အကြောင်းကိုလည်းထပ်မံပြီးတော့တောင်းလိုက်ပါလေရပါတယ်ရှင်ဟုတ်အဆီဇင်လေးဆက်ဖွဲ့ပြီးပါရှင်အဆီဇင်ကဒီနေ့ webinar ကျောင်းလာတဲ့ဆရာမရင်းနဲ့အတူတူအမှတ်တရတပ်ပုံလေးရဲ့ကိုမှဖြစ်ပါတယ်ရှင်အမှတ်တရတပ်ပုံလေးရဲ့ကိုမှဖြစ်တဲ့အတွက်ဒီနေ့ဆရာမရင်းကကင်မရာလေးတွေဖွင့်ထားပြီးပို့လဲမြစ်တာရက်ခင်အပ်ပါတယ်ရှင်ရပါရှင်။ဟုတ်ကဲ့ဆရာ။ဆရာ background လေးပြန်ပြီးတော့ချိန်ပြီးလို့အစီအပြေလားရှင်။ဟုတ်အဲ့တော့ခဏလေးနော်။ဟုတ်ကဲ့ပါရှင်ဆရာ။ဟုတ်။ကဲဆရာဆရာမတို့certificate လေးရောထုတ်ယူလို့ထုတ်ယူရတာအစီအပြေလားရှင်။ form လေးဖြည့်ရတာရောအစီအပြေကြလားရှင်။
好，你这样你听着吧，先。好，开始这些。Hello。好，麻烦你，你听着吧，先。麻烦你，我给他放一下，披露一下，录吧，先。好，开始好。好，开始这些好。给予保罗第一排，一旦来起你的。房里披露没有给我说耶？小三马路 VBN 里的材料票比较加了，房里问题比较深。给 VBN 的票录吗？什么比较说呢？小三马路土地啊，你那里是吧？那些 OK， certificate 也用来呢，土地啊，你那里啊？罗小三马路地里我比哪里嘛？里来路也是来的，就这组里里来路也是来的。那这边啊，朝阳里的古地区就是也比较 ready 呢啊里嘛？一些苏拉里古那边比较罗 review 里边的一大笔钱啊，偏嘞小三马路结果，马路地区就是不要干的比较 certificate 里边。不完美性。OK， 好 ，review 里边的一大笔钱啊，偏嘞这些 certificate 里头不来嘛嘞些。OK， 好，啊，所以呢，好，没得的我哩。啊 ，OK， 好，那这些 review 里噶，这些就是个 page 噶 rate 压力嘛，这些好，先说不来嘛，先一步对波拉嘛玩。这些都没波拉哎。OK， 没事，好。OK， 啊，所以呢，这些我们第二大步呢，要过来把脉先。好，先不用力吧，喏 ，3, 2, 1，3, 2, 1，OK 吧，好，第二三点哪里要把脉 ？3, 2, 1，OK 吧，先好，过来给我们来，不比较，先先把路丢掉，先进来，估计就没得嘛的先。OK， 啊，先先把路把干的比哦，先过边来，明天进来，朝阳里里面就是我们那些。OK， 好，加水喏，小小马路，哎，你两秒会比来的。好 ，OK。好，我之前的话哩，刚给阿哩之前，呼噜噜，快乐不米呀啦，之前都米啦，米米天啦，之前。哦，刚给阿快乐米呀，我的米喏，快乐米呀，我是阿话哩。刚呢给呢快乐耶，刚给做嘞喏。mula ada di bawah mula atau muka orang kini sudah mula ada di bawah mula atau kau ni kini orang yang apa no kau naik kini naik sudah itu yang ramai kau kini sudah mula ada di bawah mula atau dah jauh belum kau kini sudah segelung di kueja lu mula apa no kueja lu mula atau terlalu ni apa ah okay tu ale mula ada di bawah mula apa alam yang kue lu sih jauh dah yang kue mula alam okay jauh dah yang kue lu mula mas sebab sudah kue lu mula mas sebab sudah ni kalau Salong ni panai ni, salong ni panai soye, salong ni panai soye. Nalung pin ni tau, nalung pin ni lo kue lu yari lo cina ni, kue lai ni salan ni pa pin tau, salan ni tau salan nau da, pa tu adi pa. Kalau hu muiye je de, sen sebab ni pun hau tau. Ada soye, ay sebab di kue lu miao, ay segalong wa, telung ni bo, sebab soye nak ku bau mat telung me, no? Alu dia. Okay, okay. Ada tu, jauh ini tak kubo, no? Ali, jauh ini ni ni tu nak kubo, no? Alu dia dia je, no? Hau di sini, hau kebal sih. Jadi bal di sini. Kebal. Okay, masih sih. Jadi mulai jalan sih. Ah, okay. Terus saya sama dia, saya sama dia. Mimi aja ni jauh yang mimi aja sih umlah sih. Okay, bye. Jitu bye. Azul. Cukup jitu bye, no? Okay, bye. Sisi, ya. Hau.